မင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ထုတ်ဆွန်လိုက်ပါရယ်။ဒီနေ့မှာတော့စာရေးဆရာကိုပိုင်ရဲ့ရဲရဲမော်ကင်ဒင်းနဲ့ထူဆန်းသောတက်တာပိုင်ရှင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဒီတစ်ခါတော့ဖြစ်ရဲ့ကျွန်တော်နဲ့လင်းမြင့်လိုင်ကအမေဖြစ်ဖို့အတွက်ကလတ်တောင်ကိုထွက်လာခဲ့ကြခြင်းဖြစ်ပါရယ်။ကလတ်တောင်ဟာရိုးမာမှာရှိရမဟုတ်ဘူး။ဗုတ်ပြင်းမြို့နယ်ဝင်းချင်ကျွန်းမြတ်မှာတကြုံအပါဝင်ဖြစ်တဲ့အလေမန်ကျွန်းနဲ့ထိစပ်လျက်ရှိတဲ့ကျွန်းငယ်လေးဖြစ်ပါရယ်။လူတို့နေထိုင်ကြခြင်းတော့မရှိဘူး။ကျိုးဆက်မှသာတန်ဃာတွေနားကိုကြခြင်းတော့ရှိတယ်။လူတွေအသုံးပြုဖို့တဝါလိုရင်အဲ့ဒီကလတ်တောင်ကိုတက်ရောက်ခုတ်ယူကြတယ်။အများအပြားသူတို့ခုတ်ယူကြတဲ့အခါမှာတင်ငန်းနဲ့အောက်ချင်းစာပင်ဖြတ်ပါတယ်။ဖလီလှုပ်ဖို့အတွက်ဖြတ်ပါတယ်။ရီမနီတန်းစုံကငင်မှန်တင်ပြင်းမှစကားပင်တို့လည်းထူထပ်စွာပေါက်နေတယ်။ကလတ်တောင်မှာတောဝက်ပေါ်တယ်လို့သိရတယ်။ပင်လယ်စာတွေကြီးစားနေရတာညှင်းငွေပြီဗျာ။ကိုပိုက်တို့လာပါမှပဲဒေါ်အမဲကောင်လေးဘာလေးစားရကြည့်တည်းရဲ့ဒီလိုဆိုသလိုကိုချိုဆန်းကတောင်းတောင်းတတပြောတာကြောင့်ကျွန်တော်နဲ့လင်းမြင့်လိုင်ကအမဲပြဖို့အတွက်ကလတ်တောင်ကိုထွက်ခဲ့ကြခြင်းဖြစ်ပါတယ်ဘကူရိုးမအတွင်းမှာလှည့်လေချက်စားအမဲပြနေကြတဲ့ကျွန်တော်နဲ့လင်းမြင့်လိုင်တို့ဟာပင်လေပိုင်းကျွန်းစုတောမှာအမဲပြကြပြီဆိုတော့အံ့ဩကြနိုင်မယ်အံ့ဩစရာတော့မရှိပါဘူးကျွန်တော်ရဲ့မိတ်ဆွေဖြစ်သူရေးပေါ်ရေးပတ်လည်းဖြစ်သူကပြားဆရာစာရေးဆရာကိုချိုဆန်းကဗိုလ်ပြင်းမျိုးနယ်မှာနိုင်ငံတော်ဝင်လာရောက်ထမ်းဆောင်နေရင်ကျွန်တော်အလေးပတ်ခေါ်ရာကြောင့်ရောက်လာခဲ့ခြင်းဖြစ်ပါတယ်။ရောက်တော့ရောက်ခိုက်ဆိုသလိုအတွေ့အကြုံတွေရှာဖို့အတွက်ကျွန်းစုတော်အတွင်အမဲပြတ်ထွက်ခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်တို့ကလည်းဗိုလ်ပြင်းကိုရောက်တီးဆိုကြတဲ့ကပင်လယ်စာကြီးစားနေရတာကညီငွေနေချေပြီဖြစ်တာကြောင့်အထက်ကပြောခဲ့သလိုကိုချိုဆန်းတောင်းတနေတဲ့အမဲကောင်လည်းရောက်တော့ရောက်ခိုက်ပြစ်ခတ်တက်ဖြတ်ကျွေးလိုတာကြောင့်တော့ဝက်ပေါ်တယ်လို့ဆိုတဲ့ကလတ်တောင်ကျွန်းကိုထွက်ခဲ့ကြခြင်းဖြစ်ပါတယ်။ကိုလင်းရဲ့ကျွန်းစုတော်ကပကိုးရွှမတော်နဲ့ဘလို့ကွာတလဲမသိဘူး။ဒီမဲကအမဲပြင်းနေပြစ်တာမရှိကြတော့တောင်းကောင်နဲ့ထိတ်တိုက်တွေ့ဖို့ဆိုတာမခဲရင်တော့ဘူးထင်တယ်နော်။မပြောတတ်ပြီဘုရား။ကျွန်းမပဲသိရမယ်ထင်ပါရဲ့။ဆရာလေးတို့အလေမန်ကျွန်းကတကြီးဥပါရွှေနဲ့တွေ့ဦးမှာလား။ကျွန်တော်တို့နှစ်ယောက်စကားပြောနေစဉ်ဒီလိုဆိုသလိုလေသမားအတင်းကပြောလာလို့ဒါပေါ့ဗျာ။တကြီးဥပါရွှေနဲ့တွေ့ပြီးနေမှလမ်းပြတစ်ယောက်လောက်ရှာပြီးတော့ကလတ်တောင်ကိုတက်ကြမယ်။ဒီလိုဆိုသလိုကျွန်တော်တို့ဟာကိုချိုဆန်းရဲ့စီမံချက်အရာတန်ဆုံးရွာသားအတင်းဆိုသူရဲ့ဆက်တက်လင်ငယ်ဖြစ်အလေမန်ကိုထွက်လာခဲ့ကြခြင်းဖြစ်ပါရင်အလေမန်မှာကျွန်တော်မိတ်ဆွေတကြီးဥပါရွှေရှိတယ်။သူ့စီကိုအရင်သွားကြပါ။ပြီးရင်ဖြစ်လမ်းပြတစ်ယောက်ခေါ်ပြီးတော့ကလတ်တောင်ကိုသွားကြပေါ့ဗျာ။ဒီလိုနဲ့အလေမန်ကျွန်းကိုအတင်းရဲ့ဆက်တက်လင်ငယ်လေးနဲ့လာခဲ့ကြခြင်းဖြစ်ပါရင်လေဟာတင်းငယ်ပေမဲ့လိုင်းလေငိမ့်တော့စိတ်ချမ်းသာခဲ့ကြရတယ်။ဒီလိုလာခဲ့ကြရမှခိုးရှိကမြင်ရတဲ့ကျွန်းစုကကလတ်တောင်ပေါ်လိုအတင်းကပြောတယ်။ရှင်မျိုးမျိုးကျွန်းစုလေးပါလား။အဲ့ဒီကျွန်းနဲ့ထိဆက်လျက်ရှိတဲ့ကျွန်းမှာလူနေအိမ်အဆောက်အများမြင်ရတာကြောင့်အဲ့ဒါကအလေမန်လားဗျာလို့မေးလိုက်တယ်။ဟုတ်တယ်။ဒီလိုနဲ့စက်တက်လေးကလေးဟာတရွေ့ရွေ့နဲ့အလေမန်ကိုဥတီရွေးရှားလျက်ရှိပါရယ်။ကလတ်တောင်ကိုအနီးကပ်လေ့လာရအောင်ဆိုပြီးအတင်းကကလတ်တောင်နားကပ်ပြီးတော့မောင်းလာလိမ့်ခြင်းဖြစ်ပါတယ်။ကလတ်တောင်ကျုံရဲ့အဆက်မှာတက်ပင်ချုံနေပိတ်ပေါင်းတို့ဖြင့်ရှုပ်လျက်ရှိပါတယ်။ဟာ?ဟိုမဲတော့ဝက်တကောင်းပြ။မုတ်ဆိုးပီသားတဲ့လင်းမြင့်လိုင်ကကျုံဆက်တောင်ကုန်းပြက်လေးပေါ်မှာတော့ဝက်တကောင်းဖြက်ပြီးသွားတော့မြင်လိုက်ရလို့ဒီလိုပြောလာခြင်းဖြစ်ပါတယ်။ကျွန်တော်ဟာလင်းမြင့်လိုင်မပြမိခပင်အဲ့ဒီတော့ဝက်ကောင်ကိုမြင်ထားပြီးဖြစ်ပါတယ်။တော့ဝက်ကောင်ကတောင်ဆက်မှတည်တတော်အုပ်တွင်းကိုပြေးဝင်ပြောက်ွယ်သွားတယ်။တကယ်လဲတော့ဝက်ပေါ်ဝင်ရှာတယ်ဗျ။ဟာ?အိုး?ကျွန်တော်နဲ့လေးမြလိုင်ကကလတ်တောင်ကျွန်းတောင်ဆက်ကိုငေးမောချင်နေကြစမှာပဲ။လေဟာရမ်းခါတော့တာကြောင့်ထိတ်လန့်သွားမိတယ်။ဘလို့ဖြစ်တာလဲအတင်း။ဟိုဟိုဟိုမဟိုမ။အတင်းကရင်းခါသွားတဲ့လေကိုမှောင်မသွားအောင်ပဲ့ကိုထိန်းချုပ်ထားနေလျက်မှရေပြင်ကိုလှမ်းခဲ့ကြည့်ပြီးတော့ပြူးပြူးပြက်ပြက်ဖြစ်နေရကြောင့်ကျွန်တော်နဲ့လေးမြလိုင်ကရေပြင်ကိုလှမ်းကြည့်လိုက်တယ်။ဟာ?ဟင်?အလိုလေးဗျာ။နေနေနော်နော်မွေကြီးမဟုတ်ပါလား။ကျွန်တော်တို့လေရင်းရိုင်လှောက်ခါသွားတာကအဲ့ဒီမွေကြီးနဲ့တိုက်မိတာကြောင့်ဖြစ်ပါတယ်။မြည်သည့်မွေအမျိုးအစားဆိုတာကတော့မပြောတတ်ပါဘူး။လုံစွာမှကြီးမားပြီးတော့ရှေလျားတော်တော်ဖြစ်သိလိုက်ရတယ်။ကျွန်တော်တို့အံ့ဩမင်တက်နေစင်းမှာပဲ။မွေကြီးဟာခန္ဓာကိုယ်နဲ့မလိုက်အောင်လျင်မြန်သောအရှိန်နှုံးဖြင့်ကလတ်တောင်ကန်းချီကိုရှော့တိုက်တက်သွားတယ်။ဖယားရင်ကန်းနေပြီလို့ဒီပုံဆိုရင်ဖြစ်ကလတ်တောင်ကမလွယ်ပေဘူးထင်တယ်။လေးမြလိုင်ကပြောလာတယ်ဒ
ဒီလိုနဲ့ကျွန်တော်တို့အလယ်မှန်ကျွန်းစိတ်ခံဘောဒရာကိုရောက်လာခဲ့ကြတော့တယ်။ဒီမှာအတင်းကပင်ဥဆောင်ပြီးတော့ကျွန်တော်တို့ကိုတကြီးဥပရွှေအိမ်ကိုခေါ်သွားတယ်။ဘုံမူတီမိတ်ဆွေတွေရောက်လာပြီလားဆိုလျက်တကြီးဥပရွှေကလှိုင်လဲပြူငါစွာကြိုဆိုတယ်။လာရင်ကိစ္စတော့ဘုံမူတီပြောပြထားလို့တီးပြီးပါပဲ။ချုပ်တဘောပြောရင်ဖြင့်ဆရာလေးတို့ကိုမသွားစေချင်ဘူး။ဘာကြောင့်များလဲတကြီးရဲ့။တောကျန်တယ်။တံငါရီတောင်နေလေခင်းလောက်သာအဲ့ဒီကလတောင်ကျွန်းမှာခဏတဖြုတ်နားကြတာပဲရှိတယ်။ညနေဆောင်နေဝင်တရောချိန်ဆိုရင်ဖြင့်ကျွန်းဆက်ကိုတက်နာဖို့မပြောနိုင်နဲ့။ကျွန်းနာတော့မကတ်ဝင်ကြအောင်။ဘာလို့လဲတကြီး။ဒီလိုကျွန်တော်ကအလောတကြီးမေးလိုက်တယ်။နာနာဘဝတွေအော်ဟစ်တန်တွေကြားတယ်။တောဆောင်မွေးကြီးကိုလည်းမြင်ကြရတယ်လို့ပြောကြလေရဲ့။ဒီလိုတကြီးကပြောတာကြောင့်ကျွန်တော်တို့ကိုကျွန်းနာကဖြတ်လာစဉ်လွန်စွာမျှကြီးမားတဲ့မွေးကြီးကိုတွေးကြုံခဲ့ရခြင်းကိုပြန်ပြောပြလိုက်တော့တကြီးဥပရွှေတယောက်လုံမင်းစွာထိတ်လန့်သွားတယ်။အဲ့ဒါသာတွက်ကြည့်ပြီးတော့ဆရာလေးလိုရယ်ဖြစ်နိုင်ရင်မသွားကြပါနဲ့လား။တကြီးကပြောတာကြောင့်ကျွန်တော်နဲ့လင်းမြလိုင်လဲတယောက်မျက်နှာတယောက်ကြည့်ကပြုံးပြမိကြတယ်။ကျွန်တော်တို့ဒီကလတောင်ကျုံးကိုအတော်ကလေးစိတ်ဝင်စားနေပြီဗျာ။မနေ့ပြန်သွားခြင်းနဲ့ဒီလိုပြောလိုက်တဲ့ကျွန်တော်တို့နှစ်ယောက်ကိုတကြီးဥပရွှေကအံ့ဩတကြီးနဲ့ကြည့်လာတယ်။ပြီးတော့မှတက်ပြင်းရှည်တစ်ချက်ချလိုက်ပြီးဒါဖြစ်လေဆရာလေးတို့စိတ်တိုင်းကြဖြစ်ရပါစေမယ်။ဒါပေမဲ့ကလတ်တောင်လိုက်ပို့မဲ့လမ်းပြကတော့ဖြစ်ရှိလိမ့်မယ်မထင်ဘူး။ဘာလို့လဲ။မသွားဝင်ကြလို့ပါ။ကိစ္စမရှိဘူး။ကျွန်တော်တို့နှစ်ယောက်တည်းသွားမယ်။တကြည့်ကျုပ်လိုက်သွားမယ်လို့လီသမားအထင်းကပြောလာလေတယ်။ကောင်းတာပေါ့ကွာ။ဒီလိုနဲ့လီသမားအထင်းကကျွန်တော်တို့ရဲ့လမ်းပြဖြစ်လာတယ်။အဲ့ဒီညမှာကျွန်တော်နဲ့လင်းမြလိုင်ကတကြည့်စီစဉ်ပေးတဲ့ကျောက်ပစုံမိခင်ပြင်အမီးလော့ဝီစကီတောက်လိုက်ကြပဲစောစောအိပ်ရာဝဲလိုက်ကြတယ်။ဘလောက်ကြကြအိပ်ပျော်သွားလဲမသိဘူး။ကျွန်တော်ခန္ဓာကိုယ်လှုပ်ခတ်ခြင်းခံရတာကြောင့်အိပ်ရာမှနိုးလာတယ်။ဘာဖြစ်လို့လဲကိုလင်။အသေးချာနားဆိုင်ထောင်ချီစမ်းပြ။လူကြီးတန်တွေလားလို့။လင်းမြလိုက်ကပြောတာကြောင့်ကျွန်တော်ဟာအိပ်ရာမှလူလဲထားထိုင်လိုက်ခါနားဆွန့်လိုက်တယ်။ဟာ?ဟုတ်ပါရဲ့။ညဉ့်ညူတန်တို့ဖြစ်ညဉ့်ညူတန်တွေပဲ။ဒါပေမဲ့လူလားနာနာဘဝကောင်နေလားတားကောင်နေလားတဲတဲကွဲကွဲတော့ဖြစ်မရှိဘူးတဲတဲကြားရချင်တာဖြစ်ပါတယ်လေအစ်စ်မှာကလတ်တောင်ကျုံးဘက်မှာလာတဲ့အတန်တွေဖြစ်ပါတယ်ကလတ်တောင်ကျုံးကလာတဲ့အတန်ပြီပဲဗျဘလို့လဲကိုပိုင်ကြောက်တတ်ရင်ဖြင့်နက်ဖြန်စီစဉ်ဖြတ်လို့ရရင်နော်ပြုံးဆက်ဆာမျက်နှာဘေးနဲ့ပြောလာတယ်လေးမြလိုင်ကိုကျွန်တော်ကမေးပြုံးလေးပြုံးပြလိုက်တယ်ကဲအိမ်မပြောတော့မဲ့အတူတူစိတ်ခံတရားဘက်ကိုသွားကြဆိုဗျာဥပရွှေအိမ်နဲ့စိတ်ခံတတာမဝေးလာတာကြောင့်ကျွန်တော်တို့နှစ်ယောက်ကတနက်ကိုစီကန်ပြီးတော့ထွက်ခဲ့ကြတယ်။စိတ်ခံတတာမှနေပြီးတော့ကလတ်တောင်ကိုလမ်းမြင်ရတာကိုကျွန်တော်တို့သိထားပြီးဖြစ်တာ哦။လာတာရင်းညဖြစ်တာကြောင့်ငိန်တက်နေတဲ့ပင်လယ်ပြင်ကြီးကရွှေရောင်တန်လျက်ထနေတယ်။လိုင်းကျက်ခွက်ကလေးတို့ကတဖြတ်ဖြတ်လှုပ်ခါနေတယ်။ကြည်ကောင်းသေးတယ်။ဒါပေမဲ့ကလတ်တောင်ကျုံးကဘာကြောင့်ရင်မသိ哦။မြင်လိုက်ရတာကကြက်တရေကဲမဲ့လွန်လာတယ်။အဲ့ဒီကျုံးတောင်ကန်းဆက်ကိုလိုင်းရိုက်ခက်တန်ကနာကလောပွေပင်ဖြစ်ပါတယ်တုတ်တန်ကျုံးကြည့်လို့တင်းရတယ်တစ်ချက်တစ်ချက်လေးအသက်မှာညဉ့်ညူတန်တို့ကိုကြားရပြန်နေတယ်ငါတို့လာဖြစ်အောင်လာခဲ့မယ်လို့ကျွန်တော်တိုးတိုးရေရွတ်လိုက်မိတယ်ဟာဟိုမကြည့်စမ်းကိုပိုင်မိယောင်လဲလဲမြင်လိုက်ရတာကြောင့်လင်းမြင်လိုက်ကကြပြကတိလှမ်းပြပြောလာခြင်းဖြစ်ပါတယ်ကလတ်တောင်မှာလူမရှိဘူးလဲဆိုရဲ့မိလဲတွေ့နေရပါလားဒီကလတ်တောင်ကျုံးကတခုခုလျှို့ဝှက်ချက်ရှိနေတာတော့တီးကြပြီကိုပိုင်ရဲ့ကဲပါကိုပါရဲ့လျှော့ဗျာလင်းမြလိုင်ကကျွန်တော်လက်ထဲမှာဝီစကီပြားလေးကိုထိုးထည့်ပေးလာတယ်ထိုးနေရာလေးမှာကျွန်တော်နဲ့လင်းမြလိုင်ကဝီစကီကိုတောက်ရင်အချိန်ဖြုံးလိုက်ကြပြီနော်တဲကိုအိမ်ကိုပြန်လာကအိပ်လိုက်ကြတယ်ကျွန်တော်ကခေါင်းချလိုက်တာနဲ့နှစ်နှစ်ချိုက်ချိုက်အိပ်ပျော်သွားတယ်နောက်တနေ့မနေ့စောစောမှာဥပရွှေစီစဉ်ပေးတဲ့ဘဲလေးချောက်ဖို့စီစဉ်တဲ့ထမင်းကျန်းကိုစားလိုက်ကြပြီနော်အဒင်းရဲ့ဆက်တက်လင်းငယ်ဖြစ်ကလတ်တောင်ကိုထွက်ခဲ့ကြတယ်ဒီလိုဆိုရမှာကျွန်တော်တို့ကမနေ့ကမွေးကြီးတက်သွားတဲ့တောင်ကန်းကိုလေဦးထိုးဆိုင်လိုက်တော့ဟာဟိုမကြည့်စမ်းကိုလင်းလို့ကျွန်တော်ကခြုံတွေထူထက်တောဆက်ကိုတန်အတော်ကြီးနဲ့လှမ်းပြောင်းလိုက်တယ်တောဆက်မှာကန်းချေကိုထွက်လာလေတော့မယ်တောဘက်ကောင်ကကျွန်တော်တို့ကိုလှမ်းမြင်လိုက်တာနဲ့နောက်လေပြီးထွက်သွားတယ်မြင်လိုက်တဲ့ဖြစ်ချင်းတောဘက်အတော်ပေါ်မယ်ပုံပြီပဲဗျဒီလိုပြောပြီးတော့လင်းမြင်လိုက်ကလေပေါ်မှဆင်းသွားတယ်ကျွန်တော်နဲ့အတင်းကလည်းလင်းမြင်လိုက်နောက်မှထချက်မကွာလိုက်သွားတယ်။ကန်းဆက်တဲတောင်တွေကိုဖြတ်ပြီးခြုံတွေပိတ်ပေါင်းလို့ထူထက်တဲ့
တော့ဆက်ကိုရောက်ခါနေမှာစူးစူးညံ့ညံ့တော့ဝတ်တို့ရဲ့အတန်ကိုကြားလိုက်တာကြောင့်ကျွန်တော်နဲ့လင်းမြန်လိုက်လက်တွဲကိုစီရှိတက်နဲ့တွေကိုအရန်သည့်ပြက်ခတ်နိုင်မှုအတွက်မောင်းတင်လိုက်ကြပြီးခြုံတွေပင်တွေကြားမှာချောင်းမြောင်းတိုးဝင်လိုက်ကြတယ်တောဝက်ကောင်တို့အတန်ကြဲကြဲလောင်လောင်ကြားတာကြောင့်မဝေးလောက်တဲ့နေရာမှာတောဝက်ကောင်တွေရှိနိုင်လို့တတိကြီးစွာနဲ့ရှိတ်ဆက်တိုးဝင်သွားလိုက်ကြတယ်ဟာဟင်ခြုံတွေပိတ်ပေါင်းတွေလွန်ခဲ့ပေမဲ့တောဝက်ကောင်တို့ကိုမမြင်ရပါလားကြားလိုက်ရတဲ့အတန်ကနီးနီးလေးရယ်ဒီနေရာလောက်စီမှာလာတဲ့အတန်တို့သာဖြစ်ပါတယ်မြင်ကွင်းကလည်းရှင်းလာတယ်အောက်ပေါင်းရှင်းတဲ့ပြဲမှာတော့မြေပြန့်ဖြစ်ပါတယ်အိုင်ငယ်တစ်ခုပင်ရှိချေသေးတယ်တောဝက်တီဒီအိုင်မှာရောက်ရက်ခတ်ဆူညံစွာရေတောက်ဆင်းနေချင်တူပါတယ်ဒီလိုဆိုရင်ဘယ်အတွက်တကောင်တမိမှမရှိဘူးအရေးအယံမတွေ့ဘူးပျောက်ချင်းမလားပျောက်သွားရပါလေအလောက်ကြီးလည်းမြန်ဆန်တွက်လက်ဟန်မရှိပါဘူးကျွန်တော်နဲ့လင်းမြလိုက်ကတယောက်မျက်နှာတယောက်ကြည့်ကအံ့ဩမင်တန်ဖြစ်နေချာမှာရေအိုင်နားကိုသွားကြည့်ကြဆိုပြားဆိုပြီးကျွန်တော်ဟာရှေ့မှာဥဆောင်ရေအိုင်နားကိုသွားလိုက်တယ်အလိုကံရည်ပြင်ဟာငြင်းသက်နေတယ်ကြည်လင်နေတယ်မြေတီသားကောင်မှာရေအိုင်မှာစိမ့်ခဲ့ကြမှာမပေါ့ဘူးရေအိုင်ပတ်ဝန်းကျင်မှာမြေပြော့ဖြစ်နေပေမဲ့ဘာသားကောင်ချီရမ်းမှာထင်ကြရင်ချင်းမရှိပါဘူးကျွန်တော်တို့နားကြားများလွှဲရလားမသိဘူးမဖြစ်နိုင်ကိုလေးရဲ့ဒီနားလုံးစီကတော်ဝဲအုပ်အတံပေးပဲဗျအဲ့ရောဗျာဘေးရောက်သွားကြပါလိမ့်အတင်းရောကြားလိုက်တယ်မဟုတ်လားလင်းမြင်လိုက်ကကျွန်တော်နောက်မှာရှိနေတဲ့အတင်းကိုမေးလိုက်တယ်အတင်းကခေါင်းကြီးပြတယ်လာဗျာဟိုဘက်ကိုသွားကြစို့ဒီလိုဆိုလျက်လင်းမြင်လိုက်ကရေအန်တစ်ဖက်ရှိခြုံနယ်ပင်တွေချားမှာဖြတ်ဝင်သွားတဲ့လမ်းတွေလေးရှိရာကိုထွက်သွားတယ်တားကောင်တို့ဖြတ်သွားလမ်းလေလားတက်ခုတ်ဝါခုတ်သမားတို့ရဲ့သွားလာလမ်းလေလားတော့ဖြစ်မသိပါဘူးကျွန်တော်တို့ကထိုးလမ်းမြောင်လေးအတိုင်းရှောက်ခဲ့ရင်တတိထားမိတာကတောင်ကျောအတက်လန်ဖြစ်နေခြင်းပဲအောက်ပေါင်းရှုပ်တယ်ရှင်တယ်လို့ယတိပြတ်ပြောလို့မရဘူးတောနေတာကတမျိုးကြီးဖြစ်နေတယ်တောင်ကျောအတက်လန်ဆိုပေမဲ့မက်ဆောက်ကြီးတက်ခဲ့ကြခြင်းတော့ဖြစ်မဟုတ်ဘူးယခုရှောက်ခဲ့တဲ့လမ်းတစ်လျှောက်မှာတော့ကညင်ပင်တင်ငန်းပင်တို့သာခက်ကြဲကြဲပေါက်ရောင်လျက်ရှိပါတယ်ဝယုံပင်တွေဟာဟိုတစုဒီတစုခက်လက်လန်ကြဲကြဲမှသာတွေ့ရတယ်လင်းမြင့်လိုက်ကရှေ့မှာကတ်တက်တက်ရှောက်လျက်ရှိပဲကျွန်တော်နဲ့အတင်းကခမမန်ချီလန်းနေတာရှောက်ခဲ့ကြခြင်းဖြစ်ပါတယ်ဒီလိုရှောက်ခဲ့ကြရမှာရှေ့မှာတော့နေလင်းမြင်လိုက်ကရုပ်ချီးရက်လိုက်ပြီးတော့တက်တွဲမှာတနက်နေ့ရှေ့တူယူကိုလက်တစ်ပြက်ထိုးချိန်လိုက်တာကြောင့်ကျွန်တော်နဲ့အတင်းတို့ရဲ့လှမ်းနေတဲ့ချီလန်းတို့ကိုရှက်လိုက်ကလင်းမြင်လိုက်ရဲ့တနက်ပြန်ဦးတီယာကိုကဲချိလိုက်တယ်အလိုလေးဗျာတောဝက်ကောင်းကြီးပါလားဝယုံတော့အောက်ချီအတွဲမှာမြစ်တွေကိုထိုးကော်စားနေတယ်ကျွန်တော်တို့ကိုမြင်ဟန်မတူဘူးဆိုပေမဲ့ရှမ်းအားပောက်ကွဲတဲ့ထွက်ပေါ်လာတာနဲ့တပြိုင်တည်းဆိုသလိုအဲ့ဒီတောဝက်ကောင်ကလှစ်ခနေပြေးသွားတယ်တောဝက်ကောင်ကံကောင်းဒါကလင်းမြလိုက်ပြက်လွတ်လိုက်တဲ့ကြည်ဘူးကဝါရပင်ကိုထိမှန်သွားခြင်းကြောင့်ဖြစ်ပါတယ်ဘယ်တက်နိုင်မှမလဲဗျာစိတ်ပြက်သွားဟန်တူတဲ့လင်းမြလိုက်ကိုကျွန်တော်ကနှစ်သိမ့်ပြောလိုက်တယ်ကျွန်တော်ကလည်းအသုံးမကျတာပါဗျာဝါပင်တွေကြားတဲ့ရှိနေတဲ့ဝက်ကိုစိတ်ရှည်လက်ရှည်ချိန်ပြီးတော့ပြစ်တင်တာပါလက်ဦးအကောင်လွဲသွားတယ်ဆိုတော့အဲ့လိုလေအစွဲမထားပါနဲ့ကိုလင်းရဲ့ဒီတော့ကတောဝက်ပေါ်ပုံရှာပါတယ်ရှေ့တကြောမှာထက်တွေ့နိုင်လောက်ပါတယ်အဲ့ဒီနောက်ကျွန်တော်တို့ဟာထိုနေရာလေးမှာရှေ့ခရီးကိုဆက်ခဲ့ကြပြန်တယ်ဒါပေမဲ့ကျွန်တော်ထင်ထားသလိုနောက်ထပ်အချိန်တွေကခရီးအတော်ပေါက်လာပြီမဲ့တောဝက်ကောင်မပြောလင်းနဲ့ဘာသားကောင်မှမတွေ့ကြတော့ဘူးစပြီဒီလိုဆိုသလိုအတင်းကပြောလာတယ်အတင်းမှမဟုတ်ဘူးကျွန်တော်လဲစာနေပြီဖြစ်တဲ့အပြင်ရေတော်ငတ်လာပြီဖြစ်တာကြောင့်ရှင်နာကနေရာလေးမှာနားချဆိုးပြားဆိုပြီးကညင်ပင်ကြီးတပင်အောက်ခြေမှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်။လင်းမြင့်လိုက်တဲ့အတင်းကလည်းကျွန်တော်နှစ်ဘေးမှာထိုင်လာကြတယ်။အတင်းကလေးပူတစ်ချက်မှုတ်ထုတ်လိုက်ပြီးညကြီးပေါ်မှာပက်လက်လှန်ချလိုက်တယ်။ခဏနေကြုံပြား။ခလန်လန်ရှိတင်ငန်းပင်ကြီးပင်ပေါ်မှာတကိုင်းတကက်တို့လှုပ်နေရကြောင့်တားကောင်ဖြစ်နိုင်တယ်လို့တွက်ပြီးတော့ကျွန်တော်ကတနက်ကိုကောက်ယူပြီးအဲ့ဒီတင်ငန်းပင်ကြီးရှိအောင်ကိုသွားလိုက်တယ်ဒီလိုသွားတဲ့ဆိုရမှာလှုပ်ခတ်နေတဲ့အကိုင်းခတ်တို့မျက်ခြေမပြတ်ကြည့်ရင်ချောင်းမြောင်းသွားခြင်းဖြစ်ပါတယ်ဟာဟုတ်ပြီထိုတစ်ပင်ပေါ်မှာတားကောင်ရဲ့အလုံးထည်ကိုကွက်ကွက်ကွင်းကွင်းချင်းမြင်လိုက်တော့တာနဲ့သွားလာနေတဲ့ခြေလန်းတွေကိုရှက်လိုက်ပြီးလက်တွဲမှာရှိတဲ့တနက်နဲ့အဲ့ဒီတားကောင်ကိုလှမ်းထိုးချင်လိုက်တယ်အကွာအဝေးရဲ့ဘာရှိတာမှန်မြေပြင်ထက်ဂိုက်တရာပင်ရှိလိမ့်မှာမဟုတ်ဘူးတစ်ပင်ကိုင်းထက်မှာတားကောင်ပြုတ်ချလာတယ်ကျွန်တော်ဟာခြေနဲ့ပြုံးပြုံးလိုက်ပြီးတော့သင်္ကန်းပင်အခြေမှာအယုတ်ကျိုးပြက်ခွေပုံကျနေတဲ့တားကောင်ရှိရာကိုတွက်လက်တဲ့ခြေလမ်းနဲ့သွားလိုက်တယ်။ဟာ?တားကောင်ကတကောင်နဲ့မဟုတ်ဘူး
နှကောင်ပူးနေတယ်။ရင်ခွင်ပိုက်နိုးဆို့အရွယ်တားငယ်နဲ့မြောက်မှကြည့်ပါလား။အလူလေးဗျာ။ကျွန်တော်မစင်မချင်မှုကြောင့်ခန္ဓာကိုယ်ချင်းပူးကက်လျက်ရှိပေမဲ့တည်ချင်းတူကြရမမြင်ဘူး။အကြည့်ချင်းဘယ်ဆုံးမှမလဲ။မြောက်တားငယ်လျာမိခင်မြောက်မှကြီးရဲ့နိုးရီကိုစုံလျက်မျက်နာကိုရှင်ပတ်မှအပ်မျက်လုံးအဆုံမှိတ်လျက်ရှိနေတယ်။မြောက်မှကြီးကတော့အံ့ဩထိတ်လန့်ဟန်ဖြင့်အမြင်ရသောအရာတစ်ခုကိုမှန်းဆကြည့်နေပုံဖြစ်ပါတယ်။ကျွန်တော်ဟာတည်ဆုံးနေကြပြီဖြစ်တဲ့မြောက်သားမိကိုတွေ့ဝေရက်ကြည့်နေမိတာကခေါင်းကိုသာခါရမ်းလိုက်ပင်ထိုနေရာလေးမှာလှည့်ထွက်ခဲ့တယ်။တားကောင်ကောက်ရုံမလာဘူး။လက်ချီတက်တက်ပြန်လာတဲ့ကျွန်တော်ကိုလင်းမြင့်လိုင်တဲ့အတင်းကအံ့ဩတကြီးကြည့်လာတာကြောင့်အချောင်းဆောင်ကိုပြော့ပြန့်လိုက်တော့လင်းမြင့်လိုင်ရဲ့အတင်းမှာငိုင်းတွေ့သွားကြတယ်။အတင်းကစိတ်ပြတ်စွာဖြင့်မြေပေါ်ကိုပြန်လဲချလိုက်တယ်။လေးမြလိုင်ကကျွန်တော်ကိုပြုံးကြည့်နေပါတယ်။ကျွန်တော်ကစိတ်ဆင်းရဲခြင်းဖြစ်ရတာကြောင့်တပင်ကိုကြောမိပြီးတော့မျက်လုံးအစုံကိုမှိတ်ကနားနေလိုက်ရင်မှတတိမေးလျော်အိပ်ပျော်သွားတယ်။ဘလောက်ကြာကြာအိပ်ပျော်သွားလဲလဲမသိဘူး။ကျွန်တော်ချက်တော့ကိုတတဝါတကောင်လာရောက်ကိုက်ခဲနေခြင်းကြောင့်လမ်းဖြန်နိုးလာရတယ်။ဟင်။လာလာကျွန်တော်ချက်တော့ကိုကိုက်ခဲနေတဲ့တတဝါကောင်ကမြောက်မကြီးပင်ဖြစ်ပါတယ်။အာနားလိုက်တာမြောင်မကြီးရဲ့ချုံများတဲ့သွားတွေကကျွန်တော်ခြေတလုံးကျွတ်သားအတွင်းမှာစူးနှစ်ဝင်လာတဲ့အပြင်ဆွေးရမ်းခံနေရကြောင့်လူမင်းစွာနာကျင်ခြင်းဝေဒနာကိုခံစားလိုက်ရတဲ့အပြင်ကြောက်လန့်စိတ်တွေလည်းဖြစ်လာတော့နဘေးရှိတနတ်ကိုလမ်းဆွဲယူလိုက်ခါမြောင်မကြီးကိုပြစ်ခတ်ဖို့ထိုးချင်လိုက်တော့အာကျွန်တော်မျက်နှာစီကိုတစုံတစ်ခုထိခတ်လာတယ်ဟာကျွန်တော်မျက်နှာတစ်ပြင်လုံးပူကနေတစ်ချက်ဖြစ်သွားခါသွေးစိမ့်တွေယိုစီးကျလာတယ်သွေးစည်းတွေကစိတ်ကက်ချုံများတဲ့လက်သေးချုံတစုကကျွန်တော်မျက်လုံးတွင်ကိုထိုးဖောက်ဝင်လာတယ်။အာအသေးပေါက်ထွက်လို့မတန်နာကျင်ကျင်းဝေဒနာကိုခံစားလိုက်ရလို့ထိတ်လန့်တကြားအော်ဟစ်မိရဲ့။ကိုပိုက်ကိုပိုက်ဘာဖြစ်တာလဲ။ဘာဖြစ်တာလဲ။ဟာကျွန်တော်ခဏလေးမိကနေဖြစ်အိပ်ပျော်သွားရမှာအိမ်မဆိုးမနေပါလား။တော်ပါသေးရဲ့မြောက်သားမိကိုစိတ်ဆွေးနေရကြောင်ဖြစ်နေမယ်။အိမ်မဆိုးမနေတာဆိုပြီးကျွန်တော်ကလေးမြလိုင်ကိုထိတ်လန့်ဖွယ်အိမ်မက်ဆိုးအကြောင်းကိုပြောပြလိုက်တယ်။အိမ်မက်ဆိုးတော့လေအိမ်မက်ပေါ့ဗျာ။ဒါပေမဲ့မြောက်သားအမိကတော့ဟိုမှာမရှိတော့ဗျာ။ဗျာ။အတင်းနဲ့ကိုပိုင်အိပ်ပျော်သွားတာကျွန်တော်လေးဒီနားမှာလှည့်ချလိုက်တော့တယ်။လုံးလုံးလဲလျတော့ဖြစ်အိမ်မပျော်ပါဘူးဗျာ။ဒါကြောင့်စာလဲစာဆိုတော့ကိုပိုင်တို့အိမ်နေတော့စားစရာထွက်ရှာမှဆိုပြီးတော့နေရာကထွက်ခဲ့တယ်ဆိုရင်ပဲကိုပိုင်ပြစ်သက်ခဲ့မိတယ်ဆိုတော့မြောက်သားမိကိုတတိတရာရှိရနဲ့တငန်းပင်အောက်ရောက်တော့ကြည့်လိုက်တယ်။ကိုပိုက်ပြစ်ချလိုက်ပါတယ်ဆိုတော့မြောက်သားမိကိုမတွေ့တော့ဗျ။ဟင်?မဖြစ်နိုင်တာချင်းကျွန်တော်အသေးချာကြည့်ခဲ့တာပဲ။တင်းနေကြားပြီပဲဗျ။တားရဲ့တကောင်ကောင်လာဆွေးသွားတာနေမှာပေါ့။မဖြစ်နိုင်အောင်ကျွန်တော်မှအိတ်မပျော်သေးတာ။အဲ့လိုဖြစ်ကျွန်တော်သိရမှာပေါ့။ဒါဖြစ်ဘလို့ဖြစ်ရတာလဲ။ကျွန်တော်အထင်တော့ကိုပိုက်မြောက်ကောင်ကိုပြစ်မတတ်မိဘူးထင်ပါတယ်။တောလေစားခံရပြီးတော့ထင်ရမြင်ရပြောမိတာဖြစ်မယ်ဘလို့ဖြစ်နိုင်မှာလဲကိုလင်းရယ်လင်းလင်းရှင်းရှင်းကြီးရှိနေပါသေးရဲ့ပြီးတော့ဒီနေ့တင်ငန်းပင်ဘာဝေးတာမှတ်လို့ကိုလင်းတို့လည်းမြင်လိုက်ရတယ်မဟုတ်လားလင်းမြင်လိုက်ရဲ့ဆွဆဲမှုကိုကျွန်တော်ကမှတ်နှစ်မြို့လို့ဒီလိုအတန်မမာနဲ့ပြောလိုက်တယ်ကိုပိုက်အပင်ပေါ်မောကြီးလမ်းပြက်တာတော့သိတာပေါ့ဗျာရောက်ကောင်ကြလာမလာတော့ဖြစ်တတိမထားမိပြီဦးကိုပိုက်ပြောမှမြောက်သားမိကိုပြစ်မိတယ်ဆိုတာသိရတာအေးလေဒါဖြင့်အတီကောင်မြောက်သားမိကဘယ်ရောက်သွားရတာလဲဒီလိုလင်းမြင့်လိုင်ကမေးလံပြန်တော့လေကျွန်တော်ဘယ်လိုပြောရမှမသိတော့ဘူးဒါကြောင့်ခေါင်းကိုညှစ်သားစွာခါရဲနေမိတော့တယ်ကဲကိုပိုက်ရဲ့အတင်းကိုနှိုးချေတော့ကျွန်တော်တို့ဟိုးရှိကတောင်ကျောပြင်းပြင်းလေးပုံမှာညအိစကန်းချရင်ပြက်ကောင်းမယ်ထင်ရဲ့ကျွန်တော်လှမ်းကြည့်လိုက်တယ်လင်းမြင့်လိုင်လှမ်းပြတဲ့နေရာကသစ်ပင်တွေကျိုးတိုးကျက်တဲ့ရှိနေတယ်ပြီးတော့အဲ့ဒီအဝေးကပင်လယ်ဘက်စီကိုစီးမြင်နိုင်လောက်ပါတယ်ကဲကိုပိုက်ရင်အတင်းထားဆိုပြီးအတင်းကိုလှုပ်ခါနှုတ်လိုက်ပြီးတော့ထူနေရလေးမှထွက်ခဲ့ကြတယ်။စာလောင်နေတဲ့အတင်းကရှုံ့မဲ့နေတယ်။ဒီလိုရှောက်ခဲ့ကြရာကံအားလျော်စွာပင်မွေးတကောင်ကိုဖြစ်ခတ်ရလိုက်တယ်။ဤသည့်မွေးအမျိုးအစားဖြစ်တာကိုရောဖြစ်မပြောတတ်ပါဘူး။ပင်လယ်ပိုင်းကျွန်းစုမှာရှိတဲ့မွေးဆိုတော့ရိုးမတောတောင်တွင်ရှိမွေးမျိုးတို့နဲ့အယောင်သွေးကွာခြားနေတယ်။ဤသည့်မွေးပင်ဖြစ်စေမစားရဲမစားဝင်စရာအကြောင်းမရှိဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ကစိတ်ပြင်းလာတဲ့တောကြီးမွေဟောက်ကိုပဲစားချရမှာပါလားဝေကောင်ပြက်ခတ်ရှားလိုက်တာနဲ့ကျွန်တော်တို့ကရှေ့ဆက်မသွားကြလေတော့ပဲထိုနေရာမှာနေရာထိုင်ခင်းကောင်းတာကြောင့်ထင်းကြောက်တွေစုဆောင်းကောက်လိုက်ပြီးမိပုံရှုကမွေကောင်ကိုအရေကုန်ဆုပ်ဗိုက်ခွေ
ဦးကလေးစားထုတ်တဆူထူးမိခင်လိုက်တယ်။ပင်လေသားကြီးအထင်းကမွေးကောင်သားကိုမစားဘူးဆိုပေမဲ့လူမင်းစွာစားလောင်တဲ့အခါမှာလည်းတူကနန်းစိတ်ကနန်းစားနေရမှထူးခဲ့တဲ့အရာသာကိုခံစားမိတော့သူ့လက်ချေဖြစ်နေတော့တယ်။မွေးသားစားပြီးတာနဲ့ရေလိုအပ်လာတာကြောင့်ကျွန်တော်တောက်စရာရေသွားရှာအောင်မဲဆိုပြီးအတင်းကလက်ကနေထထွက်သွားတယ်။တိတ်ဝဲဝဲမသွားနဲ့နော်။အနီးတစ်ဝိုက်မှာရေမရှိမတွေ့လဲချက်ချင်းပြန်လာခဲ့ဒီလိုကျွန်တော်ကလှမ်းပြောလိုက်ပြီးတော့တစ်ပင်ငယ်တစ်ခုပေါ်ကိုကြောမီမိတ်နေလိုက်တယ်။လင်းမြလိုက်ကလည်းကျွန်တော်နဲ့တစ်ပင်တစ်ပင်ကိုကြောမီပြီးတော့မျက်လုံးစုံကိုမိတ်ထားလိုက်တယ်။ဘာရဲ့ကြောက်မသိဘူးမျက်ခွန်တွေလေးလံလာတယ်။လုံမင်းစွာအိတ်ချင်လာမိခြင်းဖြစ်ပါတယ်။ကြာလိုက်တဲ့အချိန်ကလေးမှာနှစ်နှစ်ချာချာအိပ်ပျော်သွားတယ်။ဘလောက်ချာချာအိပ်ပျော်သွားလိမ့်လဲမသိဘူး။တစုံတစ်ဦးရဲ့လှုပ်ခါနှိုးလာတာကြောင့်မျက်လုံးဖွင့်ချိမိတယ်။ဟင်ကိုလင်းဘယ်ချိန်ရှိပြီလဲ။အတော်မှောင်နေပြီပဲ။ပဝင်းချင်မှာမဲမောင်လို့နေပါတယ်။အေးပြန်ဘလို့ဖြစ်တာလဲမသိဘူး။ကျွန်တော်လဲအိပ်ပျော်သွားတယ်။အခုလေးတွေနိုးလာတာ။မှောင်လဲမှောင်နေပြီ။အတင်းလဲဘယ်ရောက်နေလဲမသိဘူး။ဟင်?အတင်းစားတော့ပြီးတော့ရေသွားခတ်တာပြန်မလာသေးဘူးလား။မလာသေးဘူးထင်တာပဲ။ကျွန်တော်လဲအခုလေးတင်မှာနိုးတာလေ။ဒါကြောင့်ကိုပိုက်ကိုနှိုးလိုက်ရတာပေါ့။အလိုလေးပြန်။အတင်းတယောက်ဘယ်ရောက်နေပါလဲ။ဘာဖြစ်နေပါလဲ။ဘလို့လောက်ကြမလဲ။အတင်းပြန်လာကိုစောင့်ရမှာပေါ့အခုထိပြန်မရောက်သေးဘူးဆိုတော့ပြန်လာနိုင်မှာမလားမပြောတတ်ဘူးဓာဖြစ်လဲလိုက်ရှာကြစို့ဒီလိုကျွန်တော်ကပြောတော့လင်းမြလိုက်ကကျွန်တော်ကိုဝေခွဲမရထူးဆန်းစွာကြည့်နေပြီဘလို့ဖြစ်နိုင်တော့မှာလဲဒီမှာပဲစကန်းချနားနေစောင့်ရတော့မှာပဲမနဲ့လင်းလင်းတင်းတင်းမှလိုက်ရှာလို့ဖြစ်တော့မှာပေါ့လင်းမြလိုက်ပြောတာကလည်းဟုတ်နေတယ်ကဲဓာဖြစ်လဲဒီနားတဝိုက်မှာထင်းချောက်တွေရှာပြီးတော့မီးပုံလို့ရတော့မှာပဲဒီလိုဆိုလျက်ကျွန်တော်ကရှားနိုင်သမျှထင်းချောက်တူရှာပြီးစုပ်ပုံပြီးတော့မီးရှို့လိုက်တယ်။မကြမီချိန်ကလေးမှာအလျံကြီးကြီးမီးတောင်များနဲ့ထင်းပုံကြီးဖြစ်လာတယ်။အလင်းရောင်နဲ့နှွေးထွေးမှုတွေကိုရှားလိုက်တယ်။အတင်းတရဘယ်ရောက်လို့ဘလူတွေဖြစ်နေပြီလဲမသိဘူး။လမ်းစားပြောင်းနေလို့များလား။အတန်လေးပါလေးပေးကြည့်လေဦးမဆိုပြီးလင်းမြလိုက်ကဘူးကနေအချက်ပေးအတန်ပြုတ်လိုက်တယ်။အလိုလေးဗျာဘလူပါလေလင်းမြလိုက်အချက်ပေးတဲ့အဆုံးမှာခလလန်းမှာတောခွေးတွေဥတန်ကိုကြားရတယ်။ဒါကြောင့်ကျွန်တော်ကလက်တွင်းရှိတနက်နဲ့တောခွေးတွေဥတန်ကြားရတော့အတွင်းကိုတနက်တစ်ချက်လှမ်းပြလိုက်တယ်။ပြင်းထန်တဲ့ရံအားပောက်ခွဲတန်ကြောင့်ချက်တည်ရကင်းမဲ့စွာဥနေတဲ့တောခွေးတို့အတန်ပြောက်သွားတယ်။အတန်ချာချာအထိကျွန်တော်နဲ့လင်းမြလိုက်ကမိဘုံနာမှာထိုင်ပြီးတော့စကားပြောနေကြတယ်။ခဏမှိန်ချီအောင်မေပြားဆိုပြီးလင်းမြလိုက်ကမိဘုံနဲ့ခလလန်းရှဲ့တစ်ပင်ကြီးတစ်ပင်အောက်ကိုသွားကကြောမီနေလိုက်တယ်။ကျွန်တော်ကထင်းမီးပုံမှာထင်းချောက်တုံးတွေထက်ထည့်ပြီးထိုင်ကအဝေးတနေအမောင်တို့အတွင်ဘာရမဟုတ်ကြည့်နေမိရဲ့ရွှေရွှေဆိုတဲ့အတန်တွေကိုကြားလိုက်ရတယ်ကိုပိုက်အဲ့ဒါမွေတန်မဟုတ်လားဟုတ်လိမ့်မယ်ကိုလင်းရဲ့မွေတန်ကလည်းတမျိုးကြီးပြနော်အတန်ကအော်အော်ကြီးရဲ့အကောင်တော်တော်ကြီးမဲ့ပုံပဲပြကျွန်တော်စိတ်ထင်ပြောရင်မနေ့ကကျွန်တော်တို့လှမ်းတွေ့လိုက်ရတဲ့မွေကြီးများလားဒီလိုလင်းမြလိုက်ကပြောလာတော့ကျွန်တော်ဟာမနေ့ကမြင်လိုက်ရတဲ့မွေးကြီးကိုမျက်စိထဲမှာပြန်မြင်အောင်မိရင်စက်သိမ်းထားမိရဲ့ဟုတ်ပါရဲ့ဒီတော်ထဲမှာလွန်စွာမျှကြီးမာတဲ့မွေးကြီးတစ်ကောင်ရှိနေပါလားအမတ်တမတ်မိနေကြတာပဲတတိရှိမှဖြစ်လိမ့်မယ်ဆိုတာထက်အတင်းအတွက်စိုးရင်မိတယ်ကျွန်တော်တို့မှာခင်မိလက်နက်တွေရှိနေကြတဲ့အပြင်နှစ်ယောက်ရှိနေတယ်အတင်းကတယောက်တည်းရောင်းလလဲတော်ထဲမှာဘလို့ရှိနေလဲမသိဘူးမွေးကြီးနဲ့တိုးရင်သူ့မှာဘာလက်နက်မှမရှိဘူးလက်ချီးတတ်တဲ့ကိုလေးဒီကောင်ကြီးကြည့်ရတာတနေရာထဲမှာရှိနေပုံမဟုတ်ဘူးဗျရှောက်သွားနေတဲ့ပုံပဲအေးဗျာအတင်းတယောက်ကလည်းဘယ်ရောက်နေပါလဲလင်းမြလိုက်ကလည်းအတင်းအတွက်စိုးရိမ်ပူပန်နေရဖြစ်ပါတယ်ဒါကြောင့်ကျွန်တော်သဘောတော့အတင်းကိုလိုက်ရှာခြင်းနဲ့ဗျာဒီလိုကျွန်တော်ပြောလိုက်တော့လင်းမြလိုက်ကထိုင်ရမှဇက်ကနေထလိုက်ပြီးတနက်ကိုညာပခုံးတက်ထိုင်ရင်ကဲလာဗျာသူသွားရလမ်းကြောနောက်ကိုလိုက်သွားကြည့်ကြမယ်လို့ပြောတာကြောင့်ကျွန်တော်ကကြပြားကတိတနက်ကိုဆွဲပြီးတော့ထားလိုက်တယ်။မွေကြီးအတန်ကအတင်းထွက်သွားတဲ့ဘက်ကပဲဗျ။ဒီလိုနဲ့ကျွန်တော်နဲ့လင်းမြလိုက်ကဓမီးကိုစီရှေ့ဝဲရလှည့်ပတ်ထိုးရင်လမ်းရှာသွားကြတယ်။ကျွန်တော်တို့ကနာမငယ်ဝေးဝိုက်ထိုးနေတဲ့ဓမီးရောင်ကြောင့်အိတ်တန်းဝင်ကျင်းကတို့ဟာမျက်လုံးတွေပွင့်လာကြကတကြွကြွနဲ့အော်မြည်ပြီးတော့ခေါင်းများကိုခါရဲစူးစမ်းနေကြတယ်။လွန်စာမြကြီးမားတဲ့တောချက်ဖကြီးတကောင်ကိုတွေ့ပေမဲ့ပြက်ခတ်ခြင်းမပြုဘဲနဲ့လက်ရှောင်ထွက်ခဲ့တယ်။အတင်းကိုတွေးဖို့အရေးကြီးတယ်မဟုတ်ပါလား
တားကောင်ပြည့်ရဲ့လာကြခြင်းမဟုတ်တာကြောင့်ဒီလိုအထင်းကြားလို့ကြညာအချက်ပေးအတန်ပြုတ်မိကြတယ်။ရှလရှလဖျက်ဖျက်နဲ့ကျွန်တော်ရဲ့အချက်ပေးဥတန်ကြောင့်ဒီလိုအဝေးခလလန်းစီမှာတိုးတိုးပြေးလွှားသွားတဲ့ကိုကြားလိုက်ရတယ်။ကျွန်တော်စိတ်တယ်မွေးကောင်းကြီးရှော့တိုက်ပြေးသွားခြင်းဖြစ်လိမ့်မယ်။အဲဒီနောက်ကျွန်တော်တို့ဟာမွေးကောင်းကြီးပြေးသွားဟန်တိုးတဲ့နေရာဘက်စီကိုနှောင်းနဲ့မဲမဲချားမှာမီထိုးလဲရှာစံတော်ဝါဝါသွားနေကြတယ်။ဒီလိုရှောက်ခဲ့ရမှာခရီးအတော်ပေါက်ခဲ့ပေမဲ့အတင်းကိုမတွေ့ပါဘူး။ကျွန်တော်တို့ဖျက်ရှောက်ခဲ့ရလမ်းတစ်လျှောက်ရှိတားကောင်ငယ်တွေထိတ်လန့်တကြရုံရင်းဆက်ခတ်ပြေးလွှားတန်ကိုသာကြားရတယ်။ဟာ?ဝင်းဝင်းတောက်နေတဲ့မျက်လုံးအစုံကကျွန်တော်ရဲ့ဓမီရောင်အောင်မှာမလုံးမရှက်ရှိနေရကြောင်းကုလင်ဟိုမဲဘာကောင်ဖြစ်နိုင်တော့မပြောတတ်ဘူးကိုပါရဲ့။ဒါကြောင့်ကျွန်တော်ကဓမီကိုပိတ်လိုက်တယ်။အတန်ကြာကြာအချိန်မှာထိုးနေရကိုပြန်ထိုးကြည့်လိုက်တယ်။ဟာ?ဝင်းဝင်းတောင်မျက်လုံးအစုံကရှိနေစေ။လင်းမြလိုင်ကသူ့လက်တွင်ရှိတနက်ကိုမောင်းတင်လိုက်ကလှမ်းချင်လိုက်ရင်မိဆက်ထိုးတာကိုပိုက်။ဝက်ဆိုရင်လည်းအဲ့ဒီလောက်မျက်လုံးကမကြည့်လောက်ဘူး။ကျွန်တော်ကတိုးညင်းစွာပြောလိုက်တယ်။ပြင်းထန်တဲ့ရန်အားပောက်ကွဲတန်တဲ့အတူပတ်ဝန်းကျင်အနီးတစ်ဝိုက်မှာစုညံသွားတယ်။တပင်တွေထက်မှအိတ်တန်းဝင်မြောက်ကောင်တွေစုညံစွာအဟိပြေးလွှားသွားကြတယ်။ပြက်မဲ့သားကောင်ထိသွားသလား။လွဲကျော်သွားသလားတော့မသိဘူး။ကျွန်တော်နဲ့လင်းမြလိုင်ကမီးထိုးကအဲ့ဒီပြက်မဲ့နေရာကိုတွားလိုက်ကြတယ်။ဟာ?ခွေခွေလေးလူတယောက်ဖြစ်နေပါလား။ဒါကြောင့်ခေါင်းတစ်ပန်းကြီးသွားမိတယ်။အတင်းများလေလား။ကိုချိုးနှဲချေပြီပေါ့။ဒုက္ခပါပဲဗျာ။ကျွန်တော်ဟာထိုးလို့နားကိုပြေးသွားကခွေခေါင်းလေးရှိနေလျက်မှပလက်အနေထားပြန်ဆွဲလဲလိုက်တော့အလိုလေးဗျာ။အံ့ဖွယ်ပင်ကောင်းသေးတယ်။ဟုတ်မှဟုတ်ပါလိမ့်စား။အိမ်မက်များဖြစ်နေလျော့သလား။အော်တကြီးအမူအရာနဲ့ကျွန်တော်ကနဘေးမှာရှမ်းမိုးငုံကြည့်လျက်ရှိတဲ့လင်းမြလိုင်မျက်နှာကိုစိတ်စိတ်ကြည့်နေမိတယ်။လင်းမြလိုင်ကအော်ချင်းအမူအရာမှတည်းပြုံးလာတယ်။လူဝင်လေးပေပဲဗျာ။တော်ပါသေးရဲ့။ကျွန်တော်တို့တောရဲ့လှည့်စားခံနေရခြင်းလေများလား။ကျွန်တော်တို့အန်ဒီရဲ့ပြုတ်လာမဲ့တားရဲ့ကောင်တစ်ကောင်ထင်ပြီးပြစ်လိုက်မိရဲ့ဗျာ။စိတ်မကောင်းစရာပဲ။ဘယ်တက်နိုင်ပါမလဲဗျာ။အဲဒီတော့ကျွန်တော်တို့ဟာလူဝင်လေးကိုဖြစ်တယ်လို့မြေမြုပ်ခဲ့ပြီးထိုနေရာလေးမှာထွက်ခဲ့ကြတယ်။ဒီလိုရှောက်ခဲ့ကြရမှာညောင်းညာလာတဲ့အပြင်လုံမင်းစွာအစ်ချင်လာပြီးဖြစ်တာကြောင့်တင်းလျော်တဲ့တနေရာမှာနားနေအိတ်ကြရင်ကောင်းမယ်ထင်တယ်လို့ကျွန်တော်ကပြောလိုက်တော့လင်းမြလိုင်ကပြုံးဆက်ဆာမျက်နှာပြင်းနဲ့ကိုပိုက်ပဲအတင်းကိုလိုက်ရှာချင်နေဆုံး။ကဲပါကိုပိုက်ရဲ့။ကိုရှိနားလေးကတက်ပင်ကြီးပေါ်တက်အိတ်ကြတာပေါ့။တညတလေးပဲဗျာ။ဒီလိုနဲ့ကျွန်တော်တို့ဟာမိသည့်အပင်အမျိုးအစားမှန်မသိပေမဲ့ခွားဆောင်ကောင်းခြင်းလူနှစ်ယောက်ခွေလဲလို့ရခြင်းဖက်တွေတက်ရလွဲခြင်းကြောင့်ထိုအပင်ကြီးပေါ်မှာတက်ပြီးခုလုခုလုခွေခေါက်အိတ်လိုက်ကြတယ်။ကောင်းကောင်းအိတ်ဆက်ရခြင်းတော့ပြင်မရှိပါဘူး။ဒီလိုနဲ့မိုးစင်စင်လင်းလာတယ်။ဒါကြောင့်အပင်ပေါ်မှာစိမ့်ခဲ့ကြပြီးအပင်ချေးရင်မှာခိတ္တနာနေချိဆက်လက်ဆက်ထိုင်နေလိုက်ကြတယ်။မျက်လုံးတွေကတော့ကျိတ်ဆက်နေသေးတယ်။ဒီမှာလေလဲပြီးတော့တရီဝဝအိတ်လိုက်ခြင်းတော့တယ်ဗျာ။ဒီလိုပြောလိုက်တော့လေးမြလိုက်ကတတက်ကလေးပေါ်ယုံပြုံးလာတယ်။ပြီးမှဓာဖြစ်လဲကိုပိုက်ကလှင်းနေချေပေါ့ကျွန်တော်စားဖို့တားအောင်တွားရှာပြည့်အောင်မယ်။တဘောပြောတာပါကိုလေးရဲ့ကျွန်တော်လေးစားနေပါပဲ။အဲ့နောက်ကျွန်တော်နဲ့လေးမြလိုက်ကထိုနေရာလေးမှာဖြေးလေးတဲ့ခြေလမ်းနဲ့ထွက်ခဲ့ကြပြန်တယ်။ဒီလိုထွက်ခဲ့ကြရမှာမီးလောင်ကျွမ်းနေတဲ့ကငယ်ပင်ကြီးကိုတွေ့လိုက်ရတယ်။ကျွန်တော်တို့စိတ်ကအနေလှမ်းမြင်လိုက်ကြတဲ့မီးလောင်ကဒီအပင်ကြီးမီးလောင်နေရာပဲဖြစ်မယ်ဗျ။အတော်လလန်းမှလည်းအခေါင်းပေါက်ထိပ်ပြက်ပင်ထောင်ပင်ချောက်ကြီးကိုတွေ့လို့အမတ်တမတ်ကြည့်မိရမှညင်ညူတန်လို့လို့ကြားမိရကြောင်းအဲ့ဒီအပင်နောက်သွားလိုက်ပြီးပင်လုံးကိုနားနဲ့ကတ်ထားလိုက်တယ်ကျွန်တော်သဘောပေါက်လိုက်ပြီးဒါကြောင့်ပင်စည်လုံးကိုတနက်တင်နဲ့ခဏနာထုလိုက်တယ်ထင်းတဲ့အတိုင်းတစ်ခေါင်းတည်းမှမြောင်များစွာသောလင်းဆွဲတွေစုညံစွာအော်ဟစ်ပြန်ထွက်သွားကြတယ်စိတ်ကဲမှကြားလိုက်ရတဲ့ညင်ညူတန်တွေကသူတို့အတန်နဲ့ဖြစ်ကြလိမ့်မယ်။ဒီလိုနဲ့ခရီးဆက်ခဲ့ကြရာကံအားလျော်စွာပဲရေအိုင်လေးတစ်ခုကိုတွေ့လိုက်တာကြောင့်ဝမ်းသာမိတယ်။ရေအိုင်ဟာကြောက်အိုင်လေးဖြစ်နေခြင်းကြောင့်ရေချီအေးမြနေတယ်။အာပတရာရှေးတောင်းလိုက်တယ်။မျက်နှာတက်လိုက်တယ်။ကိုပိုးကိုရေစိုးတစ်ဖြက်ဖြက်ရှားလိုက်ရခြင်းကြောင့်လန်းဆန်းလာတယ်။အဲ့နောက်ထုံနေရာလေးမှာထွက်ခဲ့ကြပြန်တယ်။ဟာခလလန်ရှိစီလောက်မှတောဝက်တကောင်ဖြတ်ပြေးသွားတာကြောင့်ထိုတောဝက်နောက်ကိုအပြေးကလေးလိုက်သွားကြတယ်။တော်ဝက်ကောင်ကကျွန်တော်တို့ကိုမြင်လို့ပြေးသွားခြင်းတော့မဟုတ်ပါဘူး။ဒါကြောင့်နောက်မှပြေးလိုက်သွားခြင်းဖြစ်ပါတယ်။
တော့ဝက်ကောင်ကကျွန်တော်တို့ရှေ့ဂိုက်တရာလောက်မှပြီးသွားခြင်းဖြစ်ပါတယ်။ဝယုံတောလေးတစ်ခုနာအရှောက်မှာပြီးလွှားချက်မှာရှက်သွားတယ်။တခုတော့ဝယုံပင်အခြေမှာအစာငုံစားနေတယ်။ဘွားမြစ်တွေကိုထိုးကိုစားနေခြင်းဖြစ်လိမ့်မယ်။ကိုပိုက်ပြစ်ချေဗျာ။တောဝက်ကောင်နဲ့ဂိုက်90တတလောက်အကွာရောက်တော့လင်းမြလိုက်ကဒီလိုပြောလာလို့ကျွန်တော်ဟာတပင်တပင်ကိုအကောက်ွယ်ယူပြီးမုတ်ဆိုးဒူးထောက်ထိုင်းချလိုက်ပြီးတော့တောဝက်ကောင်ကိုလက်တွဲရှိတနက်နဲ့ထိုးချင်လိုက်တယ်။လွဲချော်မှုတော့မဖြစ်စေနဲ့နော်။ကျွန်တော်သဘောပေါက်ပါတယ်ကိုလင်းရယ်တောဝက်ကောင်ကိုအလွတ်ပေးလို့ဘယ်ဖြစ်နိုင်မှာမလဲဒီလိုဆိုပြီးတော့ကျွန်တော်ကအသက်ကိုတဝရှူသွင်းလိုက်ပြီးရှူသွင်းလိုက်တဲ့လေကိုပြန်မှုတ်မထုတ်လေပဲတနက်မောင်းတိတ်ခလုတ်ကိုသာတတညင်းညင်းကွေးလိုက်တယ်လွဲချော်မှုအလင်းမရှိပေမဲ့တောဝက်ကောင်ကသွေးဥသွေးတန်းဖြင့်ရင်းရင်ထွက်ပြေးသွားတာကြောင့်ကျွန်တော်ရှင်ထိတ်သွားမိရယ်ဒါပေမဲ့တောဝက်ကောင်ကဝေးဝေးကိုမပြေးနိုင်အောင်ပြင်းနေစဲအကွာဝေးပင်မရှိတော့တဲ့နေရာမှာပုံလဲကျသွားတယ်ဒီတော့မှကျွန်တော်လင်းမြလိုင်ကိုပြုံးပြီးတော့ချိနိုင်တယ်။ကျွန်တော်ပြစ်ခတ်ရှာလိုက်တဲ့တောဝက်ကောင်ကအတော်ကလေးငယ်တဲ့ဆိုပေမဲ့အချိန်30နီးနီးရှိတယ်။ဒါပေမဲ့ကျွန်တော်တို့ကပေါင်နှချောင်းတာလင်ဖြတ်ပြီးတယောက်တစ်ပေါင်ထမ်းပိုးခဲ့ကြတယ်။ထိုနေရာလေးမှာအတော်လန်လန်ခြေကလက်ခင်တာတဲ့နေရာလေးကိုရွှေ့ပြီးနားနေစကန်ချရင်စီစဉ်လိုက်တယ်။မနီမဝေးမှာချောင်းယိုးလေးရှိတာကြောင့်ပို့ပြီးတော့အဆင်ပြေတယ်။ကျွန်တော်ကတောဝက်ကောင်ပေါင်ကိုအရေးလန်နေစဉ်လင်းမြလိုက်ကထင်းချောက်တုံးတွေကိုလိုက်လံစုဆောင်နေတယ်။နိုင်ဝတ်တတာချင်းကလေးမှာတောဝက်ပောင်ကိုတဆို့ထိုးမိခင်ပြီးကျွန်တော်တို့လည်းခြေလက်စိတ်တက်ဆင်ပြီးဖြတ်ပါတော့တယ်။တောဝက်ပောင်စားဖို့တင်းလျော်တဲ့အကျက်ရတော့ကျွန်တော်တို့နှစ်ယောက်ကအရေးကောင်းကောင်းတစ်ပင်ကြီးအောက်မှာလင်းမြလိုက်ယူလာတဲ့ဝီစကီဖြည့်အေးအေးလူလူနားနေတောက်စားနေလိုက်တယ်။ကျွန်တော်တို့ကတော့ဒီမဲ့စားတောင်းနေကြပြီမဲ့အတင်းတယောက်တော့ဖြစ်ဘယ်ရောက်လို့ဘလူနေတယ်လဲမသိဘူးနော်။ဒီလိုကျွန်တော်ကသတိတရပြောလိုက်တယ်။ကျွန်တော်ဒီမဲ့ရှိပါရဲ့ဗျာ။ဟင်ဟာအတင်းအတင်းဘယ်ကနေဘလို့ရောက်လာတော့ကျွန်တော်တို့မနေ့ညကလေးကလိုက်ရှာနေကြတာပြောပါအောင်ဗျာ။ကင်လာဗျာ။အေးစနေမှာပေါ့။နှစ်ရက်နီးပါးနဲ့တညာလုံးဘာမှမစားရသေးဘူးထင်တယ်။လာဗျာ။တောဝက်ပောင်ကင်တော့ရှိရဲ့စားပြီးမှပြောချင်ဗျာ။ဒီလိုကျွန်တော်ကအတင်းကိုမမျှော်လင့်ပဲတွေးလိုက်ရှာတာကြောင့်ဝမ်းသာအားရဖြစ်သွားလို့ပြောလိုက်ခြင်းဖြစ်ပါတယ်။ကိုပိုက်ရလေဗျာသူမဝတ်မစားတာချင်းဟာဟုတ်ပါရဲ့ကျွန်တော်အနှိုးညွန့်တောင်းပန်ပါတယ်အတင်းရယ်အမတ်တမတ်ဖြစ်သွားလို့ပါကိစ္စမရှိပါဘူးရှာပါရယ်ကျွန်တော်လည်းမစားပါဘူးဘလို့လို့မစားရမှာတော့ဒီလိုလို့ဗျာကိုလင်းနဲ့ခဏနေခဲ့ချင်းကျွန်တော်အတင်းအတွက်စားစရာသွားရှာခဲ့မယ်ရပါရယ်ဆရာလေးရဲ့ကျွန်တော်အဖိုးအိုကတက်သီးတွေအများကြီးကျွေးလိုက်ပါတယ်ဟင်ဘလို့ဘေးကအဖိုးအိုလဲဘေးမှာတွေ့ရတာလဲဘသူလဲကျွန်တော်နဲ့လင်းမြလိုင်ကအတင်းကိုအသေးချာကြည့်ကဝေခွေးမရစွာဖြင့်တန်တော်ဖြစ်လျက်မေးလိုက်တယ်အတင်းစိတ်မှမှန်းရဲ့လားဒီတောတောင်ထဲမှာလူရောရှိနိုင်ပါအောင်မလားရှိအောင်တော့တက်ခုတ်ဝါခုတ်တမလူရွယ်လူလက်ပိုင်းသာဖြစ်နိုင်တာပေါ့အခုတော့အဖိုးအိုဆိုပါလားပြီးတော့အဖိုးအိုကတစ်သီးတွေတဝါကြီးကျွေးလိုက်တယ်ဆိုပါလားမဖြစ်နိုင်အောင်အတင်းတယောက်တောကြီးမြန်မဲချင်းမှာနှစ်ရက်နဲ့တညာလုံးတယောက်တည်းသွားလာနေထိုင်ရတယ်ဆိုတော့သွေးကြောင်သွားတာများလားဒါပေမဲ့အတင်းကိုအသေးချာစူးစမ်းကြည့်နေပြန်တော့လဲမူပြတ်ချင်းမတွေ့ရအောင်ဆာလောင်မွသိပ်ပင်မနှွမ်းနဲ့စိတ်တက်ကြနေပုံလဲမပေါ်အောင်ကျမ်းမာရည်လည်းကောင်းမွန်ရတယ်စိတ်မူမမှန်ပုံလဲမတွေ့ရအောင်ကျွန်တော်နဲ့လင်းမြလိုင်ကတယောက်မျက်နှာတယောက်အမြင်တက်စွာကြည့်နေလိုက်မိတယ်အဲ့နောက်ဘလို့ဖြစ်နိုင်မလဲလို့ဖြိုင်းတို့ရေရွတ်လိုက်မိတယ်ဆရာလေးတို့နဲ့ပြန်တွေ့ရပြီဆိုတော့အဖိုးအိုလည်းဝမ်းသာသွားမှာပဲဒါကြောင့်အဖိုးအိုကိုတွားပြီးတော့ပြန်ပြောချင်တယ်ဆရာလေးတို့လိုက်ခဲ့ကြပါလားဟေးဒါနဲ့အဖိုးအိုကဘယ်မှာလဲဒီလိုမေးလိုက်တော့အတင်းကအတော်လှလန့်ရှိခြုံရွယ်တော်တို့ဖြစ်အောက်ပေါင်းရှုံနေတဲ့တပင်အိုကြီးတပင်ဘက်ကိုလက်ညှိုးထိုးပြန်လိုက်တယ်အဲ့ဒီအပင်ကြီးနောက်ဘက်ကအောက်ခြိုက်လေးမဲ့ရှိတဲ့မြောင်းလေးအတိုင်းဆန်းတက်သွားရင်ဖြင့်အဖိုးအိုနေတဲ့လှိုင်ကူကိုရှောင်နိုင်တယ်ဟင်လိုင်ကိုရှိရဟုတ်လားအတင်းပြောတဲ့အဖိုးကိုဆိုတာအသက်ဘလောက်ရှိနိုင်မလဲဒီလိုလင်းမြလိုင်ကမေးလိုက်တော့အတင်းဟာမျက်မှောင်တစ်ချက်ကုတ်လိုက်ပြီးတော့စဉ်းစားဟန်ပြုက80ထက်တော့နည်းလိမ့်မယ်မထင်ဘူးလို့ပြောလိုက်လို့ကျွန်တော်ရောလင်းမြလိုင်ပါမျက်လုံးမျက်စံပြုသွားရတယ်အတင်းကအဖိုးအိုလို့ပြောပြောနေလို့လွန်ရောအသက်ရှိလာ80ပေါ့တွတ်ထားကြတာကမှအတင်းက80ထက်မလျော့ဘူးလို့ပြောလာလို့လူမင်းစွာအံ့ဩမိကြတယ်ကဲပါအချိန်ရှိသေးတာပဲခဏနားနေပြီးတော့သွားကြတာပေါ့ဒီချိန်လေးမှာအတင်းဟိုနေ့ကမွေးသားစားပြီးရေရှာသွားမယ်ဆိုပြီးတော့ထွက်သွားပြီးခဲ့တဲ့က
အခုမှပဲပြန်တွေ့ရတော့တယ်ဘလို့ဖြစ်သွားရတာလဲပြောစမ်းပါဦးတောက်လက်ဆာဝီစကီတပြားမကုန်သေးတာကြောင့်ဒီလိုလင်းမြလိုက်ကအတင်းကိုပြောလိုက်ချင်းဖြစ်ပါတယ်ဟုတ်တယ်အတင်းကျွန်တော်တို့မှစိတ်ပူလိုက်ရတာဒီကြားထဲမွေးတော်တန်ကြတော့ပိုပြီးစိုးရင်စိတ်တွေဝေမိကြတော့တယ်အဲ့ဒီနေရာပဲမိုးတော့အလင်းမဆောင်မဲ့ညာရင်းချင်းအတင်းကိုထွက်ရှာခဲ့ကြတာမွေးတော်တန်ကြတာနဲ့ပိုပြီးတော့စိုးရင်ရတယ်လို့ဆရာလေးရဲ့အတင်းမမမိပြီလားကျွန်တော်တို့ဘုတ်ပြင်းကထွက်လာပြီအလင်းမန်ကျုံးရောက်ခါနေမှာဒီကလတောင်နားကကတ်လာတော့အလွန်ကြီးရဲ့မွေကြီးကိုတွေးလိုက်ကြတယ်လေတကြီးဥပရွှေရတော့တက်ဆောင်မွေကြီးလို့ပြောတာလေးမှတ်မိပြီလားဒီတော့မှအတင်းခေါင်းကြီးပြတယ်ကျွန်တော်တို့ကြားတာတောင်ဆောင်မွေကြီးတွန်တန်းပြအတန်းအကြီးကြီးပဲဟာအဲ့ဒါတောင်ဆောင်မွေကြီးမဟုတ်ဘူးကျွန်တော်ส่งခဲ့တဲ့အဖိုးအိုရဲ့မွေကြီးပဲဗျကြောက်စရာမလိုပါဘူးကျွန်တော်တော့အဲ့ဒီမွေးကြီးကိုပေါ်မှာအိတ်ခရသေးတယ်။ဟာ။ဟင်။အတင်းတရဟုတ်မဟုတ်ရလား။ तू ပြောတဲ့စကားတွေဖြစ်နိုင်မှာမလား။ရင်ရင်လေးနဲ့ယူတို့သွားလိုက်ပြီလား။ကဲပြောစမ်းပါအတင်းရယ်။ဒါတွေထားလိုက်တော့ကျွန်တော်တို့သိချင်တာအဲ့ဒီနေ့ကအတင်းဘလို့ဖြစ်သွားရတာလဲ။ဘေးကိုရောက်သွားရတာလဲ။ဒီလိုလင်းမြလိုက်ကမင်းလိုက်တော့အတင်းပြောပြတဲ့သူ့အတွေ့အကြုံကအံ့ဖွယ်ကောင်းမှာတော့တယ်။ဒီလိုဖြစ်ပါတယ်။အတင်းကတောက်ရီရှာဖို့အတွက်ထွက်လာခဲ့ပြီမဲ့သူ့ရင်ထဲမှာပူလောင်လို့နေတယ်။မျက်လုံးတွေကလည်းမေးစက်လာတယ်။ဘလို့ဖြစ်ရလဲလည်းမသိဘူး။သူတတိထားမိတာကမွေသားကြောင့်သာဖြစ်နိုင်တယ်။တကယ်တော့သူဟာသူ့တသက်မွေသားကိုအခုမှစားဖို့ချင်းဖြစ်ပါတယ်။ကိုပိုင်းနဲ့ကိုလင်းတို့ကိုအားနာခြင်းအပြင်စားလောင်နေတာကြောင့်လည်းဖြစ်ပါတယ်။သူလွန်မင်းစွာစားလောင်နေပြီဖြစ်တာကိုသူတို့သိကြတယ်။တကယ်လို့ရရှိထားတဲ့မွေသားကိုသူမစားဘူးလို့မစားပါဘူးလို့ညှင်းပယ်ခဲ့ရင်ကိုလင်းနဲ့ကိုပိုင်ကမဖြစ်မနေသားကောင်ကိုထက်ရှာကြပါလိမ့်မယ်။ဒီခါမှာကိုပိုင်နဲ့ကိုလင်းစားစရာရှိရဲ့သူ့အတွက်ကြောင့်မစားကြလို့တော့ပဲ။တခြားသားကောင်ရှာနိုင်မယ့်အချိန်အထိဒုက္ခခံကြရအောင်မအောင်သူမလိုလားပါဘူး။သူ့အတွက်သူများကိုဒုက္ခမပေးချင်ဘူး။ဒါကြောင့်သူကမွေသားကိုတစ်ချိန်တစ်ခါမှမစားဘူးလျက်စားလိုက်လိချင်းဖြစ်ပါရင်ကိုပိုင်နဲ့ကိုလင်းကစားနေကြဆိုတော့အကြောင်းမဟုတ်ဘူး။သူ့မှာတော့ဦးနုလို့ပြောလို့မလား။ဦးရိုင်းလို့ပင်ဆိုရမလားပဲ။ရှင်တွဲမှာပူလောင်လို့လာတယ်။မျက်လုံးတွေမေးစက်လာတယ်။လူမင်းစွာအိတ်ချန်လာတော့ရေရှာထွက်ချီအောင်မဲဆိုပြီးတော့အချောင်းပြခဲ့ခြင်းဖြစ်ပါတယ်။ဒီလိုဆိုပေမဲ့တကယ်လည်းရေစာနေပါတယ်။ရေအေးအေးလေးတောက်လိုက်ရရင်ရှင်တွဲအပူငိမ့်သွားမယ်လို့ထင်မိတယ်။ဒါပေမဲ့သူကတောက်ရည်ရည်ကြီးမပြောနဲ့။နောက်ကြီးကြီးချောင်းရည်မြောင်းရည်ဘွတ်အိုင်ရည်ပဲမတွေ့ဘူး။သူရှင်တွဲပူလောင်ပြင်းထန်ခြင်းကတော့ပိုပြီးဆိုးလာတယ်။ရက်ကွန်များပင်ဖွင့်မရလာအောင်မှေးကြလာတယ်။တကူလုံးလဲဇောကျွေးတွေပြန်လာတယ်။ဒါကြောင့်အရေးကောင်းကောင်းနီးရတက်ပင်ကြီးတပင်အခြေကိုပြေးကပ်ထိုင်ချကြောမင်လိုက်တော့တယ်။စိတ်ကိုလည်းရှော့ချလိုက်တာကြောင့်မကြမီအချိန်ကလေးမှာအားလုံးကိုမေ့လျော့သွားတယ်။နှင်းနှချာချာအိပ်ပျော်သွားခြင်းဖြစ်ပါတယ်။ဘလောက်ကြာကြာအိပ်ပျော်သွားလိမ့်လဲမသိဘူး။သူ့မျက်နှာကစူးကနေတစ်ချက်ဖြစ်သွားတယ်။ဆူဆူဆူအရာတစ်ခုနဲ့ထိကပ်ခြင်းခံလိုက်ရတဲ့အပြင်ညှိဟောင်းဟောင်းအနံ့ကိုလည်းရှားလိုက်ရတာကြောင့်သူဟာလမ်းပြန်သွားကခေါင်းကိုရမ်းဖယ်မျက်လုံးအဆုံကိုဖွင့်လိုက်တယ်။သူလင်မင်းစွာထိတ်လန့်သွားရတယ်။အနီးကပ်တွေ့လိုက်တာကဝင်းကောင်ကြီးဖြစ်နေတယ်။အိပ်ပျော်နေတဲ့သူကိုဝင်းကောင်ကြီးကစူးစမ်းနှမ်းရှုံနေစဉ်သူနူးလာတာကြောင့်ကြောက်လန့်တကြားရုတ်တရက်အော်ဟစ်လှုပ်ရှားလာလို့လီးဘက်ထောက်အနေထားမှာကြောက်လန့်တကြားဖြစ်သွားပြီးအတန်ကုန်အော်ဟစ်ကနောက်ဘက်ကိုသုံးလီလက်မြဆုပ်သွားတယ်။အဲ့ဒီအခွင့်အရေးကိုအတင်းလက်လွတ်မခံတော့ဘူး။သူကလည်းကြောက်လန့်တကြားခမူးရှူတို့ပြေးထွက်ခဲ့တယ်။ဒါပေမဲ့တားရဲကောင်ဝင်းကြီးကသူ့နောက်ကိုကဆုံပေါက်ပြီးတော့ပြေးလိုက်လာခဲ့တယ်။ကြောင်လုံးလုံးတို့ပြေးပါတယ်ဆိုမှအလွတ်မပေးပါလား။ဩဒါတတော်ဝါတို့ရဲ့တဘာဝပဲလား။ပြေးပြီးဆိုမှတော့အတက်လွတ်ပြီးတော့ပြေးချင်းပေးပဲပေါ့။ဝင်းကောင်ကြီးကတလိမ့်ဆန်ပေးပဲ။လူသားတတော်ဝါရန်သူဆိုပါရင်ပြေးမလွတ်တိုင်းတောင်းပန်လို့ရနိုင်ကောင်းတယ်။ယခုတော့ဒီလိုစိတ်ကူးပင်မထက်အောင်နောက်ကိုပင်လှည့်မကြည့်အောင်ပြေးနိုင်မှလွတ်မယ်ဝင်းကောင်ထက်တာအောင်ပြေးရပေးလိမ့်မယ်ဒီလိုသူအားကျုံးမှန်တဲ့တွက်လက်စွာပြေးခဲ့ပြီမဲ့ဝင်းကောင်ကသူ့ထက်ပိုပြီးစိတ်အားထက်သန်တွက်လက်ဟန်တုန်နေတယ်လူမင်းစွာလည်းအာသာငန်းငန်းဆာလာမွတ်တိတ်နေပုံရှာတယ်မကြသောချိန်ကလေးမှာသူ့ခြေကုန်လက်ပန်းကျသွားတယ်သူ့ကိုလိုက်မိသွားတယ်သူ့ကြောပြင်ကိုလက်နဲ့လှမ်းကုပ်ဆွဲတယ်ဝင်းကောင်ကြီးရဲ့ချွန်များတဲ့လက်သေးရှိရှိကော့ကော့ကြီးကသူ့ကြောပြင်ကိုထိုးဆိုင်ခွဲခြားတယ်လို့ဖြစ်သွားတယ်လုံးမင်းစွာနာကျင်ခြင်းဝေဒနာတွေနဲ့အတူသူ့မြေပေါ်ကိုလဲကျသွားတယ်။သူလမ်းဆုံးပြီပဲ။ဘာလို့လို့ရနိုင်ပါတော့မလဲ။
ဒါကြောင့်သူစိတ်ကိုလျှော့ချလိုက်တယ်သူစိတ်ကိုလျှော့လိုက်တယ်ဆိုတာနဲ့အမောင်ဖုံးလန်းသွားတယ်သူဘာမှမသိတော့ဘူးအလိုလေးဗျာတည်ဆုံးခြင်းကတက်တောင့်တက်တာရှိလာချီလာလို့သူတွက်လိုက်နေတယ်ဘလို့ကြီးပါလိမ့်မဖြစ်နိုင်တာကြီးဖြစ်နေရများလားမဟုတ်သေးပါဘူးသူတကူလုံးလဲနာကျင်ကြိုက်ခဲနေတယ်တော်လဲတန်တွေကြားနေရတယ်လို့စိမ့်ရွှေရွှေရနဲ့လဲရှားနေတယ်လို့ပါလားဒါကြောင့်သူကအမောင်ထူးမှလွတ်မြောက်ဖို့မျက်လုံးကိုအားခဲဖွင့်လိုက်တယ်။ဟင်?မျက်ခုံအဖွင့်သာရှိသေးတယ်။ပေါင်နေသေးပါလား။ဒါပေမဲ့လို့ဝေဝေဝဝတော့ဖြစ်မြင်နေရတယ်လို့သူဘယ်ကိုရောက်နေရလဲ။သူရှိနေတာကတစောင်းလဲအနေထား။ဒါကြောင့်လဲလျောင်းနေရမှထားထိုင်ကြည့်ကြတော့အနေငယ်အာယူလဲလိုက်တယ်။အာ။ငင်းငင်းတက်တက်နေနေစဉ်ကနာကျင်ချင်းဆိုတာသူလုံးဝခံစားရခြင်းမရှိဘူး။အနေငယ်လှုပ်လိုက်ပါမှလုံမင်းစွာနာကျင်ခဲ့ရတယ်။ဒီပုံစံဖြင့်သူဘလို့နင်းနေမှထားထိုင်လို့ရမှာမဟုတ်ပါဘူး။သူကတစောင်းနေထားနေတာညင်သက်စွာနေလိုက်တယ်။စောကလှောက်ရှားမှုကြောင့်တော့တစစ်စက်နာကျင်နေသေးတော့ရှိသေးရဲ့ဆိုပေမဲ့လှောက်ရှားလိုက်လို့နာကျင်ခြင်းလောက်တော့ဖြင့်မခံစားရဘူး။ဒါကြောင့်သူညင်သက်စွာနေလိုက်တယ်။ငရေကြတယ်ဆိုတာဒါများလား။အတွေးဝင်သွားမိတယ်။ကိုပိုင်းနဲ့ကိုလင်းသူ့နားမှာရှိနေကြလေသလား။သူ့နားမှာဘသူတွေရှိနေသလဲ။ဘာမှမမြင်ရတော့အခက်တာဘသူရှိလဲဘသူရှိလဲသူ့မေးလိုက်တယ်ဒီလိုသူ့အမေးတန်ကသူ့လက်ချောင်းမှာသာတက်ဆုံနေပုံရှာတယ်ဒါကြောင့်အော်ဟစ်မေးလိုက်ပြန်တယ်အတန်ဟာလက်ချောင်းမှာပဲတက်ဆုံနေတယ်ဘာမှမထူးခြားဘူးထင်ရပေမဲ့သူ့ကြောပြင်တဝိုက်မှာတော့နာကျင်မှုအနေငယ်ဖြစ်ရတယ်ဝင်းကောင်းရဲ့လက်ချက်ကြောင့်ရှားလိုက်တဲ့တန်ရာဖြစ်နိုင်မယ်ဒီလိုဆိုရင်ဖြင့်သူ့သေဆုံးခြင်းမဖြစ်နိုင်သေးဘူးဝေဒနာတွေသူခံစားနေရတယ်လေရှိလဲငတ်နေတယ်ကိုပိုင်းနဲ့လင်းမြလန်ကိုလည်းတတိယနေတယ်ဒီလိုဆိုရင်ဖြင့်သူသေဆုံးခြင်းမဖြစ်နိုင်သေးဘူးစိတ်နဲ့ကိုနာကျင်ခြင်းဝေဒနာရောဖြင့်သူခံစားနေရတယ်သူတက်တန်းကဘာရှိသေးတာမှလို့40ကျော်လူလက်ပိုင်းသာရှိသေးတယ်သူ့ကိုသူ့အိုရဲလို့ပြောမရပါနဲ့သူနာရဲလို့တော့ဖြင့်ပြောရလောက်ချေပြီးဖြတ်ပါတယ်ဒီလိုဆိုရင်ဖြင့်ဘလောက်ကြကြသူနာဘဝနေရလေပြီသူတေဘဝရောက်ဖို့ဘလောက်လိုပါတော့မလဲနီးပြီလားဝေးသေးလားဘာလို့များသူဓာရီကိုစဉ်းစားနေမိပါလဲ။သူမသိသေးချင်။နာကျင်ခြင်းဝေဒနာဆိုတာတတင်းကပဲဖြစ်မှာပေါ့။သူမသိသေးဘူး။နာကျင်ခြင်းဝေဒနာဆိုတာတတင်းကပဲဖြစ်မှာပေါ့။ဖြစ်ပြီးရင်ပြတ်ရမယ်တဘောရှိသေးတာပဲ။နာကျင်ခြင်းဖြစ်နေပြီဆိုတော့ဒီနောက်တော့ဖြစ်နာကျင်ခြင်းဆိုတဲ့ဝေဒနာပြတ်ရပြီးအောင်မီမဟုတ်လား။ဟုတ်ပြီ။သူတဘောပေါက်တဲ့တလောက်ပေါက်သွားပြီ။ဒါကြောင့်သူကဘာကိုမှမတွေးချင်တော့ဘူး။ဘာကိုမှမင်းရရတော့မဲ့အတူတူမျက်လုံးစုံကိုမှိတ်ထားလိုက်တယ်။အတန်ကြာမှသူအားလုံးကိုမေ့လျော့သွားပြန်တယ်။အဲ့နောက်တကြောသူပြန်တတိရလာတော့လန်လန်ဆန်ဆန်ရှိတဲ့လောက်ရှိပါတယ်။ပေါ်ပါစွာမျက်ခုံတွေကိုဖွင့်လိုက်နိုင်တယ်။ဟင်?သူဘယ်ရောက်နေရပါလဲ။နေရောင်ထိုးဝင်လာတဲ့အလင်းပေါက်ရှိရာကိုလှည့်ကြည့်လိုက်တယ်။အဝင်ထွက်အပေါက်ကြီးပါလား။ဟုတ်ပါပြီ။သူကလိုင်ကူတစ်ခုအတွင်းကိုရောက်နေခြင်းဖြစ်ပါတယ်။ဒါပေမဲ့တန်ရှင်းလက်ဆက်တဲ့လေကိုသူရလိုက်တယ်သူလူလဲထလိုက်ရန်စဉ်းစားလိုက်ပေမဲ့ကြောပြင်မှနာကျင်ခြင်းဝေဒနာကိုတတိယလိုက်တာကြောင့်အဲ့ဒီစိတ်ကူကိုဖြတ်လိုက်တယ်ထထိုင်ခြင်းနဲ့ဆိုရင်ဖြေရပါတယ်ဟင်ဒီလိုင်ကူတွင်းမှာသူ့အပြင်တခြားလူသားတယောက်ရှိနေပါလားထို့သူ့ကိုမြင်လို့တွေ့လို့စကားပြောလို့ရာကြောင့်ဖြင်းချင်းစွာလှုပ်ရှားထလိုက်တယ်ဟာအံ့ဖွယ်ပါလားနာကျင်ခြင်းမရှိသလားလို့ပြောရလောက်တဲ့ဝေဒနာလေးများသာခံစားလိုက်ရပြီ။သူထနိုင်ထိုင်နိုင်ပါတယ်။ပြီးနောက်အတန်ကြာရဘက်ကိုစောင်းခဲ့ချလိုက်တယ်။ဟင်?အတန်အဖြစ်80ကျော်90လောက်ရှိမဲ့မှန်းရခတ်တဲ့အဖို့တယောက်ပါလား။ရှီလျားတဲ့မုတ်စိမ်မွေးသဘင်ရှီတွေကဆော့ဆော့ဖြူးလို့အတားရီတွေကဝင်းဝါလို့နေတယ်လို့ပြောရတော့ပေမဲ့ပိန်လီချင်းကြောင့်အရေးတွေတွန့်နေလို့ကြည့်ရတာကသူ့အမြင်မှာတမျိုးကြီးဖြစ်နေတယ်။ကြောက်ပြတစ်ချက်ပေါ်မှာတမျက်ခွေထိုင်နေတယ်စပင်ဖြူမုတ်စိတ်ဖြူအတားဝါရွှေရောင်တွန့်တုံချမှချောကလက်ရောင်ပြီးနေတဲ့မျက်စိတစုံဖြင့်သူ့ကိုစူးစူးရဲရဲကြည့်နေတယ်။သူ့ထက်ပိန်လီသူ့ထက်အိုမင်းနဲ့အဖိုးအိုရဲ့ဒီလိုစူးစူးရဲအကြည့်ကဘာကြောင့်ရင်မသိသူ့ရင်ကိုတလက်လက်တုံ့လုံးစေတယ်။အဖိုးကျွန်တော်ကဲလာလား။ဒီလိုသူအရေးကိုအဖိုးအိုကိုသွေးလိုဆန်းစကားဆလိုက်တယ်။ခေါင်းကိုခါရမ်းပြပြီးမင်းကိုကဲတာငါမိတ်ဆွေလို့ပြောတယ်။ဒါဖြင့်ကျွန်တော်သူ့ကိုကျေးဇူးတင်စကားပြောချင်လိုက်တာ။ तू အခုမရှိဘူး။န
ေဝင်းကြီးတယောမှရှောက်လာလိုက်မယ်။အဖိုးနဲ့ဒီမဲ့အတူတူနေရလား။အေးဒီလိုပြောပြီးခေါင်းကြီးပြတယ်။မင်းနှစ်ပေးမှာတက်သီးတွေရှိတယ်။အားပူရှိလောင်စားလိုက်ချင်ရော။ငါသွားเสียရှိတယ်ဆိုပြီးအဖိုးကနေရာမှထားရက်လိုက်လိမ့်မှာအဖိုးကလွန်စွာမှအရက်ပူတဲ့လူတယောက်ပြန်မှန်တင်လိုက်ရှာတယ်။သူ့အရက်ဟာ6ပေနီးပါးရှိတယ်။အဖိုးနဲ့ရှင်လိုက်ပါကသူ့ရဲ့ရင်ညွန့်လောက်သာအဖိုးအရက်ရှိတယ်။လူသားဆက်ဆက်မှာဟုတ်ပါရဲ့လား။ဒီလိုသူတွေးလိုက်မိတယ်။ငါကလူသားဆက်ဆက်ပါကွာ။နင်းတလွဲတွေရှောက်တွေးမနေပါနဲ့အောင်။လူတယောက်မို့လဲလူစကားပြောတာပေါ့။ဒီလိုပြောလျက်အဖိုးကသူ့နားမဖြတ်ကဂူပဝါမအပြင်ကိုတလန်းချင်းရှောက်ထွက်သွားတယ်။အဖိုးအိုရဲ့လက်ထဲမှာတော့တောင်ဝေးဖြစ်အသုံးပြုတဲ့ရမထာချင်းတလုံးကိုစုပ်ကင်မြေထောက်အပြုသွားတယ်။ချိန်ကောင်းကတော့နဂါးကောင်းပုံတံပြတ်ပါတယ်။ထွင်းထုတ်ထားခြင်းမဟုတ်ပါဘူး။တဘာဝပုံပေါ်နေခြင်းဖြစ်နိုင်တယ်။အလိုလေးဗျာ။လှိုင်ကူပေါဝါမှာအဖိုးကြီးထွက်သွားပြီးရတယ်။ကြောက်ပြတကားကြီးဟာပိတ်သွားပါလား။ဒါကြောင့်လှိုင်ကူပေါအတွင်မှောင်လို့သွားတယ်။သူကတပြင်းတစ်ချက်ချလိုက်ပြီးတော့ငပြောသည့်တလုံးကိုအခွန်တင်စားလိုက်တယ်။အချိုလေးလေးပင်ပင်ချာမှာချင်းပြောင်းပြောင်းအရာတောင်ခန်းစားလိုက်ရလို့ဖီးချက်ငပြောပင်မဲ့သေးဆိုတာကိုသူသိလိုက်တယ်။အဲ့ဒီငပြောသည့်တလုံးနဲ့ပင်သူချင်းနဲ့သွားတယ်။အဖိုးကဘယ်သွားပါလဲ။ဘယ်တော့ပြန်လာပါလိမ့်။ဘာလို့သူ့ကိုဂူပေါက်တကားပိတ်သွားရတာပါလဲ။ပြီးတော့သူအသက်ကယ်လာတယ်ဆိုတဲ့အဖို့တငယ်ချင်းဆိုတာကရောဘာတူလဲ။သူကရောဘယ်မှာလဲ။ဒီလိုသူစဉ်းစားမိရာတွေကိုအဖို့ကိုပြန်လာလေးမှမေးလေတော့မယ်ဆိုပြီးတော့တေးထားလိုက်ခါမျက်ပြာကတင်ပေါ်မှာပြန်လဲလှဲချလိုက်တယ်။သူအိပ်ပျော်သွားပြန်တယ်။မွေးတော်တန်ကြီးကသူ့ကိုအိပ်ရာမှာနိုးထလာစေတော့တယ်။ဟာလုံစာမြကြီးမားတဲ့မွေးကြီးတကောင်လှိုင်ကူပေါက်ဝါမှာရှော့တိုက်ဝင်လာတယ်။သူထိတ်လန့်သွားတယ်။အဖိုးကိုပိတ်သွားတဲ့လှိုင်ကူပေါက်ကဘလို့ကြောင့်ပြန်ပွင့်နေရပါသလဲ။သူစဉ်းစားလို့မရအောင်။မွေးကြီးကသူ့ဒုက္ခပေးလာတော့မယ်။ဒါကြောင့်သူကအဲ့ရမှာလူလဲထားလိုက်တယ်။မွေးကြီးကိုသူရင်ဆိုင်ဖို့ဆိုတာမဖြစ်နိုင်အောင်ထွက်ပြေးဖို့သာစဉ်းစားရမယ်။မွေးကြီးကသူ့ကိုမြင်ဖို့မပေါ့ဘူး။လှိုင်ကူတွင်းကိုရှော့တိုက်လို့တောင်ဝင်လာတယ်။သူ့တက်တဲ့ဒါမှမဟုတ်သူခေါင်းရင်ဖက်ချံတလန်ကွာလောက်မှဖြတ်သွားခြင်းဖြစ်တယ်။ဒါပေမဲ့မွေကြီးကလွန်ဆောင်မှရှည်လျားတယ်။မွေကြီးရဲ့တကူလုံးလှိုင်ကိုတွင်းကိုမရောက်နိုင်သေးဘူး။အံ့ဖွယ်ပင်ကောင်းသေးတယ်။ဒါပေမဲ့မွေကြီးရဲ့ဥကောင်းကသူ့ကိုကြော်လွန်သွားပြီဆိုတော့ဒါကသူရလိုက်တဲ့အခွင့်ရဲ့မွေကြီးဒီလှိုင်ကိုထဲမှာရှိနေပါကတစ်ချိန်ချိန်မှာသူရှိမှန်းသိသွားမယ်။ဒီအခါသူ့ကိုအန္တရာယ်ပြုလာနိုင်တယ်။ဒီလိုဖြစ်မလာမင်းသူလိုင်ကိုအတွဲမှာထွက်ပြေးရမယ်။ဒါကြောင့်သူကလက်ခနဲဆိုသလိုလိုင်ကိုပေါဝါစီကိုပြေးသွားလိုက်တယ်။ဟာ?လိုင်ကိုပေါ့ရောက်ခါနေမှာငွေကြီးရဲ့အမိဖျားကသူ့ကိုပတ်လာတယ်။သူရုံးကန်ကြည့်သေးတယ်။မရပါဘူး။အလိုလေးဗျာ။ငွေကြီးရဲ့အမိဖျားကသူ့ကိုချုံနှောင်ရှက်ပတ်လိုင်ကိုတွင်းကိုပြန်ဆွဲယူလာချေပြီ။သူ့ကတင်ပေါ်ကိုတတားညင်းညင်းပြန်ချပေးတာပါလား။အံ့ဖွယ်ပင်ဖြတ်ပါတယ်။မယုံနိုင်လောက်အောင်ပါပဲလား။သူအိမ်မက်မက်နေရများလားလိုင်ကူပေါက်ကိုတူလန်းချစ်လိုက်တယ်ဟင်လိုင်ကူပေါက်ကမှအဖို့ဝင်လာနေပြီဒုက္ခဖြစ်ချေတော့မယ်အဖို့မလာနဲ့မလာနဲ့ဒီမှာမွေကြီးရှိနေတယ်ဒီလိုသူကလှမ်းအော်တတိပေးလိုက်ပေမဲ့အဖို့ကဘလို့မှတုံလို့ပုံမပြပဲပြုံးလို့သာနေပြီတရွရွဝင်လာတယ်သူနားကိုရှောက်လာလေတော့မှငါတငယ်ချင်းဆိုတာသူပဲလို့ပြောလာလို့လုံးဝအံ့ဩသွားရတယ်ငါတငယ်ချင်းဆိုတာသူပဲလို့ပြောလာလို့သူလုံးဝအံ့ဩသွားရတယ်။အဖိုးကိုယူများနေပြီလား။မွေကြီးကသူ့တငယ်ချင်းဆိုပါလား။အဖိုးကိုယူမယူတော့ဖြစ်သူမသိဘူး။သူတော့ဖြစ်ယူချင်လာပြီ။အဖိုးလှိုင်ကူဝကြောက်တကားချင်းပြန်မပိတ်တော့ဘူးလား။မလိုပါဘူး။ဒီလိုသာပြောပြီးတော့အဖိုးကလှိုင်ကူအတွင်ပိုင်းတောင်းနေရာမှာခွေလျက်ရှိတဲ့မွေကြီးရဲ့ကြောပြင်းတနေရာမှာတတားညင်းညင်းထိုင်ချလိုက်လေပြီ။မွေကြီးရဲ့လက်ကုတ်ကိုပုတ်တက်ပေးနေတယ်။ဒါဖြင့်ကျွန်တော်ညကြထွက်ပြေးသွားရင်ဘယ်နဲ့လုပ်မလဲဒီလိုသူပြောလိုက်တာနဲ့အဖိုးကသူ့ကိုပြုံးကြည့်ပြီးမင်းအထင်မှားနေတာငါအပြင်ထွက်သွားတော့ကြောက်တကားပိတ်သွားတယ်ဆိုတာမင်းအပြင်ထွက်သွားမှကြာမဟုတ်ပါဘူးငါတို့နှစ်ယောက်ခွင့်ပြုချက်မရပဲဘယ်သူမှမဝင်လာစေချင်လို့ပဲဗျာဘလို့ကြောက်လဲအဖိုးရဲ့ဘလို့ကြောက်ရှိရမှာလဲကွာလူတွေကလောဘတားတယ်လေဒီလိုင်ကူထဲမှာရှိတဲ့တက်တာကြီးကိုပဲလူချင်းတတ်မှတ်နေကြတယ်။တွေ့ကျင်နေကြတယ်။ကိုနဲ့ပတ်သက်သက်ဆိုင်တာလည်းမဟုတ်ဘူး။မင်းလည်းဒီရောက်လာတာငါတို့ရဲ့တက်တာကြီးနဲ့ပတ်သက်နေသလား?
သူမျက်လုံးပြူသွားတယ်။အဖိုးရဲ့အမေးနောက်ွယ်မှာစိုးစိုးရဲရဲအကြည့်ကိုသူရင်ဆိုင်မကြည့်ဝတ်တော့လို့မျက်လွှာချလိုက်ပြီ။ကျွန်တော်ဘာမှမသိပါဘူးအဖိုးရဲ။မျိုးပြကမိုးဆိုးနှစ်ယောက်နဲ့အဖော်လိုက်လိုက်ရတာပါ။သူတို့နှစ်ယောက်ရဲ့ရည်ရွယ်ချက်ကရောဘာလဲ။အမေးကောင်ပြစ်ဖို့ပါပဲ။တကယ်ပဲတက်တာကြီးနဲ့မပတ်သက်ဘူးလား။ကျွန်တော်ပြောတော့ရှုံးပါအဖိုး။အေးလေ။ဒါဖြစ်လဲပြီးရောဒီလိုပြောပြီးတော့အဖိုးကမွေကြီးခနာကိုပေါ်မှာခြေဆက်လက်ဆန်လှဲချလိုက်တယ်။ဒါကြောင့်သူကလှိုင်ဝဲတွင်ဝေးဝိုင်းကြည့်လိုက်တယ်။မျက်ပြာခင်းထားလေတဲ့သူအိတ်နေတဲ့ကတင်ဟာအဖိုးကိုအိတ်ဆက်ရကတင်ဖြစ်လိုက်မယ်။သူအိတ်နေတာကြောင့်အဖိုးကိုအိတ်ဆက်ရမရှိဖြစ်လိုက်မယ်။သူကလူငယ်ပဲပဲ။ဒါကြောင့်ဟာအဖိုးဒီမှာလာလဲပါ။ကျွန်တော်ဟိုဟိုကကြောက်ပြပေါ်မှာတွားရပါမယ်။ဒီလိုပြောလိုက်တော့အဖိုးအိုကလဲလျောင်းနေရာမှာထလိုက်ပြီးတော့မင်းကတန်းရအနာတရနဲ့လူနာပြီပဲမင်းသာအိတ်ပါကွာငါတငယ်ချင်းနဲ့ငါတူတူအိတ်လိုလဲရှာပါတယ်လို့ပြုံးကြည့်ပြီးပြောလာတယ်။အိုးမဟုတ်တာအဖိုးရဲ့ကျွန်တော်တန်းရကပြောပါလောက်အောင်လဲမနာတော့ပါဘူး။အဖိုးကအသက်ကြီးပြီပဲမင်းတွေထွေထွေဒီမျက်ဖြာကတင်မှာလာအိတ်ချေပါ။ပြောလဲပြောသူဟာကတင်ပေါ်မှာထလိုက်ကကြောက်ဖြာရှိရာကိုသွားလိုက်တယ်။ဒါဖြင့်မင်းဒီမဲ့ငါတငယ်ချင်းနဲ့လာအိတ်ချင်းလာလေကောလာဒီလိုပြောလို့သူလန့်ပြန်သွားတယ်ဘလို့ဖြစ်နိုင်မှာရောဒါကြောင့်ခေါင်းကိုခါရမ်းပြလိုက်တယ်လာပါငါတငယ်ချင်းကမင်းကိုဒုက္ခမပေးတော့ပါဘူးလာပါပြောပြောဆိုဆိုအဖိုးအိုကသူ့လက်ကိုဆွဲပြီးငွေကြီးရှိရာကိုခေါ်သွားတယ်ကဲမင်းဒီမှာထိုင်မင်းနဲ့ငါတငယ်ချင်းရင်းနှီးသွားအောင်ငါစကားပြောရင်ခဏတစ်ဖြုတ်ထိုင်ပေးမယ်ဒီလိုပြောရင်းနဲ့သူ့နှစ်ဘေးမှာထိုင်စီတယ်သူဟာကြောက်ရွံ့တုန်လှုပ်စွာဖြင့်မရေတရေထိုင်လိုက်ရတယ်။သူမရေမှန်းသိရာကြောင့်အဖိုးကအာယုံပြောင်းသွားစေဖို့မင်းအမွေကြီးဘလို့ကဲခဲ့တယ်ဆိုတာမသိချင်ပေးဘူးလား။ဒီတော့သူဟာအဖိုးကိုစိတ်ဝင်တစားကြည့်လိုက်ပြီးတော့ပြောပါဖို့သိချင်တာပေါ့။အေးဒီလိုကငါတတိခူးထွက်တော့ကြောက်လန့်တကြားလူတယောက်အော်တန်ကြောင့်ငါအော်တန်ကြားရကိုတွားကြည့်လိုက်တယ်။ဒီတော့ငါမင်းကိုစတွေ့ရတယ်။ရှင်းရှင်းပြောမယ်ကွာ။ဒီကျုံးမှာလူသားဆိုလို့ငါတယောက်ပဲရှိတယ်။ရုတ်တရက်မင်းကိုတွေးလိုက်တော့ငါအတော်လေးအံ့ဩသွားတဲ့အပြင်စိုးရိမ်စိတ်လည်းဖြစ်သွားရတယ်။ဘာလို့လဲဆိုတော့မင်းဟာဒုက္ခနဲ့ရင်ဆိုင်နေရတယ်လေ။မင်းကိုဝန်ကောင်ကြီးကတိုက်ခိုက်နေတယ်။ငါနဲ့အလန့်ဝေးတော့ဘာလို့ရမှန်းမသိတဲ့အချိန်ကလေးမှာငါတငယ်ချင်းရောက်လာတယ်။မွေကြီးကိုစိုးလို့ချင်းဖြစ်ပါတယ်။အဲ၊ तू ကမင်းကိုဒုက္ခပေးလာတဲ့ဝန်ကောင်တွန်းထိုးပြစ်လိုက်တယ်လေ။ဝန်ကောင်ကြီးလည်းတချို့လည်းလစ်တော်တာပဲ။ဒီတော့မှငါလည်းမင်းကိုထမ်းပိုးပြီးတော့ဒီခေါ်လာစိတ်ကူတာပေးရပေါ့ဝင်းကောင်ကြီးလက်ချက်နဲ့မင်းအတော်လေးခံလိုက်ရတာလားကွာမင်းတတိလစ်မိနေတာတော့၃ရက်လောက်ကြာတယ်ဟင်အေးမင်းဒီလိုတတိလစ်နေတာပဲခက်ကောင်းကောင်းရယ်လို့မဟုတ်ရင်မင်းကြောင့်ဟာဝင်းကုတ်ထန်ရကြောင့်အင်မတန်ခံစားရမှာကွာတတိလစ်နေတဲ့ဆိုတော့ဘယ်သိခံစားရှာပါတော့မလဲမင်းတတိလစ်နေရဲ့အချိန်ပိုင်းမှာငါမင်းကြောကောင်းကတန်ရကိုဂယုတဆိုင်စေးထဲစေးလိန်လှုပ်ပေးနေရကြမင်းအခုလိုတက်တာလာရတာပေါ့ကွာဒီလိုပြောပြီးတော့အဖိုးကတန်တော်ကျေးဇူးတင်ဟန်ဖြစ်နေတဲ့သူ့ကိုကြည့်ပြီးတော့ပြုံးနေတယ်ကျေးဇူးတင်ပါတယ်အဖိုးရယ်ဒီလိုသာသူပြောနိုင်တယ်ကျေးဇူးတင်တာထက်ကျေးဇူးမကမ်းဘူးတော့လူတွေကွာဖျားဩမင်းအံ့ဩသွားလားဒီလိုလေမင်းပြောတယ်လို့မင်းကမုတ်ဆိုးနှစ်ယောက်နဲ့အမဲပြက်လာတဲ့သူတက်တက်ပဲဖြစ်စေချင်တယ်တက်တာကြီးကိစ္စနဲ့လာရင်းဆိုရင်ဖြစ်အဖိုးကဒီလိုသာပြောပြီးသူ့ကိုစူးစူးရဲရဲစိုက်ကြည့်နေလို့သူ့တုံ့လှုပ်သွားတယ်။ဒါကြောင့်ကျွန်တော်ပြောတာအရှုံးမှာအဖိုးရဲ့ကျွန်တော်ဘာဆိုဘာမှမသိတာအမှန်ပါပဲဗျာ။တက်တာကြီးဆိုတာဘာလဲယင်အဖိုးကျွန်တော်ကိုပြောပြနိုင်မလား။သူ့မေးလိုက်တော့အဖိုးကခေါင်းကိုခါရမ်းလိုက်ပြီးငါယုံလိုက်ပါပြီ။ဒါကြောင့်တက်တာကြီးအကြောင်းကိုငါမမေးမပြောဘူးလို့သာမှတ်လိုက်ပါကွာ။ကဲကဲမင်းနဲ့ငါတငယ်ချင်းလည်းရင်းနှီးသွားလာပြီမင်းလည်းနားနေအောင်ငါလည်းအိတ်လိုက်ချင်အောင်ပဲအဖိုးကမျက်ဖြာကတင်ပေါ်မှာသွားတက်အိတ်လိုက်တော့တယ်ဟင်အလိုလေးဗျာအဖိုးကဒီလိုသူ့ကိုနှုတ်ဆက်အိတ်ရထက်တက်လီမှာသူ့မွေကြီးခနာကိုပေါ်မှာအကြအနာထိုင်နေခြင်းကိုတတိရလိုက်တယ်တဲဟုတ်ပါလားမွေကြီးကမနစ်သက်ဟန်မပြအောင်ခွေလိုက်ထားတဲ့ခနာကိုပေါ်မှာမေးတင်ထားတဲ့မွေကြီးဦးကောင်းကသူထောက်လက်အောင်မှာရှိနေပါလား။နိုင်မီးအိတ်နေလေခြင်းမရှိဘူး။မျက်လုံးစုံကပြူးနေတယ်။
ရှာကိုတက်တက်လှောက်ခတ်လို့နေတယ်။အံ့ဩမင်တက်စွာသူ့မွေးကြီးကိုစိုက်ကြည့်နေတယ်။ညောင်းညာရင်ဖြင့်မင်းလဲခွေအိတ်လို့ရှာတယ်။အဖိုးကဒီလိုပြောလိုက်မှသူညောင်းညာနေမှငိုင်မင်းနေမှတိတော့လို့ရက်ခွေနေတဲ့မွေးကြီးခန္ဓာကိုယ်ပေါ်မှာကြောက်ခဲလိုက်တော့တယ်။အလာကြီးပါလား။ဇိန်အောင်ကြသည်ရဲ့။နှွေးထွေးလို့ပဲနေသေးတယ်။မကြမီအိပ်ပျော်သွားတော့မယ်။ဘလောက်ကြကြအိပ်ပျော်သွားလိမ့်လဲမသိဘူး။ဇကနေမူကြီးခနာကိုလှုပ်ခတ်သွားတာကြောင့်အိယာမနိုးလာရတယ်။လိုင်ကူပေါက်ဝါမှာအလင်းရောင်ကအတ္တမတိုးဝင်လာတယ်လို့ထင်မဲ့ရှာတယ်။မိုးစင်စင်လင်းနေပြီ။အဖိုးအိုတော်ပြေမတွေ့ပါဘူး။ဘယ်ချိန်ကဘလို့ထွက်သွားလေတလဲမသိဘူး။သူဟာမူကြီးခနာကိုပေါ်မှာဆင်းလိုက်တာနဲ့မူကြီးဟာခွေခေါက်နေခြင်းကိုဖြီးဆက်လိုက်ကလိုင်ကူပြင်ကိုရှော့တိုက်ထွက်သွားချီတော်တယ်။လိုင်ကူပြင်ကိုမူကြီးလုံးလုံးလျက်လျက်ထွက်သွားပြောက်ွယ်ပေမဲ့လိုင်ကူပေါက်ပြန်ပိတ်သွားခြင်းမရှိပါဘူး။ဒါကြောင့်သူကလိုင်ကူပြင်ကိုလှမ်းထွက်လိုက်တော့တယ်။သူ့ရဲ့ရည်ရွယ်ချက်ကကိုလင်းနဲ့ကိုပိုင်ထံကိုပြန်သွားရင်ဖြစ်ပါတယ်။ဒါပေမဲ့ဟင်လိုင်ကူပေါက်ကခလလန်းလမ်းညောင်ကလေးအတွင်းမှာထွက်လာတဲ့အဖိုးကိုတွေ့လိုက်တယ်။စောစောစီစီတသီးရှာပြန်လာခြင်းဖြစ်မယ်။အဖိုးရဲ့ညာလက်မှာတောင်ဝေးကိုစောက်ကင်ထားပြီးဘယ်လက်မှာတော့ပင်မဲ့ငပြောတဖေးကင်ဆွဲလာတော့တွေ့ရတယ်။မင်းတဘောနဲ့မင်းတွားလို့ကတော့တေတွင်းနဲ့ကိုခုံဆင်းလိုက်တယ်လို့ဖြစ်မှာပေါ့။ဒါပါ။မင်းတက်တာကြီးနဲ့မပတ်သက်ဘူးဆိုရင်မင်းမိတ်ဆွေတွေစီကိုငါအရောက်ပို့ပေးပါမယ်ကွာ။အခုတော့ဖြစ်အားရှိသွားအောင်ပင်မဲ့ငပြောသေးလေးတော့ဖြစ်စားသွားချင်။ဒါကြောင့်သူဟာအဖိုးကိုနဲ့အတူလိုင်ကိုတွင်းကိုပြန်ဝင်ခဲ့တယ်။သူနဲ့အဖိုးကမျက်ပြာကရင်ပေါ်မှာထိုင်ပြီးတော့စကားစမြည်ပြောလျက်ငပြောသေးစားနေကြတယ်။မင်းတကယ်ပဲတက်တာကြီးနဲ့ပတ်သက်လို့ဆောင်စမ်းရှာဖွေဖို့ရလာတာမဟုတ်ပါဘူးနော်။သူအဖိုးကိုစိတ်ပြတ်စားကြည့်လိုက်မိတယ်။ပြီးမှကျွန်တော်ချိန်တွေပြီးတော့ပြောဝင်ပါရကြာလို့ပြောလိုက်တယ်။ဒါဖြင့်မင်းပေါ်နေအောင်ဆိုတာကရောဒီလိုအဖိုးကမေးလာတာကြောင့်သူကဒီသားကလမ်းပြအဖိုးအပြက်လိုက်လာခဲ့ခြင်းဖြစ်ကြောင်းအဖိုးကိုချိန်နဲ့အောင်ရှင်းပြလိုက်တယ်။ဒါပေမဲ့အဖိုးကသူ့အပေါ်ယုံကြည်မှုရှိသွားပေမဲ့သူ့မိတ်ဆွေနှစ်ယောက်ပေါ်မှာတော့တန်လျာရှိနေသေးကြောင်းသူသိလိုက်တယ်။ကျွန်တော်ထင်သူတို့လည်းအဖိုးပြောတဲ့တက်တာကြီးနဲ့ပတ်သက်မဲ့ပုံမပေါ်ပေဘူး။အေးလေ။ဒါဖြစ်လဲမင်းတို့ကတက်တာကြီးအကြောင်းပြောပြမယ်။ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေသူတို့ကိုပြန်ပြီးတော့ပြောပြနိုင်စမ်းပါကွာ။ဒါမှသူတို့တက်တာကြီးအကြောင်းကိုသိကြပေးလိမ့်မယ်။ဒီလိုနဲ့သူကအဖိုးကိုပြောနေတဲ့တက်တာကြီးအကြောင်းကိုသိရတယ်။လုံစွာမှလည်းစိတ်ဝင်စားဖွယ်ကောင်းတဲ့အဖိုးအိုရဲ့ပြောစလံတစ်ခုဖြစ်ပါတော့တယ်။ဘယ်ရက်ဘယ်ဒေသကလာမမသိရတဲ့လေကလေးတစ်စင်းဟာပင်လယ်ပြင်မှာဖက်ရွက်လေးတရွက်လိုပေါ်ပါစွာနဲ့စီးမျောလို့လာတယ်။လေကြီးတသက်တော့ဖြစ်မဟုတ်ဘူး။လေရက်ဝမ်းပိုက်မှာအတန်အားဖြင့်30ဝန်းကျင်ရှိလူတစ်ယောက်ဟာပက်လက်အနေထားနဲ့ရှိနေတယ်။ထိုလူသားဟာမင်းမျောနေခြင်းမဟုတ်ဘူး။တိတ်ဆုံးနေခြင်းလည်းမဟုတ်ဘူး။သူ့ဘဝကိုသူကျင်းတဲ့ပီတိဖြစ်နေပုံပဲ။ရောက်ချင်ရရောက်အောက်ချင်ရပေါ့ဆိုတဲ့သဘောဖြင့်လေကိုလှော်ခတ်ခြင်းမရှိဘူး။ရွှန်းလွင်ကစိတ်အေးလက်အေးနေချင်တော့ဖြစ်မဟုတ်ဘူးရေချောင်းကိုသူကျွမ်းကျင်ပုံရှားတယ်တဏီယာမအခြေပြုလှော့ခတ်လာခြင်းဖြစ်ပါတယ်သူ့ရဲ့လှေဝမ်းအတွင်းမှာတော့ငါးဖန်းပိုင်လည်းမရှိဘူးပစိန်တလန်းနဲ့မိန့်ရှေတစ်ချောင်းတော့ဖြစ်ပါနေတယ်လက်သမီးတစ်စိမ့်တက်သားရမ်းပြီးချက်လည်းပါတယ်သပင်တွေဟာဆုပ်ဖော်ဖွားနေကြောင်ကြောင့်အသားရည်ကကြီးနေအောင်ထနေတဲ့အပြင်ပြောင်းလဲလို့နေတယ်ကျမ်းမာတန်ဆန်းပုံတော့ရှားတယ်ပင်လေပြောတူးလေးဖြစ်နိုင်တယ်ပင်လေတွင်လက်ခတ်လေးကလေးနဲ့တကူတော်ထွက်လာတာကိုကြည့်ချင်းအဖြစ်ကိုကုတ်ကိုယုံကြည်မှုအပြည့်အဝရှိထားသူတယောက်ဖြစ်နိုင်ခြင်းများတယ်။ဒူလီကလေးဟာစိမ့်စိမ့်ဆိုဆိုတစ်ပင်မျိုးစုံတို့ပြုတ်သိမ့်ပေါက်နေတဲ့ကျုံးရှင်ဟာကိုတရွေ့ရွေ့ချင်းကန်လာတယ်။ကလတောင်းဆိုတာဒါပဲလား။ဒီလိုသူဟာပလက်နေထားမှထလိုက်ကစိတ်တွင်းမှာတိုးငင်းစွာရေရွတ်လိုက်တာကိုကြည့်ချင်းအဖြစ်ထိုသူကဥတီရမယ်တောင်းနေတာမဟုတ်မှန်သိလိုက်ရှာတယ်။ကလတောင်ဆိုတဲ့ကျုံးကိုဥတီလာနေသူဖြစ်ပါတယ်။လူသူမရှိတဲ့မလာတဲ့ကျုံးကိုဘာကြောင့်သူတူတည်းဥတီလာနေရပါသလဲ။လင်ငယ်ကလေးကတရွေ့ရွေ့ကလတောင်နားကိုချဲ့ကပ်လာနေရမှဒုက္ခနဲ့အတန်ကြောင့်ဟာမဖြစ်ချေတော့ဘူး။သူကလှော်တက်ကိုကောက်ကင်ကလေကိုပဲလှော်ခတ်လိုက်တယ်။လေကိုမျောချင်ရမျောကျုံးကိုချဲ့ကပ်ရင်မဖြစ်နိုင်မှန်းသူသိလိုက်တယ်။ကျုံးပတ်ဝန်းကျင်မှာကြောက်စုံးတွေအငေါ်တူးရှိနေကြတာပဲ။ဒီတိုင်းလွတ်ထားလို့ကတော့ကြောက်စုံးတွေနဲ့တိုက်မိပါများရင်သူ့လေဝမ်းကွယ်သူ့ပင်သေပွဲဝင်ရကိန်းဖြစ်နေတယ်။ဒါကြောင့်သူကဟောင်းနှဲယိုယွင်းနေပြီဖြစ်တဲ့သူ့လေကိုအစားထိုးဖို့တက်လာရှာခြင်းဖြစ်ပါတယ်။ဒ
သူတို့လူမျိုးစုကရှေးပြောတွေဖြစ်ကြတယ်။မော်ကဲလို့လည်းခေါ်ကြတယ်။ပင်လယ်ပြင်ပေါ်မှာသာအနှစ်များကြတယ်။ရာသီဥတုဆိုးဝါးတဲ့အခါရာသီများမှာသာသူတို့ဟာကြုံများမှာခိုးလုံနေကြခြင်းဖြစ်ပါတယ်။အခုလိုရာသီဥတုတန်းရပြီးဆိုလို့ကတော့ရှေးပြင်မှာသာနေကြတယ်ရှိကြတယ်။တော်ယုံလှိုင်းလေးကိုတော့ဖြစ်သူတို့မှတ်မှုကြအောင်။တီဟာကျုံးရဲ့တဲတောင်ခုံပေါ်မှာမေးတင်လိုက်ပြီးဖြစ်တာနဲ့လှေပေါ်မှာဆင်းလိုက်တယ်။လှေဝမ်းတွင်းမှာပစိန်ကိုယူပြီးတော့တဲတောင်ကိုဖြတ်ကာတပင်တော့အတွင်ကိုရှောက်ဝင်သွားကြတယ်။တို့တွေအတူတူသွားကြတာပေါ့ကွာလို့သူတို့မျိုးနယ်ဆိုခေါင်းဆောင်ကပြောပေမဲ့သူခေါင်းခါခဲ့တယ်။လက်ရှိသူတို့မိသားစုမှာ9ယောက်ရှိတယ်။သူမိန်းမတစ်ယောက်၊ကလေးကတစ်ယောက်၊သူ့ဘာယောက်ျားက3ယောက်။ဒီလူစုမှာသူသားလင်တန်တန်မမယောက်ျားသားဖြစ်ပါတယ်။ကျန်တဲ့ယောက်ကတယောက်သောသူကတက်ကြီးရွယ်ကိုဖြစ်ပါတယ်။တယောက်သောသူကအရွယ်ကောင်းဆိုပေမဲ့ကျန်းမာရေးကမကောင်းဘူး။ရေအောင်မှငမန်းဖြူတစ်ကောင်ကိုအလောတကြီးခုံစင်းဖမ်းယူဖို့ကြိုးစားလိုက်တော့ကြောက်တန်တော်ဆုံးနဲ့ပေါင်ရင်းထိခတ်ပြီးတော့ဒဏ်ရာအနာတရဖြစ်ခဲ့ရတယ်။ဖြစ်စကအမှတ်တမဲ့ရယ်ကြလာတော့အနာရှင်းလာတယ်ပြီးတယ်ပိုးတွေလာတယ်တစ်စစ်စစ်ကိုက်လိုက်တာလည်းထန်စားရသူကာယကံရှင်မပြောလိနဲ့သူတော်ပင်ချက်သိမ်းဖြန့်ဖြန့်ထားမိတယ်လက်စရာကိုအားကိုးတချီသွားပြတယ်လက်ဖမ်းစားတာတဲ့ဘာတက်နိုင်မှာလဲဖြစ်လာမှတော့မတက်နိုင်အောင်ဒီတော့နှက်ကျွေးဖို့လို့လက်စရာပြောတာကြောင့်ချက်ကောင်လုံးကိုပြုတ်ငါးကင်နဲ့အရှက်တပလင်းပေးကလက်စရာကိုပတာခံရတယ်ဒီအတွက်ရွှေရောင်ပလဲနှလုံးပေးလိုက်ရတယ်မတော်လေဟောင်းမြေဆွေးနေပြီးလဲရတော့မယ်ဆိုတော့လေလှုပ်ဖို့တက်ခေါက်ရမယ်လေထွင်းရမယ်သူတယောက်တည်းလှုပ်လို့မဖြစ်ဘူးရောက်ကမကြီးဆိုတာကလည်းအိုမင်းရှင်ရောနေပြီသူမိန်းမကမိန်းမသားဆိုတော့ကူပေါ်လောင်ဖက်လောက်ပဲဖြစ်တော်မှာပေါ့ဒါတော့မှသားငယ်နှုတ်စာပူစာရင်မိန်းမရဲ့လှုပ်အားလျှော်သွားချင်အောင်မယ်ဒီတော့ရောက်ဖဖြစ်သူအနာပြောက်လေမှကျမ်းမာလေမှဖြစ်လိမ့်မယ်မိသားစုရှာဖွေစားသားဖို့ဆိုတာပြောစရာမလိုသူရှင်ကုန်မယ်မိန်းနဲ့ငါထုတ်မယ်ဒါမှမဟုတ်ကျုံးအချို့ကြောက်ဆောင်တွေမှာခိုးအောင်နေတဲ့လင်းတို့လင်းဆွဲကောင်တွေကိုသူဝလုံးရှင်နဲ့လှမ်းဝေရင်ရိုက်ခတ်တက်ဖြတ်စားလို့ရတယ်ဒါရင်ပဲလားမဟုတ်ဘူးရောက်ခမကြီးနဲ့မိန်းမဖြစ်သူကလည်းကြောက်ဆောင်များမှာတွဲကပ်နေတဲ့တငိုကိုခွာပြီးအထက်ရှိအဆန်ကိုချက်ပြုတ်ကျွေးနိုင်တယ်ခြေကိုပြန်လဲပြုတ်ပြင်မှာအချိန်ချင်းကျိုးပန်းခဲ့ပေမဲ့ဖြစ်မလာနိုင်သေးဘူးခဏနေခဏနေခြေကလေးကကျောက်ဆောင်စိုးနဲ့တိုက်မိတာကြောင့်အတော်ပင်စိုးရိမ်စရာဖြစ်လာခဲ့ရတယ်။မဖြစ်ချေဘူး။ဒီလေကိုပြန်လဲပြုပြင်ဖာထီးလို့လဲကောင်းလိမ့်မှာမဟုတ်ဘူး။အစ်စ်ပြန်လဲလုပ်ယူမှာဖြစ်ပေတော့မယ်။ဒီလိုဆိုပြန်တော့သူ့လုံအားသာရှိတယ်။တခြားလေစုမှမျိုးနွယ်စုကိုလည်းအကူအညီမတောင်းချင်ဘူး။ဒါကြောင့်သူကသူ့မျိုးနွယ်စုကိုကျုံးငယ်လေးတစ်ခုမှထားခဲ့ကလေကိုယူပြီးတော့ထွက်လာခြင်းဖြစ်ပါတယ်။ဒီလိုနဲ့သူဟာတော့ဆက်ရှိတစ်ပင်တို့ကိုဝေးဝိုက်ကြည့်လိုက်တယ်။သူလိုချင်တဲ့အပေမျိုးစာအောင်မတွေ့ဘူးရှိရမှာပေါ့ဒီသက်ဒီကျုံးမယ်ရှိတာပဲသူညီကိုတော်တရားထွင်းခဲ့တဲ့လေကိုသူ့သဘောကျနေတယ်ခါတိုင်းသူတို့လေဆက်ရင်လေထွင်းရင်ရင်ငန်းအလက်တွေနဲ့လှုပ်ကြတယ်ရင်ငန်းလေကိုလက်ရပြောင်မြောက်သူတို့လှုပ်တက်ကြတယ်တန်ချက်အသုံးပြုစရာမလိုချိန်ဖြစ်တာရက်ပတ်ခြင်းကွတ်ချင်းဖြစ်ခိုင်ခန့်ပြီးတော့ပေါ်ပါတဲ့လေကိုရနိုင်တယ်ရေစိတ်ဝင်ခြင်းလည်းအလင်းမရှိဘူးလုံးတင်မယ်ဆိုရင်လည်းတထွန်းလေနဲ့ဆိုင်လုံးစွာတက်တာတယ်ဒါပေမဲ့သူဟာတထွန်းလေကောင်းကောင်းကိုလိုချင်နေတယ်သူ့မိသားစုမှာသူဥဆောင်သူဖြစ်တော်မှာဦးကြည့်လေရောက်ခမကြီးကအသက်အရွယ်ဦးမင်းနေပြီပဲရောက်ဖတော်ကလူမမာတဲ့ဖြစ်နေတယ်သူဥမဆောင်လို့ဘသူကလာဥဆောင်မလဲသူဥဆောင်ပဲဆိုတော့သူလက်ရှိအသုံးပြုနေတဲ့တက်သားဆက်လေကိုသူစိတ်တိုင်းမကြဘူးပြီးတော့ရောက်ခမကြီးအသုံးပြုခဲ့တာကကြာပြီပဲတနေ့တခါလုံးတင်ခဲ့တဲ့အချိန်ပေါင်းလည်းမနည်းတော့ဘူးမင်းတစ်အသုံးပြုဆက်လေပဲလှုပ်ပါကွာပင်မန်းပါတယ်ဒီလိုရောက်ဖဖြစ်သူဟာပြောသေးတယ်သူဘာမှမလုပ်နိုင်တော့လေကျမ်းမာရေးကြောင့်သာပြောတော့မှာပေါ့ရပါရောက်ဖရင်မင်းသားမိသားစုကိုငါမရှိတော့စောက်ရှောက်ထားချေပါကလတောင်ကျုံးမယ်အောက်ချင်းစာတက်လုံးရှာပြီးတော့ထွင်းခဲ့မယ်ကွာမိသားစုနေလို့လုံလောက်တဲ့အပင်ကြီးကိုရှာပြီးတော့တက်ထွင်းလေလုပ်မယ်ဒီလိုဆိုသလိုသူကကလတောင်ကျုံးနဲ့မနှီးမဝေးရှိတဲ့ကျုံးစုလေးမှာသူ့ရဲ့မိသားစုကိုထားခဲ့ပြီးတော့တယောက်တည်းထွက်လာခဲ့ခြင်းဖြစ်ပါတယ်။ခရီးအစဘေးမှုလာမသိအောင်သူတက်ကြွနေတယ်။ခွန်အားတွေကလည်းပြည့်လို့ခက်တွက်ရှောက်ခဲ့တာကြောင့်တောအတွင်အတော်လေးခရီးပေါက်ခဲ့တယ်။တွေ့ပြီ။ပင်လုံးရှည်လုံးပတ်ကြီးကြီးတပင်ကြီးတွေမနှဲပါလား။တဘာဝပေါက်နေကြတာလေ။မှန်။ဟုတ်ပါ။ဒါသူ့လူချင်းနဲ့တက်ပေပဲ။
အောက်ချမ်းစာလို့ခေါ်ကြတာပဲအသုံးပြုသူအတော်များများကတော့အိမ်လေကားတဲ့လောက်ကြတာတဲ့သူ့ညီကိုဒေါ်ရီကတော့လှေထွင်းနေလေကောင်းနေกว่าပင်လေရေတံခံနေငါလိုတလောက်အရွယ်စားပဲရှိပါမလားတိတ်ရှိတာပေါ့ကွာမင်းအလေမန်ကျုံးတိလားအေးတိတယ်အဲ့ဒီနားကလူမနေတဲ့ကလက်တောင်ကျုံးမယ်အောက်ချင်းစာရအများကြီးရှိပါငါလည်းအဲ့ဒီကနေရတာပဲကွာသူ့ညီကိုတော်ပြောသလိုဟုတ်မှဟုတ်ပါလိမ့်စားရဲ့လို့တန်တရာအတွေးကလွင့်ပြဲသွားတယ်ဒါပေမဲ့သူ့လူချင်းတဲ့လုံးပတ်အရွယ်စားအပင်ကိုတော့ဖြစ်အတော်ကလေးရှာခင်ရတယ်တာမန်လေထွင်းရင်ပြေရှာစရာမလိုပြောခွင့်မရှိအောင်တူလိုချင်တာကတသက်တာနီနီအသုံးပြုတော့လက်ရှိမိသားစု9ယောက်နေဆက်နဲ့တလုံးထွင်းလေကိုပြုလုပ်လိုခြင်းဖြစ်ပါတယ်ဒီတော့သူဒစွထိုးထွက်လာခြင်းဖြစ်ပါတယ်နေတယောက်တည်းလုံအားနဲ့ဖြစ်ပါမလားဟဲ့ဘာလို့မဖြစ်ရမှာတော့မိမရဲ့ငါ့ကိုအချိန်ပေးဖို့ပဲလိုတယ်ဒီတတော်ရပါတော်ရဲ့မင်းတယောက်တည်းဖြစ်တယ်ဆိုရင်ငါမပြောလို့တော့ကွာအေးမင်းစိတ်ချလက်ချသွားတော့ငါအလောက်ကျမလောက်နိုင်ပေမဲ့ယောက်ျားသားတယောက်အနေနဲ့တော့မိသားစုအတွက်အဟန့်အတားဖြစ်တော့အတုံးဝင်မှသိရကွာဒီလိုပြောလာတဲ့ယောက်ျားဖြစ်သူကြည့်ပြီးပြုံးခင်မိသေးတယ်လူကတော့အဲ့ရံမှာပက်လက်သူလည်းဒီလိုဘယ်ဖြစ်ချင်မှမလဲလေလူမမတဲ့တယောက်လိုသူဖြစ်နေရကြပြီပဲတနှစ်လောက်ရှိတော့မယ်သူမိသားစုခက်တာခွဲခွာလာခဲ့ရပေမဲ့စိတ်မချဖြစ်ရတာကအမှန်ဆိုပေမဲ့ဇနီးတဲ့ဖြစ်သူဟာမော်ကင်းမျိုးနယ်စုမှာရှားမှရှားမိမသားတယောက်လို့ပြောရမယ်။ယောက်ျားသားတယောက်နေနေလောက်ရေကိုင်းရှိတယ်။ရင်းဆိုင်လာပြီးကြုံလာပြီးဆိုတဲ့ပြဿနာကိစ္စကြီးငယ်ကိုပြတ်သားတဲ့ဆုံးဖြတ်ချက်ချနိုင်သူဖြစ်ပါရဲ့။မော်ကင်းမတို့မှာလုံကြီးပေါလာလို့ပြောရမယ်။သူမမှာအကူမောင်ပွားရှိပေမဲ့ဇနီးမယားဖြစ်တော်ချင်သူတွေဝိုင်းဝိုင်းလေနေကြတယ်။သူမရဲ့အကူဖြစ်သူရောက်ဖာတော့လည်းနှမမထီလင်းနဲ့မင်းကြီးဆိုတဲ့လူစားမျိုးဘလိုပင်ဖြစ်ပါစေထက်ခနဲ့ဆိုရင်သူမတားလင်သူမရှင်းသွားခြင်းဖြစ်ပါတယ်နှစ်ဖူးစာပြောရခက်သားလားသူဆိုတဲ့ကောင်ကလည်းတကြူရင်းများနေတဲ့မော်ကင်းအလှပန်းလေးကိုစိတ်မဝင်စားဘူးရိတ်ခနဲတော့ဖြစ်တိလိုက်တာတွေ့လိုက်တာနောက်ဆုံးဘလိုဖြစ်လာတယ်လဲဆိုတော့တကြူတို့ဖြစ်လူရဲ့လက်ကူချွေချလိုက်တဲ့ပန်းလေးဟာဘသူတကြူဖျားမှမှချိတ်တွေပါသွားခြင်းမရှိပဲသူ့ရင်ကိုလေးဖြစ်ဝဲပါရောက်လာတဲ့ကိန်းဖြစ်ပါတယ်အရင်နေကသူကောင်းကောင်းမှတ်မိတယ်။သူတည်တာမဟုတ်ဘူး။သူမရောမဲမှတ်မိနေသေးပါတော့တယ်။တားငယ်လေးပင်တနစ်သားရှိနေပြီ။တားငယ်လေးတိတက်လာတဲ့အချိန်မှာသူ့အဖေနဲ့အမေချောင်းကိုတနားရီလိုပင်ထင်ထင်ပုံမြင်လို့ပဲမှတ်မှတ်အာဘတရားပြောပြရအောင်မယ်။ဒီကျုံးစုတော်ဝိုင်းမော်ကင်းတို့အဖေသူ့ကိုစံထားပြောစမှတ်ဖြစ်ကြတော့တယ်။မကြောက်တတ်တဲ့မော်ကင်းတို့မှရဲရင်တဲ့မော်ကင်းသူ့ကိုလေးစားကြတယ်၊ကြည်ညိုကြတယ်။သူနဲ့တာအလှပန်းလေးထိုက်တန်တယ်လို့မှတ်ကြတယ်။မော်ကင်းသားတို့ကရှေးမှာကျွမ်းကျင်ကြတယ်။ရေကိုမကြောက်လှိုင်းလေကိုမမှုပါဘူး။ပင်လေရေပြင်ကြီးဟာသူတို့ရဲ့ကျန်းပြင်ဖြစ်ပါတယ်။ပင်လေရေမျက်နှာပြင်အောက်ရှိတက်ရှိတရဝါကြီးငယ်အားလုံးကသူတို့ရဲ့စားနေရှိခါနဲ့သုံးမကုံလောက်တဲ့တဘာဝယတနာဖြစ်ပါတယ်။ဒီတော့သူတို့ပင်လေမှာမွေးပင်လေမှာခြေပြင်ပင်လေမှာပင်တည်ကြရတာဖြစ်တာကြောင့်မွေးကင်းစအရွယ်မှာပင်ပင်လေရေနဲ့ရင်းနှီးစေတယ်။ကလေးငယ်တယောက်မွေးဖွားပြီးဆိုတာနဲ့ရေထဲကိုနှက်လိုက်ခြင်းခံရတယ်။တစ်ချိန်နဲ့ပြုလုပ်ခံရလိမ့်ခြင်းမဟုတ်ဘူး။သုံးချိန်ခန့်ပြုလုပ်ခံရခြင်းဖြစ်ပါတယ်။မော်ကင်းတို့အရှုမွေးကင်းစားကလေးငယ်ရေကိုမကြောက်စေရန်ရေနဲ့ကျွမ်းဝင်ရင်းနှီးစေရန်ဖြစ်ပါတယ်။သူသားဆိုရင်ရဲရင်တော့မော်ကင်းမျိုးဆက်ဆိုလျက်တာမန်ကလေးထက်နှစ်ဆမျှရေမှာနစ်မြုပ်ခြင်းခံရတယ်။ဒါမှငါသားကွာရဲလို့လဲသူကြွေးကြော်နိုင်လောက်အောင်တားဖြစ်သူဟာအရေပြုံးမပြတ်ခဲ့အောင်တချို့ကလေးတွေဆိုရင်၃ချိန်မြောက်လောက်ပဲမခံအောင်မွေးကင်းစားရွယ်ဒီလိုပြုတ်မှုချင်းခံရတာကြောင့်တည်ဆုံးကြရသူတွေမနှဲပါအောင်ဒီအတွက်သူရောသူ့ဇနီးတွေပါဂုံယူဝမ်းမြောက်မဆုံးဖြစ်ရတယ်မော်ကင်းတို့ဟာစုပေါင်းပြီးတော့နေထိုင်ကြတယ်ဆိုပေမဲ့မိသားစုကိုစီလိုက်လှေအိမ်ကိုစီဖြစ်နေကြခြင်းဖြစ်ပါတယ်ဒီလိုနေထိုင်ကြတယ်ဆိုတဲ့အခါမှာသူတို့ရဲ့ဘဝအဖုံဖုံဖြစ်တဲ့ခွေးတွေကိုလည်းမိသားစုတစ်ဖွဲ့တွဲဖန်နေထိုင်စေတယ်ခွေးတွေကိုလည်းအားကိုးရတယ်ရာသီဥတုဆိုးရတဲ့ကာလတွေမှာသူတို့ဟာကြုံများမှာကိုယ်စီခိုကပ်နေကြတယ်အဲ့ဒီအခါများမှာသူတို့ရဲ့အဖော်မခွေးတွေဟာတားကောင်ကိုအနမ်းခံလိုက်ခြင်းဖြင့်ကုညီမှုပြုပေးပါတယ်ဒီလိုဆိုလို့တော့သူတို့ရဲ့အဖော်မခွေးကလေးနုကေကိုတတိယမိပြန်မာသေးတယ်နုကေမရှိတော့ဘူး
နိုကယ်ရှိနေသေးပါရင်အခုသူနဲ့ပါလာအောင်မယ်။သူ့မှာအဖိမေမရှိလေတော့ငွေချင်းမောင်နှမလည်းမရှိကြအောင်။သူတိတက်စာရွှေမှာပင်သူ့အတွက်အဖိမေခေါ်စရာမရှိတာကိုငွေစားအဖိပြောလို့သိရတယ်။ဒါပေမဲ့သူမလွတ်မတန်းကြအောင်။ပင်လယ်ပြင်မှာငွေစားအဖိသူ့ရဲ့နိုကယ်ရဲ့သားထွင်းလေတစည်းဖြင့်ရက်လွဲ့နေကြတယ်။ဒီမှာငွေစားအဖိတည်သွားပြီနောက်နိုကယ်နဲ့သူသားရှိချချင်တော့တယ်။တနေ့မိုးသားတွေအော်အော်ဆိုင်ဆိုင်နေတဲ့နေ့မှာတမန်နှလုံးအော်ကြီးနေတဲ့နိုကယ်ကိုအံ့ဖွယ်ကြည့်ရင်နိုကယ်မင်းဘာဖြစ်နေအောင်လို့သူမေးလိုက်ရင်နိုကယ်ရဲ့ဥကောင်းကိုပုတ်တက်ချော့မြူနေတယ်။အရှိလီလေးတစ်ချက်တိုးဝေဝင်လာတာကြောင့်သူ့စိတ်တွင်းမှာတော့တမျိုးဖြစ်သွားတယ်။ဒီကျောစုမှာပဝန်းကျင်တဝိုက်မှာပင်လယ်ပျော်ရို့ကိုအမြဲဒုက္ခပေးလေရှိတာကအရှိလီပင်ဖြစ်ပါတယ်။သူတို့ကြောက်တာကအရှိလီပင်ဖြစ်ပါတယ်။နေလားငါလားတိုးဝင်လာပြီးဟေးဆိုရင်အလွယ်မှတ်ပြီးတော့ဒါကြောင့်သူကလှေကိုနီးစပ်ရာကျွန်းရှိရာကိုလှော်ခဲ့ကြည့်ပါရင်သူရောက်နေတာကဒိုချွန်စတိန်တန်ဆောင်အလေလေးမကြပရှူဟင်းအိုးကြောက်ချွန်းကိုတော့ပြဲလက်မြင်ရတာဒါပေမဲ့အရှိလေပြင်းပြင်းရောက်မလာမယ်ပရှူဟင်းအိုးကိုသူချင်းကန်နိုင်မှဖြစ်မယ်တန်ဆောင်စတိန်ဘက်စဉ်းစားလို့ကတော့မဖြစ်ဘူးဒါကြောင့်သူကပရှူဟင်းအိုးစီကိုတွားရင်ဆုံးဖြတ်လိုက်တယ်သူကံကောင်းတာကရေးချဖြစ်နေခြင်းကြောင့်အနေငယ်အားဆိုင်ရုံဖြင့်အလံဝေဝေလေးရောက်သွားနိုင်တယ်။သူဆုံးဖြတ်ချက်မှန်ကန်တယ်လို့တွက်လိုက်မိတယ်။သူပရှူဟင်းအိုးကြောက်တောင်စွန်းကိုရောက်တော့မထင်မှတ်လေပဲမော်ကင်းအလှပန်းမိသားဆိုတွေ့လိုက်တယ်။သူတို့ကလည်းလေးခွေရာလာခိုနားကြခြင်းဖြစ်တယ်။တော်ဝါသေးရဲ့လို့တွေးမိလိုက်ပြီမဲ့ဟင်မော်ကင်းအလှပန်းလေးကကြောက်ဆောင်မှာတွေ့ကြလျက်ရှိတဲ့ဂုံးလိုက်လံခွာနေရမှာသူမထိုင်နေတဲ့ကြောက်တောင်ကရေအောက်ကဘာကြောက်ဖြစ်နေတော့လို့ခုံးခေါ်တငူကိုအာယူခွာလိုက်စဉ်အာလွန်ပြီးတော့ရေအောက်ကဘာမှာကျသွားတယ်။ရေကျချိန်ဖြစ်နေရာကြောင့်ရေစည်းအလွန်လှမြန်တယ်။နုကေဒီလိုသူဟာခွေးလေးနုကေကိုအတန်ပြုတ်လိုက်တယ်။ဘုံကနေနုကေကလှေပေါ်မှာကုန်ဆင်းသွားတယ်။သူ့အလုံမျိုးနုကေကျွမ်းကျင်ပြီးဖြစ်ပါတယ်။အသက်အန္တရာယ်နဲ့ရင်ဆိုင်နေရတဲ့ကလင်းငယ်မြောင်များစွာကိုနိုကယ်ဆဲယူကဲတင်ခဲ့ပါမနည်းပါဘူး။ဒါပေမဲ့နေရာဒေသတော့ဖြစ်မတူဘူး။ရေပြင်ကြီးတက်တက်ဆိုရင်ပြောဝယ်မရှိဘူး။အခုကြောက်တောင်ကြောက်စွန်းတွေနဲ့ဖြတ်ပါရယ်။ရေစည်းကလည်းမြန်းမှ။ရေအောင်ကြောက်တောင်ကြောက်စွန်းတို့မှာငမန်းတွေခိုးကပ်နေတတ်တယ်။တားစားငမန်းတွေဖြတ်ပါရယ်။ဒါကြောင့်လဲနိုကယ်ကန်ဆိုးသွားရခြင်းဖြတ်ပါရယ်။မော်ကင်းအလှပန်းလေးကရေအောင်ကြောက်ကဘာကိုအားလုံးကျတော့ကြောက်စွန်းတစ်ခုနဲ့ထိခိုက်မိတာကြောင့်တတိလက်မေမျောသွားတာကြောင့်ရေစည်းနဲ့လိမ့်ပါသွားတယ်။လူကဲကတခဲအလှကိုဆွဲဟန့်တားနိုင်ခဲ့ပြီမဲ့မော်ကဲအလှပန်းလေးရဲ့ကြောင်စုံးနဲ့ရိုင်းမိတဲ့တံယာမစိမ့်ထွက်လာတဲ့သွေးစိမ့်ရှင်ရှင်တို့ကရေအောက်ကြောင်စုံးတစ်ခုမှတွေ့ကပ်နေတဲ့တားစားငမန်းတစ်ခါကိုမြူဆွဲလှုံ့ဆော်တယ်လို့ဖြစ်သွားတယ်။ဟာသူရင်ထိတ်သွားတယ်။ကြပြားကတိရေအောက်ကိုခုံဆက်လိုက်တယ်။သူ့လက်တွဲမှာတော့နှစ်ခွဆူးတစ်ချောင်းစုပ်ကင်လျက်ရှိပါတယ်။သွင်းညီနိုင်ရတဲ့သားဆောင်ကမန်းကသူ့ရဲ့အစာအတွက်မော်ကင်းအလှပန်းကလေးကိုတတ်မှတ်ထားဝင်ရှာတယ်။ဒါပေမဲ့နိုကင်းကသားဆောင်ကမန်းကောင်ရဲ့အကြံစီကိုဝင်ရောက်ဟန့်တားလိုက်တော့တယ်။ကမန်းကောင်ကမထက်မှတ်ပဲသူ့ရဲ့ပစံကိုဝင်ရောက်ကိုက်ခဲထားတဲ့နိုကင်းကြောင့်သူ့ရဲ့အစာမော်ကင်းအလှပန်းလေးထံကိုရှောက်အောင်မသွားနိုင်တော့ဘူး။နိုကင်းကကြကုတ်ကြခဲဆိုသလိုကမန်းကောင်အလွတ်မပေးဘူး။ရုံးမထွက်နိုင်အောင်ငုံခဲထားတယ်။ကမန်းကောင်ကလည်းရုံးကန်ခါချနေတယ်။ရေပြင်းမှာပွားထလာတယ်။သွေးတွေရာလေးရဲရဲနေနေတယ်။ရေနောက်ကြည့်နေစဉ်အခွင့်ကောင်းရှုပ်ပြီးသူ့ဟာလက်တွင်းရှိနှစ်ခွဆူးဖြင့်ငမန်းကောင်ရဲ့လေမျိုးကိုထိုးဆိုင်လိုက်တယ်။အဲဒီနောက်ခါးချရှိဓမြောင်ဖြင့်ငမန်းကောင်ရဲ့ဝမ်ပိုက်ကိုထိုးဆိုင်ခွဲချလိုက်တယ်။ဒီလိုနဲ့တိုက်ပွဲပြီးဆုံးသွားတော့နိုကယ်တကောင်ငမန်းကောင်ရဲ့ဒေါသတကြီးတံပြန်တိုက်ခိုက်ကိုက်ခဲခြင်းကြောင့်နှစ်ပိုင်းပြန်တီပွဲဝင်သွားရရှာတော့တယ်။နိုကယ်ရဲ့မင်းတောင်းဝင်ကြပါရဲ့။ကံအလျော်စွာမော်ကင်းအလှပန်းလေးဟာကြောက်ဆောင်တစ်ခုမှညံ့နေရာကြောင့်သူ့ရဲ့ဇနီးဖြစ်ခွင့်ရှားခဲ့လေတော့တယ်။ဒီလိုအောင်ပွဲမှရှားလိုက်တဲ့သူဟာမော်ကင်းအလှပန်းရဲ့ယောက်ျားသားဖြစ်လာရခြင်းပဲဖြစ်ပါတယ်။ဒါကြောင့်သူကမော်ကင်းအလှပန်းတို့ရဲ့လှေကြီးမှာနေထိုင်ခွင့်ရှားလိုက်တဲ့မိသားစုစာရင်းဝင်တူဖြစ်လာရှားတော့တယ်။သူတို့ရူရရမင်္ဂလာပွဲတော်ဖြစ်စတိန်ကျွန်းပင်လယ်ကမ်းဆက်တဲတောင်ပြင်မှာကျင်းပခဲ့တယ်။ဒီလိုကျင်းပခဲ့ရမှာသူ့ရဲ့စွမ်းအဖြစ်ရှာဖွေရယူနိုင်ခဲ့တဲ့လင်းတို့ကျော်၊ကြက်ကောင်လုံးပြုတ်၊ကြက်ကောင်လုံးခင်၊တင်းခွေကြက်ကျော်၊
အရှက်တို့အပြင်ငမန်းသားကင်ကိုလည်းကျွေးမွေးနိုင်ခဲ့ချေပါရယ်မင်္ဂလာလက်ဖွဲ့ဖြင့်သူရလိုက်တဲ့ရထိုက်တဲ့ရိုးရာလေးတစ်စင်ငါးဖန်ပိုက်တစ်ခုနဲ့ငါးဖန်ကရိယာလက်နဲ့တချို့သူကမယူလေပဲမော်ကင်းအလှပန်းလေးတို့မိသားစုနဲ့တစုတဝေးတည်းနေလိုက်ချေပါတော့တယ်သူကတကူရီတကာရသမားပြီပဲ哦ဒီလိုနဲ့သူ့ဘဝဟာအတိုင်းဝိုင်းနဲ့ဖြစ်လာပါတယ်ဒီလိုဆိုပြန်တော့သူ့မှာတာဝန်တွေပို့လာပြန်တယ်။ဒါဝင်သူကျင့်နေနေတယ်။ဒါပေမဲ့ရဲရင်မော်ကွန်ရဲလို့သတ်မှတ်ခံရတဲ့သူ့အတွက်စင်ကျင်စရာတော့ရှိလာတယ်။သူတို့လူမျိုးစုဟာမြေသိကိစ္စမျိုးမဆိုစုပေါင်းညီညာအားတက်တရောလှုပ်တက်ကြတယ်ဆိုတော့ရဲရင်တော်မော်ကင်းတယောက်အနေနဲ့တဦးတည်းစွမ်းဆောင်လို့စိတ်ဖြစ်လာမိတယ်။ဘလို့ဖြစ်နိုင်မှလဲယောက်ျားရဲ့ဖြစ်မလာနိုင်ဘူးဖြစ်လာနိုင်မယ်ဆိုတာလုံးကြီးမှသိရမှာပေါ့။ဒါကြောင့်သူကတကူရဲခွဲထွက်ချုံပြီးတော့လှုပ်ကြည့်နိုင်တဲ့လှေထွင်းချင်းတက်ခုတ်ချင်းအလောက်ကိုစတင်လှုပ်ကြည့်တယ်။လှေထွင်းမှုဆိုရမှာတယောက်စီးလှေငယ်ကိုစတင်လှုပ်ကြည့်လေခြင်းဖြစ်ပါတယ်။တလုံးကိုကိုယ်တိုင်ရှာကိုယ်တိုင်ခုတ်လေဖြတ်တောက်တယ်။အချိန်တွေပေးရတယ်ဆိုပေမဲ့တယောက်စီးလှေတစ်စင်းကိုလှုပ်ဆောင်နိုင်ခဲ့တယ်။လှေတစ်စင်းမှဒီနှစ်စင်းသုံးစင်းလှုပ်ဖြစ်ခဲ့တယ်။ဒီတော့သူမိသားစုလှေကြီးကြီးကိုစုပေါင်းလှုပ်အားနဲ့မလှုပ်လေပဲ။သူတို့မိသားစုလေးနဲ့သာလှုပ်ရင်စီစဉ်လိုက်တယ်။သူတွတ်ထားတာကသူ့ရောက်ဖတော့သူ့ဇနီးနဲ့သူ့ရောက်ခမကြီးတို့ကဝိုင်းဝန်းပန်ပိုးရှင်ဖြစ်ပြက်နိုင်ခြင်းရှိတယ်လို့တွတ်လိုက်တယ်။တို့မျိုးနယ်စုကစီစီလုံးလုံးရှိကြတာပဲ။စူပောင်းလှုပ်ကြတာပဲ။ဘာမကောင်းတာရှိလဲကွာ။ရောက်ခမကြီးကဒီလိုပြောတယ်။ဒါတော့ဒါပေါ့အဖေ။အများနဲ့ဆိုင်တဲ့ကိစ္စမျိုးဆိုရင်ဖြစ်စူပောင်းလှုပ်ကြတာကောင်းတာပေါ့။ကိုကျိုးအတွက်ကိုကိစ္စအတွက်ဆိုရင်ဖြစ်အများရဲ့စုပေါင်းလှုပ်အားကိုမယူတတ်ပါဘူး။ကိုယ်အတွက်နဲ့သူတို့အချင်းကုန်အလုပ်ပြတ်ပါတယ်။ကိုယ်စွမ်းဆောင်နိုင်ဖြင့်ကိုယ်သာလို့အကောင်းဆုံးမဟုတ်လား။အခုကြည့်လေ။ကျွန်တော်တို့မိသားစုအတွက်မိသားစုပိုင်လှေလှုပ်မှာပဲ။ဘာလို့အများရဲ့လှုပ်အားကိုယူရမှာရော။မိသားစုအရေးမိသားစုပဲဖြစ်ရှင်းတာမကောင်းလား။မျိုးနွယ်စုအရေးမို့မျိုးနွယ်စုစုပေါင်းလှုပ်ကြရင်ဖြစ်တမျိုးပေါ့။ကဲပါဖေရဲ့။ကျွန်တော်အဖေနဲ့ရောက်ပါတော့မိမသာဝိုင်းဝန်းပတ်မှုပြီပေါ့ကျွန်တော်လုံနိုင်ပါတယ်ဒီလိုသူအားခဲကြိုးစားပေမဲ့မျောလင့်မထားပဲရောက်ပါတော့ကဒဏ်ရအနာတရနဲ့ဖြစ်ခဲ့ရတယ်ဒီတော့ပန်ပိုးမဲ့သူမရှိကြတော့ဘူးကိစ္စမရှိဘူးသူစွမ်းဆောင်နိုင်တဲ့ဆိုပြီးကလတ်တောင်ကိုထွက်လာခဲ့ခြင်းဖြစ်ပါတယ်သူမိသားစုဒီကလတ်တောင်နဲ့မနီမဝေးကျုံးငယ်လေးတခုမှရှိနေကြတယ်သူဒီမဲ့ရှိစဉ်ကလာသူဇနီးတဲ့ကသူတို့သားလေးအပါဝင်အဖေဖြစ်သူနဲ့အကိုဖြစ်သူကိုကန်းကြီကြောက်ဆောင်ကြောက်ကြိုကြောက်ချအောင်ရှင်ငါးမျိုးစုံတို့ကိုထိုးယူဖန်စီတွေးနိုင်တယ်ထိုကျုံးလေးမှာရှိကြောက်ဆောင်ကြောက်ကြိုချမှာငါးစုံပေါ်ခြင်းတည်ထားလိမ့်ခြင်းကြောင့်စိတ်ချလက်ချထားခဲ့လိမ့်ခြင်းဖြစ်ပါတယ်သူဟာတောင်းတဲ့တွင်ကိုရှောက်ဝင်ခဲ့ပြန်တယ်သူလိုချင်တဲ့အပင်လုံးပတ်ကိုတွေ့ပေမဲ့မြေပြန့်အတွင်းပိုင်းမှာဖြစ်နေလို့သူမကြိုက်ပြန်အောင်သူဟာတက်ပင်ကိုခုတ်လဲပြီးတော့နေရာမှာပဲလှေကိုထွင်းမယ်ဆိုတော့ကုန်းမြင့်ပေါ်အပင်မှဖြစ်လိမ့်မယ်။လှေထွင်းပြီးရင်တွန်းထိုးချရလွယ်တယ်မဟုတ်ပါလား။မျိုးနွယ်စုရဲ့စုပေါင်းလှုပ်အားကိုလှေထွင်းပြီးလေမှဆွဲယူရေးချခြင်းအခါမှာတောင်းခံမယ်လို့တွတ်ထားခြင်းဖြစ်ပါတယ်။ဒီလိုဆိုတော့မျိုးနွယ်စုတဲ့သူတို့ကိုယ်စီအလုံးမပြတ်နိုင်အောင်အချိန်မကုန်နိုင်ဖြစ်မှာဖြစ်ပါတယ်။ဒီခါသူ့ရဲ့စွမ်းဆောင်မှုကိုလည်းတန်အတော်ဖြစ်သွားကြလိမ့်မယ်။သူ့အတွင်းနဲ့သူပီတိဖြစ်နေတယ်။လမ်းစမ်းတက်ကြွလုံနေတယ်။ရှိမှန်းချက်ခရီးအစဘီမို့လာတော့မသိဘူး။ဒါပေမဲ့သူဟာပင်လယ်ရှည်အောက်မှာဘလောက်ကြကြနေရင်ဘလောက်ကြကြအလုပ်တွေလုပ်နေရပါစေ။တက်လွန်ကောင်းတယ်။ပင်မန်းချင်းအလေးမရှိဘူး။ကုန်းပေါ်မှာတော့စိတ်ပင်မန်းလူပင်မန်းတော့ဖြစ်ရတယ်။ရှောက်ခဲ့တဲ့ခရီးကမနှဲပါဘူး။သူ့ရဲ့ခန္ဓာကိုယ်ကနေတံကိုယ်တော့ဖြစ်ခန္ဓာရင်တိတ်မရှိဘူး။ကြောပူခေါင်းပူခြင်းကြောင့်လကောက်လှုပ်ရှားသွားလာနေရတာကြောင့်လကောက်ချွေးတွေတပြိုင်ပြိုင်ကျနေတယ်။ချွေးထွက်များတော့အာယုတ်လျော့လာတယ်။စာလောင်ချင်းလေးဖြစ်တာကြောင့်အရေးကောင်းကောင်းတစ်ပင်တစ်ပင်အောက်မှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်။နှစ်ဖူးမှချွေးတီချွေးပေါက်တို့တက်ချလိုက်ရင်ညှိတွားလိုက်တယ်။လက်တွင်းရှိပစိန်ကိုကြုံးမီတစ်ပင်မှာကတ်ထောင်ထားလိုက်တယ်။ခြေတစ်ဖက်ကိုစန့်တန်းလိုက်ကဘောင်းမီစားကအိတ်ကပ်အတွင်းမှာလက်ထိုးနိုင်လိုက်တယ်။လက်ပြန်ထုတ်မှာအင်ပတ်ဖြစ်ထုတ်ထားတဲ့အထုပ်ငယ်တစ်ခုပါလာတယ်။ထိုအထုပ်အတွင်းမှာတော့မိမထိပ်ပေးလိုက်တဲ့လင်းနို့အသားတုံးကြော်လေးများရှိနေတယ်။နှစ်ကြိမ်စားလောက်ပါရင်ဆိုပြီးဖက်နဲ့ထုတ်ထည့်ပေးလိုက်ခြင်းဖြစ်ပါတယ်။ငါဘာသာရှာခွေစားရပါရဲ့ကွာ။နေပါစေလို့သူညင်းပယ်ခဲ့ပေမဲ့
လိုရမရပေါ့ရှင်မိမောင်ကျေးဇူးတင်မိသေးတယ်စာလောင်းတဲ့အခါမှာစားစရာအစားအစာအရန်သိရှိနေတာဦးသူတက်လုံးတွေ့လို့ဇောနဲ့တောထုတ်ခဲ့ခြင်းဖြစ်ပါတယ်စာလောင်းမှုဖြစ်လာမှာတော့တွတ်ထားမှာတို့ဒီလိုရုပ်ချင်းစာလောင်းမှုဖြစ်လာတော့မိမကြောင့်သူ့မှာအစာအရန်သိရှိနေပြီမဟုတ်ရင်စာလောင်းလာမှအစာရှာခြင်းကလွယ်တဲ့ကိစ္စမဟုတ်ဘူးဂျေဇူးတင်လိုက်တာမိမရဲ့လို့မပြောလို့လည်းမဖြစ်တော့ဘူးနှစ်ခါစားလို့ရှာရဲဆိုတော့လင်းတို့ကျော်ကတခါတည်းနဲ့ပြိုက်ကနေကုန်သွားတယ်။ဒီတော့မှသူတိတ်ဆလောင်နေမှအတော်ကလေးဝမ်းဟာနေမှသိရတယ်။လူရာထက်ပူပြည့်ထားမိတဲ့အာဟာရကြောင့်သူခရီးဆက်နိုင်ခဲ့တယ်။ပြန်လဲတက်ကြွလန်းဆန်းလာတယ်။ခွန်အားတွေလည်းပြည့်လာတယ်။ဖြစ်ချင်တော့လေထိုနေရာလေးမှာထွက်ခဲ့ပြီးတောင်ကမ်းမြေလေးပေါ်ရောက်တော့သူလူကျင်တဲ့တစ်ပင်ကြီးကိုတွေ့ရတယ်။အဲ့ဒီအပင်ကိုလှည့်ပတ်ကြည့်လိုက်တယ်လုံးချောကြည့်ပါလားအဲ့နောက်ဘဲဘက်ကိုလဲပြိုစီမလဲကိုစိတ်ဆက်ကြည့်လိုက်တယ်ဟုတ်ပြီအဲ့နောက်တောင်ဆောင်ကိုတွားကြည့်လိုက်တယ်အစင်တက်လိုက်လိချင်းပင်လဲပြင်ကိုတောင်မဟုတ်ပဲတဲတောင်ကန်းကိုပဲမြင်ရတယ်တပင်ကိုခုတ်လဲပြီးလျင်တောင်ဆောင်မှာထိုးချလှိမ့်ချလိုက်ရုံသာဖြစ်ပါတယ်တောင်ချီကိုလွယ်လင့်တကူလှောက်ရှားနိုင်တဲ့တက်လုံးကိုအနေထားပြုပြင်ပြီးတော့စိမ်ပြေနှစ်ပြေလှိထွင်းရမယ်လှိထွင်းပြီးလျင်မှာမိသားစုရှိရာကျုံးငယ်လေးကိုပြန်သွားခေါ်မယ်မျိုးနွယ်စုလူတချို့ကိုအကူညီတောင်းပြီးတော့သူထွင်းပြီးလေကိုနက်စရာနဲ့ပြတာအယုတ်ချေသားရမယ်ပြီးတော့မှလေကိုရေးချရမယ်သူစိတ်ကူးနဲ့သူကတော့ဟုတ်လို့နေရောတယ်ဒါပေမဲ့ဒီအပင်ကြီးကိုမက်ထောင်နေရာမှာပြိုလဲအောင်သူတဦးတည်းခွန်အားနဲ့စွမ်းဆောင်ရမယ်အချိန်ဘလောက်ပြီးရမလဲမသိဘူးခုနှစ်ရက်တစ်ပတ်လားဆယ်ရက်လားဖြစ်နိုင်ရင်ခုနှစ်ရက်တစ်ပတ်ဖြင့်လေထွင်းအပီလှုပ်ချင်တယ်အဖြစ်နိုင်မှန်သိပေမဲ့စူးစမ်းရမယ်။သူလုပ်ငန်းစတော့မယ်။ဒီလိုဆိုတော့ညာရင်ညတာစိတ်ချလုံးချုံမှုအတွက်လုံချုံနဲ့တဲတလုံးလုပ်ရမယ်။ယာယီပဲပေါ့။ဒါပေမဲ့သူဟာအောက်ပေါင်းရှုံနေတော့ခလလန့်ရှိအကိုင်းလက်တို့ရှက်ပြားနေတဲ့မကြီးပင်ပေါ်မှာလင်ထိုးနေရင်ဆုံးဖြတ်လိုက်တယ်။ဒီလိုဆိုရင်ပိုမကောင်းဘူးလား။ဒါကြောင့်သူကလင်ထိုးလိုက်တယ်။မကြလိုက်တဲ့အချိန်ကလေးမှာခိုင်ခက်လုံချုံနဲ့လင်းစင်လေးဖြစ်လာတယ်။သူကြောခဲနားနဲ့အိပ်ဆက်ရန်လင်းစင်ကိုလူနဲ့တလိမ့်ဆန်တို့လွယ်လင့်တကူမမြင်နိုင်ရန်ခုတ်ထွင်းပြီးတင်မကြီးအခက်လက်များဖြင့်ဖုံးကွယ်ထားရပြုံးမင်းဒါမှသူ့အတွက်အန်ဒီရဲ့အမျိုးမျိုးမှကာကွယ်နိုင်မှာဖြစ်ပါတယ်ဒီလိုနဲ့သူဟာနေရာထိုင်ခင်းစနစ်တကျစီမံပေးရနဲ့ခိတ္တနားနေလိုက်ပြီးနောက်စားနေရိတ်ခါအတွက်ထွက်ခဲ့ပြန်တယ်သူ့အတွက်တောက်ရည်စုဆောင်ရမယ်တတိယရအသားငါးရရရှာဖွေထားရအောင်မယ်အနေလေးဒီတပင်ကြီးကိုလှဲချဖို့ရာလင်းငါရဲ့မကတော့ဖြစ်ကြနိုင်တယ်။သူဟာစန္ဒဝဝဖြစ်တောချုံတိုးထွက်လာခဲ့ရတဲ့ဆိုပေမဲ့ကံအလျော်စွာပဲပြားအောင်ကြီးကိုတွေ့တော့မီးတုံးလုပ်ပြီးရိုက်ချကပြားတလက်နဲ့ပြားပေါက်တို့အာရပါရစားလိုက်တယ်။ကုန်ခန်းသွားတဲ့အရင်နဲ့ပြန်လဲပြေးဝလာတယ်လို့ထင်လိုက်တယ်။ဒီတနေ့တာအတွက်သူဘာမှစားတော့စရာမလိုတော့ပေမဲ့နောက်နေ့များမှအရန်သိရိတ်ခါတော့ဖြစ်ရှိထားဖို့လိုတယ်။နောက်နေ့များမှာတော့သူစားဖို့ထွက်ရှာရင်အချိန်ပေးနိုင်တော့မှမဟုတ်ပါဘူး။ထို့နည်းသူရိတ်ခါရှာထွက်တော့ကံလျော်စွာပင်ဒေါ်ရင်ဆိုင်လေးတစ်ခုအတွင်းမှာတောက်သုံးရံရှိကြောက်ငါအပြင်ခရုပင်လေးအနေငယ်ခံကိုရှာလိုက်တယ်။ဒါအပြင်ရှာရှာဖွေးဖွေးအသီးရွက်တချို့ရှာလိုက်တယ်။မော်ကင်းတို့စားနေကြအသီးရွက်ကျန်းတွေဖြစ်ပါတယ်။အသီးဆိုတာကမုံလာဦးနဲ့ခက်ဆက်ဆင်ဖြစ်ပါတယ်။စလုံးမုံလာဦးခေါ်တယ်။အရွက်မှာတော့မုံကြီးနဲ့စင်နာကြောင့်စလောမုံကြီးလို့ခေါ်တယ်ဒီလိုဆိုရင်ဖြင့်သူ့အတွက်လုံလောက်ပြီဖြစ်ပါတယ်အဲ့ဒီနေ့မှာသူကကြောင်ငါးကိုဘိုက်ခွဲဦးနှုတ်တဆူထူနေလန့်လိုက်တယ်စလောမုံကြီးနဲ့မုံလာဦးကိုတော့ဖြင့်ရေဆေးပြီးတော့လင်းစင်ပေါ်မှာပင်ထားတယ်ခရုဖင်လင်ကိုအစံထုတ်နေလန့်လိုက်တယ်နေဝင်ရေးအချိန်မှာသူအေးဆေးစွာနားနေလို့ရှာပြီဖြစ်ပါတယ်ကုန်းမြင့်တစ်ပင်ထက်ရှိလင်းစင်ပေါ်မှာကြောခင်းအိယချင်းကိုရေပေါ်လေကြီးကျန်းခင်းမှာအိပ်ဆက်ရခြင်းလောက်သူမနစ်မြို့ပါဘူးထိုညမှာသူမမော့နဲ့အိပ်ပျော်သွားတာကမိုးစင်စင်လဲမှာအိမ်ရာမှာနှိုးခဲ့တယ်။လင်းစင်ပေါ်မှာသူအဝေးကိုလှမ်းချလိုက်တယ်။ပင်လယ်ပြင်ကြီးမှာထိုးထွက်နေတဲ့ကျုံးစုငယ်လေးတချို့ကိုရေးရေးမြင်ရတယ်။ဒါကြောင့်ဇနီးဖြစ်သူနဲ့သားငယ်ကိုတတိယသွားမိတယ်။ဒီချိန်လောက်ဆိုရင်ဇနီးဖြစ်သူဟာကမ်းခြေရှိကျောက်ဆောင်တို့မှာတွေ့ခဲ့နေတဲ့တငူရုကိုခွာနေပြီလားပဲ။အချိန်နေပြီးရင်ရေဆက်ကိုဆင်းပြီးတော့ငါးထုတ်ရအောင်မယ်။သူဟာလင်းစင်ပေါ်မှာမြေပြင်ကိုမဆင်းမီ
စလုံးမုံလာဦးတလုံးကိုတကြွန်းကြွန်းကြိုက်ဝါစားပြီးနောက်ရေတငုံမောတောင်းလိုက်တယ်။ဟုတ်ပြီ။ तू အလုံးလုံးလို့ရပြီ။ तू ဟာတစ်ပင်ထက်လင်းစင်ပေါ်မှာအမြေပြင်ကိုဆင်းလိုက်တယ်။အပင်ချင်းမှာဝက်ထားတဲ့ပတ်စံကိုယူပြီး तू ရွေးချယ်တတ်မှတ်ပြီးတစ်ပင်ကြီးရှိရာကိုထွက်ခဲ့တယ်။ तू ကရေအောက်မှာသာကျွမ်းကျင် तू ဆိုပေမဲ့တစ်ပင်ပေါက်ခြင်းအလုပ်ကိုတော့ဖြင့်ကျွမ်းကျွမ်းကျင်ကျင်မရှိပေမဲ့မြည်သည့်ဘက်ကိုတစ်ပင်လဲစေခြင်းနဲ့ဘလို့ပေါက်ရမလဲကိုတော့ဖြစ်သိတာကြောင့်ချောင်းကန့်ဘက်လဲပြိုခြင်းလို့အရိဘတ်မှစပြီးခုတ်ဖြတ်နေခြင်းဖြစ်ပါတယ်ပြီးတော့နောက်ကျောဘက်မှနေပြီးထိုခုတ်ချက်ပေါ်လောက်မှစီးပြီးတော့ခုတ်ဖြတ်လိုက်ရင်ထိုပင်ကလူရဘက်ကိုလဲပြိုကျသွားတော့မှဖြစ်ပါတယ်တနေ့တားရဲ့သူ့အလုပ်ဟာထိုတစ်ပင်ခုတ်လဲခြင်းသာဖြစ်တာကြောင့်အလင်မလို့အေးလို့လို့ခုတ်နေတယ်သူလွှဲခုတ်လေတဲ့ပစိန်သွားဟာတစ်ပင်စီအတွင်းကိုအပေါ်ချက်ခွေဝင်သွားလိုက်အောက်ပေါက်ချက်ထဲတန်းဝင်သွားလိုက်ဖြင့်နှစ်ချက်ခုံးမိလေတိုင်းတင်းစတွေကပဲ့ပဲ့ပြီးတော့လွင့်ပြန်ထွက်ကြလာတယ်။အပင်ကမာတယ်ဆိုပေမဲ့ဟန်ချက်ညှို့ညှို့ချင်းကြောင့်အဆင်ပြေနေသေးတယ်။ဒါကခဏတာဖြစ်ပါတယ်။အလေးချက်နေရကြောင့်ခုတ်ချက်အားပြော့လာတယ်။ခုတ်ချက်အချိုးကျကျဂျက်ညင်ညင်မရှိတာကြောင့်နှစ်ချက်ခုံုံဖြင့်တစ္ဆာပဲ့ထွက်ကြလာခြင်းမရှိလေတော့ပဲ၄၅ချက်ခုတ်ဖြက်လေးမှတစ္ဆာထွက်ကြလာတဲ့ဆိုပေမဲ့အမြင်မပြတ်တန်းလန်းဖြစ်နေသေးတယ်ထင်ထားသလိုမလွယ်ပါလားခြေကုံလက်ပန်းကြောင်ဖြစ်တာကြောင့်အပင်ခြေမှာနားနေထိုင်လိုက်တော့တယ်ထိုင်လိုက်ပြီဆိုတော့လည်းပြန်မထချင်ဘူးမထလို့ကလည်းမဖြစ်ဘူးမလို့ရင်လည်းပြီးတော့မှာမဟုတ်ဘူးဒါကြောင့်ပေါက်ချက်အားပြောပေမဲ့တမိုက်ခုတ်ချက်ပြတ်လည်းမနေဘူးလို့တွက်ပြီးဆက်ခုတ်နေလိုက်ပြန်တယ်ထိုနေဖို့သူကအလုတ်နားလိုက်တော့ခုတ်ချက်တမိုက်ပင်မပြတ်ပါဘူးစအုပ်နေမှုဖြစ်နေမယ်နောက်နေ့များမှာအသားကျသွားရင်ခဏလောက်ပင်မက်လိမ့်မှာမဟုတ်ဘူးလို့တွက်လျက်ထိုနေဖို့တစ်ပင်ခုတ်ခြင်းကိုရက်ဆိုင်လိုက်တယ်ရေးစားလေးပြီးဖြစ်လို့ဝါးချီတော့တွဲမှရေးတငုံစာမောတောင်းလိုက်ပြီးတစ်ပင်ခြေမှာခြေပြက်လက်ပြက်ထိုင်ချနားလိုက်တယ်ဒီလိုနားနေထိုင်နေရင်သူခုတ်ယူမဲ့တစ်ပင်မှာသူခုတ်ဖြတ်ပြီးပစိန်ပေါက်ချက်ကိုကြည့်လိုက်တယ်။စင်ချရောက်ဓာရှရာလောက်သာဖြစ်တဲ့သူ့ရဲ့ပစိန်ပေါက်ချက်ကိုကြည့်ပြီးတော့စိတ်သက်သာသွားမိတယ်။ဒါပေမဲ့သူကငါကရဲရင်မော်ကင်းပြီပဲလို့တွေးစသတိရလိုက်တော့မဖြစ်ဘူးဆိုတာမရှိစေရအတွေးဝင်လာတော့လို့ထိုင်ရမထလိုက်ကပစိန်ကိုယူပြီးတော့အပြင်းလွှဲလွှဲခုန်နေတယ်။ထိုနေ့ညမှာသူလင်းစင်ပေါ်ကိုမနှဲခိုးတွေတက်ခဲ့ရပြီမဲ့မုံကြီးတစ်ထုံးနဲ့ရေတငုံတောင်းလိုက်ပြီးတာနဲ့ပေါင်စမပြိုးခင်ပါပဲနိမ့်နိမ့်ချိုက်ချိုက်အိပ်ပျော်သွားတယ်။မဏိကထက်ပို့ပြီးတော့ပင်ပန်းညောင်းညာကြိုက်ခဲခရတယ်။အိပ်ပျော်သွားတဲ့ဆိုပေမဲ့ဟောက်လိုပဲနေသေးတယ်။တန်စင်မကျနားကလောပဲသူ့ရဲ့ဟောက်တန်ကြောင့်ညောင်းကောင်ကဒူးဆန်းစွာဖြင့်သူ့ကောင်းထက်အကိုင်းလောက်မှလာပြီးတော့အကဲခတ်ချစ်ပြီးမျက်နှာကိုရှုံ့မဲ့လုပ်ပြလက်ကနေပြန်ထွက်သွားတယ်။ဒါကိုသူမသိနိုင်ဘူး။သူဘလောက်ကြာကြာအိပ်ပျော်သွားလဲမသိဘူး။တဟီဟီတဟီဟီညင်းညူတန်နေကြောင့်နှစ်ချိုက်စွာအိပ်ပျော်နေရမှလမ်းပြန်နူလာတယ်။ဟင်?ဘာတန်တွေလဲ?ကြောက်စရာကောင်းလိုက်တာ။ပဝင်းကျင်မှာတော့မဲမောင်လို့နေတယ်။တစ်ဖြက်ဖြက်နဲ့လေတိုးခဲရတာကြောင့်အချားအရွက်အလက်အပင်တို့မှလွင့်ပြက်လာတဲ့တရွက်လှုပ်ခတ်တန်ကိုထိုးဖောက်ပြီးထွက်လာတဲ့အဲ့ဒီညင်းညူတန်ဘဲကလာတယ်လေသူစူးစမ်းလိုက်တယ်။ခလလန်းရှိထီးထီးတစ်ပင်ကြီးစီမှာလာတဲ့အတန်ဖြက်ကြောင်သူသိလိုက်တယ်။အဲ့ဒီတစ်ပင်ကြီးကအခက်လက်ဆုံးပေမဲ့အရွက်တွေမရှိတာကြောင့်တစ်ပင်၆ကြီးများလာလို့ထင်ရတယ်။မောင်မဲနေရကြောင့်တက်အပ်သူမပြောနိုင်အောင်ဖြစ်နိုင်ခြေရှိဖို့တော့များတယ်။အဲ့ဒီတစ်ပင်ကိုင်းချောက်တို့ပေါ်မှာအသေးချာကြည့်ရင်ငှက်ကြီးတွေနားနေတာတွေ့ရတယ်။အရင်အတွက်ကိုတော့ပြန်သူ့တည်တယ်။တစ်ကောင်နှစ်ကောင်အဲလေးကောင်လောက်တော့သူ့တည်မြင်လိုက်တယ်။တစ်ကောင်နဲ့တစ်ကောင်ကခက်လန်းလန်းမှရှိကြတယ်။အကိုင်းအထက်အောက်ဖြစ်ပါတယ်။ဘာငှက်တွေလဲတော့မသိဘူးကြီးတော့အကြီးသားပင်လေပျော်ဇင်ယုံကြီးတွေတော့မဖြစ်နိုင်အောင်ပင်လေကန်းဆက်ကံယူတန်းတွေမှာမြင်တွေ့နေကြဖြစ်တဲ့ခြေတန်ရှင်ငှက်ဖြူကြီးတွေလည်းမဖြစ်နိုင်အောင်သူ့ဘာသာဘာငှက်ဖြစ်ဖြစ်ရှိကြတော့သူစိတ်ဝင်စားတော့သူစိတ်ဝင်တစားရှိလျက်တည်ချင်တာကအပင်ကြီးမှလွင့်ပြန်ထွက်လာတဲ့ညင်ညူတန်းပဲဖြစ်ပါတယ်အရင်ငှက်ကြီးတွေရဲ့အတန်ကိုတော့ပြင်မဖြစ်နိုင်အောင်မကောင်းဆုံးဝါတို့ရဲ့အတန်များလားသူတို့ရဲ့မော်ကင်းနဲ့ဆရာဆိုရင်သိနိုင်လိမ့်မယ်။မကောင်းဆိုးဝါးဆိုရင်လည်းသူတို့မော်ကင်းနဲ့ဆရာကကြောက်မှာမဟုတ်ဘူး။သူတို့မျိုးနွယ်စုထံသူပြန်ရောက်လေမှပြောပြရအောင်မယ်။နောက်တစ်ခါနဲ့ဆရာခေါ်ခဲ့မယ်။
မင်းတို့တေဘင်းရဲ့တေဘုသာပြန်လို့သူယူတယောက်လိုလှမ်းအောင်ပြောလိုက်တယ်။တရွှေရွှေနဲ့အလိုလေးဗျာ။မွေးတုံးတက်မလား။သူအောက်ချိန်မြေပြင်မှာရုတ်တရက်ထွက်ပေါ်လာတဲ့အတန်ဖြတ်ပါတယ်။ဒါကြောင့်သူ့ရဲ့အကြည့်ဟာအပင်အောက်ချိန်မြေပြင်ကိုရှောက်သွားတယ်။ဟာ။ဟုတ်မှာဟုတ်ပါလေစာ။သူပဲအမြင်မှားလို့လား။အိမ်မုံစုံဝါဖြစ်နေလို့များလား။လွန်စွာမြလုံးပတ်ကြည့်ပြီးတော့ရှေးလျားတဲ့မွေးကြီးတစ်ကောင်ကတုံကဆန့်ကနဲ့တရွေ့ရွေ့သွားနေပါလားတွန်သွားချေသေးတယ်ခဏညဘလို့ဖြစ်ပါလဲမနေ့ကသူတညအိတ်ခဲ့ပြီပဲဘာတမ်းမှမကြောက်ဘာမှမဖြစ်ဘာမှမမြင်ဒီတော့တောင်နဲ့ရောက်လာပြီဒုတိယညမှာတော့ထူးဆန်းတဲ့မြင်ကွင်းတွေအတန်တွေကိုကြားမြင်နေရပါလားလက်ဆရာကြီးဆောင်းမကြီးရှုတော်မူပါသူ့ခေါင်းထက်ကိုင်းတက်တစ်ခုပေါ်မှာရုတ်တရက်အော်ဟစ်ထားပြန်သွားတဲ့ငှက်ဆိုးတန်ကြောင့်သူထိတ်လန့်သွားတယ်တပြင်းတစ်ချက်ချလိုက်ပြီးတော့လင်းချန်းကင်းပေါ်ပြန်လဲချလိုက်တယ်။ပတ်ဝန်းကျင်တစ်ခွင်လုံးမဲမောင်တိတ်ဆိတ်နေတဲ့ကြားမှာညဉ့်ညူတန်ကြီးကူတော့ဖြစ်ကြားနေရဆဲဖြစ်ပါတယ်။တကြော့ပြန်အိတ်လို့တော့ဖြစ်မပြော်တော့ဘူး။ဒါပေမဲ့မိကနေတစ်ချက်ဖြစ်သွားကကြလိကြလိလို့စူညံနဲ့ကျင်းငတ်တွေရဲ့အတန်ကြောင့်မျက်လုံးပြန်ကျဲလာတယ်။မိုးစင်စင်လင်းလေပြီပဲ။အာလာလာ။အိမ်ရမမထမီခြေလက်တွေကိုဆန့်ထုတ်လိုက်တယ်။ပြီးတော့မှနေလန်းထားတဲ့ငါးတွေကိုမော်ကြည့်လိုက်တယ်။ရင်မဲတွေအုံနေစေဆိုတော့ခြောက်မဲ့ပုံမပေါ်သေးဘူး။ဦးနှံ့တီပင်ရှိသေးတယ်။ခရုစံနေရလဲဒီလိုပဲ။ဒါကြောင့်သူကစလုံးမုံလာဦးတလုံးကိုရှုပ်ပြီးအငမ်းမရစားလိုက်တယ်။တင်းတိမ်ခြင်းမရှိရကြောင့်မုံကြီးရွက်ချမ်းကိုကောက်ဝါလိုက်ပြန်မာတော့တယ်။ဒါလောက်ဆိုရင်ဖြည့်ရှားလောက်ချေပြီးရေတကြိုက်တောက်လိုက်တယ်။သူကလင်းစင်ပေါ်မတက်ရက်ပြီးဘာရင်မဟုတ်ပင်လေပြင်ပတ်စီကိုလှမ်းရှင်းလိုက်တယ်။အတော်အသင့်ကြီးမားတဲ့လေကြီးတစ်စင်းကျုံးဘက်ကိုဥတီလာနေပါလား။ငါဖန်းလီတော့ဖြစ်မဟုတ်မှန်းသူတီပါရင်။ဘသူလီလဲဘာလီလဲ။ဒီကျုံးဘက်ကိုဘာလာလောက်တာလဲ။သူအမျိုးမျိုးတွေးကြည့်နေလိုက်ပါတော့ရင်။ပင်လေပြင်မှာသူတို့သွားလာနေတာတသက်မကရှိပြီ။သူတို့ကြုံခဲ့မြင်ခဲ့တာကငါဖန်းလီတွေသာဖြစ်ပါရင်။ငါဖန်းလီပုံစံအမျိုးမျိုးကိုသူမြင်ဘူးတယ်။ဒီလေပုံတံတန်မျိုးသူတခါမှမမြင်ဘူးပါလား။စိတ်ဝင်စားဖို့တော့ကောင်းချေပြီ။ဒါကြောင့်သူကအပင်အောက်ကိုမစင်ပဲရှက်ကြည့်နေမိတယ်။လင်ကြီးဟာကျုံးဘက်စီကိုတရွေ့ရွေ့ချဲကပ်လာခြင်းကြောင့်လေပေါ်မှလူတွေကိုလူလုံးကွဲမြင်ရတော့တယ်။အလိုလေးဗျာ။ဘလို့လူတွေပါလဲ။လေကုန်းဘက်ပေါ်ရှိလူတွေထဲမှာ၃ယောက်ကပင်လေဓမြတွေဖြစ်မယ်။ကြံ၅ယောက်ကတော့ဘလို့လူမျိုးစုရဲ့မတည်ဘူး။အရက်ပုပ်ပုကင်းတူတူဖြစ်ကြတယ်။သူတို့လက်ထဲမှာတော့တနတ်တွေရှိကြတယ်။ကာကီယံပုံစံတူညီဘောင်းမရှိအင်ဂျီရှိပတ်ထားကြတာကြောင့်ကြည့်ရတာကလေးလံတဲ့အရက်တီသားမှလာချသူတွေဖြစ်မယ်။ဟာ?သူကြည့်နေရင်မှလေကြီးကတင်းဆောင်းသွားတော့တယ်။လေပေါ်မှလူတွေရုတ်ရုတ်တဲတဲဖြစ်သွားကြတယ်။ဘလို့ဖြစ်သွားခြင်းကိုသူသိလိုက်တယ်။ဒီလေကြီးနဲ့ဒီလူတွေဒီရေကြောကိုမလာဘူးတာသိကြတယ်။ရေလန်းကြောမသိလို့လေရီအောင်မြုပ်နေတဲ့ကြောက်ဆောင်ကြောက်ဆုံးတွေနဲ့တိုက်မိပြီးလေကြီးတင်းဆောင်သွားခြင်းဖြစ်ပါတယ်။ဟင်တူညီဝတ်စုံနဲ့လူပုတွေကပင်လေဓမြတွေဖြစ်ရန်တူသူတွေကိုတနက်နဲ့ပြတ်တက်လိုက်ကြပါလား။အတော်ရက်စက်တဲ့သူတွေပဲ။လေကြီးကလည်းတဖြည်းဖြည်းရီအောင်ကိုနှိမ့်မြုပ်သွားပြီဖြစ်ပါတယ်။ပင်လေရေပြင်ကြီးမှာသွေးတွေဆုံးပေသွားတယ်။ဂင်းတူတူလူ၅ယောက်ကမြုပ်လို့မြုပ်စေလေကြီးပေါ်မှာလေကလေးကိုရေပြင်ကိုချလိုက်ပြီးလွန်စွာမကြီးမတွေတက်တန်ကြီးကိုတိတ်ဆောင်ပြီးတော့ကျုံးဘက်စီကိုလှောက်ခတ်လာတယ်။လေကြီးကလည်းရေအောက်ကိုလုံးလုံးမြုပ်သွားတယ်။ရေပြင်မှာပင်လယ်ဓမြထင်းရတဲ့လူ၃ယောက်အလောင်းကဘောလုံးပေါ်မျောလွင့်သွားကြတယ်။လူသက်သမားတွေကျုံးဘက်ကိုလာနေပါလား။သူတို့ကိုစက်ကြီးနေလိုက်ပြန်ပြီမဲ့။ထိုလူ၅ယောက်ကပင်လယ်ကမ်းစပ်တဲတောင်ပြင်ပေါ်မှာတောဆက်ကိုတက်တန်ကြီးကိုကျိုးဖြဲတိုင်းပြီးတော့ထမ်းပိုးလာတာကိုမြင်လိုက်တာနဲ့သူဟာတစ်ပင်ပေါ်မှာကြပြကတိဆင်းလိုက်တယ်။စက်ကြည့်နေလို့လည်းမမြင်ရတော့ဘူး။ဒါကြောင့်သူကအပင်အောက်ခြေကိုရောက်တာနဲ့တောင်ကန်းဆောင်းကိုပြေးသွားငုံကြည့်လိုက်တယ်။ဒီလိုကြည့်ရမှာချောင်းမြောင်းကြည့်ခြင်းဖြစ်ပါတယ်။သူတို့သူ့ကိုမြင်သွားရင်အလွတ်ပေးမှာမဟုတ်ဘူးဆိုတာကိုတော့သူသိတယ်။သူမြင်တွေ့လိုက်ရတဲ့ထိုသူ၅ယောက်ရဲ့မျက်နှာပုံမှန်သက်တမ်းကိုသူအခုမှမြင်တွေ့ဘူးခြင်းဖြစ်ပါတယ်။မြိတ်ဆိုတဲ့မြို့ကြီးကိုသူပလဲသွားရောက်မှုတယ်။အဲ့ဒီမျိုးကြီးမှာမြင်တွေ့ခဲ့ရတဲ့လူမျိုးစုရဲ့မျက်နှာတွေနဲ့လည်းမတူ။အောက်ဘက်ရှမ်းပြက်ကန်ယူရီးယားကိုဆိုလိုခြင်းဖြစ်ပါတယ်။
အဲဒီကိုလည်းပျက်စီးတွေတော့ရောင်းဖူးဝယ်ပူတယ်သူတို့ရဲ့မျက်နှာပုံမှန်သဏ္ဍာန်မျိုးလဲမဟုတ်ပါဘူးဘလို့လူစားမျိုးတွေပါလဲလေအစ်တမကြားရတဲ့သူတို့စကားသံဟာမာရီကြောရင်နိုင်လာတယ်ဆောင်းကြီးအောင်ကြီးပြောရလိမ့်မလားရန်လိုရန်ဖြစ်နေရန်ဖြစ်ပါတယ်သူတို့ဟာတောဆက်မှာနားနေထိုင်နေတယ်ဒါပေမဲ့သူတို့ရဲ့မျက်လုံးအစုံကအငြိမ်မနေဘူးဝီးဝိုင်းကြည့်နေကြတယ်သူရှိရအပေါ်ဘက်ကိုလည်းတယောက်တော့သူကစူးစိုက်ကြည့်နေတယ်သူကိုလေးကိုယူလိုက်တယ်အသက်ကိုတော့ပြင်းပြင်းမရှုရဲဘူးဟာထိုသူကသူ့ကိုမြင်သွားလေသလားမသိဘူးသူရှိရဘက်ကိုစူးစိုက်ကြည့်နေရင်မှလက်တွင်းရှိတဲ့နှက်ဖြစ်ထိုးချိန်လာလို့သူခေါင်းကုပ်မျက်နှာဝှက်ထားလိုက်တယ်ဟာသူလွန်မင်းစွာတုန်လှုပ်သွားတယ်တဟာတဟီဟီနဲ့ဟဟပပသဘောကျစွာရှည်မိုးလိုက်တဲ့နေကြောင့်သူကအရေကိုပြီးတော့ခေါင်းထောင်ငုံကြည့်လိုက်တယ်ဟင်တော်ပါသေးရဲ့သူ့ကိုပြစ်လိုက်ခြင်းမဟုတ်ဘူးသူ့ရှိတောင်စောင်းမှာပေါက်နေတဲ့တပင့်ကြီးပေါ်မှာမြောက်ကောင်ပြစ်ချလိုက်ခြင်းဖြစ်ပါတယ်မြောက်ကောင်ရှားလို့သူတို့ပြောနေကြတယ်တကောင်သားတွေစာနေကြပြီထမရဲ့မြောက်ကောင်အရှိခွာဘိုက်ခွဲဦးနှုတ်တစုံတို့မိခင်ချင်းကိုတက်ညီလက်ညီလုပ်နေကြတယ်သူတို့လူမျိုးစုလိုပဲစီလုံးလောက်ကင်ခြင်းမလားဒီလိုသူတို့ရှိကြစဉ်သူကထိုနေရာလေးမှာဆုတ်ခွာခဲ့ပြီတော်လန်တိုင်းခြုံတွေတို့ကိုပြေးဆင်းသွားတယ်။ထိုလူတစုရှိရာတောဆက်ကိုဖြစ်တယ်။ဒီလိုသူအလင်မီပြေးသွားရခြင်းကလည်းထိုလူတစုတောအုပ်တွင်ကိုဝင်လာရင်မျက်ခြေပြတ်သွားမှဆိုးလို့ဖြစ်ပါတယ်။တောဟာအောက်ပေါင်းရှုပ်တာ哦။တောတလေးစံတို့ရဲ့သွားလဲလာလဲလူတွေသွားလဲလာလဲမရှိတာကြောင့်ရှေ့လူသွားရင်နောက်လူလိုက်ဖို့မလွယ်ပါဘူး။တောတို့သွားရင်သူဆုတောင်းမိတာကထိုလူတစုကိုတောင်းပြန်တောဆက်မှာပင်ရှိနေကြစေခြင်းပင်ဖြစ်ပါတယ်။ဓမ္မတာသူမျက်ခြေမပြတ်စောင့်ကြည့်နိုင်မှာမဟုတ်ပါလားသူစူတောင်းပြည့်တယ်လို့ပင်ပြောရမယ်စိုးရင်ကြောက်ကြစိမ့်နဲ့အချိန်ကြာကြာတောတိုးခဲ့ရသည့်တိုင်တောဆက်ကိုသူရောက်တော့သူတို့နဲ့အတော်လန်လန်တောဆက်ကိုရှောက်လာပြီမဲ့ထိုလူစုရှိနေသေးတာကြောင့်ကျဉ်းနှံ့မိတယ်သူလူမင်းစွာစိတ်ဝင်စားတာကဂင်တိုတိုလူမျိုးစုကိုမဟုတ်ဘူးသူတို့လူတက်ဖြတ်ကြကြုံမဟုတ်ဘူးသူတို့မနိုင်မနှင်းထမ်းပိုးလာတဲ့တက်တာကြီးကိုပင်ဖြတ်ပါတယ်တစ်တာတွေမှာဘာတွေရှိလို့ဘာတွေထိထားလို့ပင်မန်းခံပြီးကျုံးပေါ်ကိုတင်လာကြရတယ်လဲပြီးတော့အားလုံးရဲ့မျက်စိကတစ်တာကြီးပုံမှာသာအယုံစိုက်ကြည့်နေကြတယ်တယောက်ကိုတယောက်ကြီးကြလေအကြည့်ကတင်ငါမကင်းမယုံရဲ့အကြည့်လိုဖြစ်နေပြီးတစ်တာကြီးပေါ်ရောက်သွားတဲ့အကြည့်တွေမှာတက်မှတ်ခြင်းဖြစ်နေကြတယ်သူအကြည့်တွေပင်တမျိုးတမျိုးဖြစ်နေတယ်လို့ထင်ရတယ်တောဆက်ရောက်လီပြီးဆိုတော့သူတို့နဲ့ဘလောက်ပင်အလန်းဝေးပါစေအနာကဲရောက်သွားဖို့ဆိုတာလွယ်လွန်းလာပါတယ်ဒါကြောင့်သူဟာတောဆက်အတွင်းကြကြခြုံတွေရှက်နေတဲ့တပင်ကြီးငယ်တွေနောက်မှာခိုးချောင်ခိုးဘက်တိတ်ဆိတ်ငင်းသက်စွာသွားလိုက်တယ်သူ့ကိုသူတို့အရင်ဦးစွာတွေ့သွားလို့တော့မဖြစ်ပါဘူးသူဟာဆက်စုတက်သူတယောက်မဟုတ်ပေမဲ့တီးကျင်နာတွေသူ့မှာသိများနေပြီဖြောက်ကနေအတန်ထွက်သွားတယ်အဲ့ဒါမှဒုက္ခသူတို့နားရောက်ကနေမှတကိုင်းကြောင့်ခက်ကြီးကြီးကိုတက်နေမိရတယ်လို့ဒါကြောင့်သူဟာနေရာမှာပင်ရှက်လိုက်ကငြိမ့်လိုက်တယ်။ဟာထိုလူစုကိုနီးနီးလှမ်းမြင်နေရတယ်။တက်တာကြီးကိုဖွင့်ပြီးတော့ကြည့်နေကြတယ်။သူတို့ရဲ့စိတ်ဟာတက်တာကြီးအတွင်းကိုသာရောက်နေခြင်းကြောင့်တော်သေးတယ်။ဒါကြောင့်သူကအရေကိုကရှေ့တိုးသွားလိုက်ပြန်တယ်။အလိုလေးပြ။တက်တာကြီးနဲ့အပြည့်ကြောက်တဲ့ဗရန်များတွေပါလား။ကြည့်စမ်းပလဲတွေလည်းပါတယ်။ရွှေပလဲရွှေရောင်ပလဲဖြစ်ပါတယ်မဟုတ်မှလွေရောဒီလူတွေပင်လေဓမြတွေစီကတဆင့်ယူလာကြတာဖြစ်မယ်အေးအေးလူလူတောင်းယူလာဟန်တော့မဖြစ်နိုင်ဘူးလူယူတိုက်ခတ်တက်ဖြတ်ယူလာခြင်းဖြစ်မယ်ကြည့်လေလင်ကြီးနှမြုပ်ဆကသူတို့ပင်လေဓမြထင်ရသူ၃ယောက်ကိုတက်ဖြတ်လိုက်ကြတာပဲဒါတွေဘာကြောင့်ဒီလောက်မက်เสียရှိလို့ပဲလဲသူတို့၅ယောက်ကိုကြည့်ရတာကသူ့အမြင်တစ်မျိုးချင်းဖြစ်နေတယ်ဟုတ်သူတို့တက်တာကြိုပြန်ပိတ်လိုက်ပြီးကြီးမားတဲ့တော့ကြီးနဲ့ခတ်လိုက်တယ်တော့ကလောင်နဲ့တော့တန်အောင်တော့ကြောက်စွန်းတစ်ခုပေါ်မှာတင်လိုက်တယ်အားလုံးမျိုးလုံးအကြည့်တွေကတော့တန်ပေါ်မှာရှိနေကြတယ်တက်တာတွင်မှာပျက်စီးတွေကိုယူချင်ရင်အဲ့ဒီတော့တန်နဲ့ဖွင့်ယူမှရလိမ့်မယ်ဒိန်ငနေအတန်ကြောင့်သူလမ်းပြန်သွားမိတယ်ဥဆောင်သူဖြစ်ရန်တူသူကသူ့လက်တွင်ရှိတနက်ပြက်တော့တန်ကိုပြက်ခတ်ဖျက်ဆီးလိုက်ခြင်းဖြစ်ပါရင်အဲ့ဒီနောက်ထူထူကပင်ကြံလူတွေကိုစကားရှိကြီးပြောနေတယ်တဲတဲကွက်ကွက်စကားတန်ကြပါမိမဲ့
သူနားမလည်တဲ့ဘာသာစကားကြောင့်ဘာတွေပြောနေလဲမသိဘူး။ထိုသူရဲ့စကားဆုံးတာနဲ့ထိုလူတစ်စုကတစ်တာကြီးကိုထမ်းပိုးပြီးတော့ခရီးဆက်ဟန်ပြင်ကြတာကြောင့်သူကဒီထက်လုံးကြုံမဲ့ထင်းနဲ့ခြုံတွေတစ်ခုနောက်ကိုပြေးကပ်လိုက်တယ်။တစ်တာကြီးကိုသူတို့ဘဲဟုတဲသွားကြမလို့ပါလေ။ထိုလူတစ်စုနောက်ခလလန်းမှသူချောင်းမြောင်းပုံးကွယ်လိုက်သွားတယ်။တော်သေးတယ်။သူတို့ရှောက်သွားတဲ့နေရာကသူ့ရဲ့60ရှိရာဘက်နဲ့ဆန့်ကျင်တဲ့ဘက်ဖြစ်နေချင်းကြမယ်။အချိန်ကြာကြာမှခီးအတော်ဝဝေးကိုရောက်ခဲ့ပြီ။ဟင်?သူတီပင်အံ့ဩမိရောတယ်။ခြုံနယ်ပိတ်ပေါင်းလို့ဖြစ်ဖုံးနေတဲ့ရှိုကြီးတစ်ခုပါလား။ထိုလူစုဟာရှိုကြီးကိုတွေးလိုက်တာကြောင့်ရက်တက်လိုက်ကြပြီးတော့စကားတွေတယောက်တစ်ပေါက်ပြောနေကြတယ်။ပြီးတော့တက်တာကြီးကိုချထားလိုက်တယ်။အဲ့ဒီရှိုးဝါမှာရှိတဲ့ခြုံတွေပိတ်ပေါင်းနေတော့သူတို့ခါမှာချိတ်တွဲရှိနေတဲ့ဒရှိတွေဖြစ်ခုတ်တွေရှင်းလင်းလိုက်ကြတယ်။သူကလည်းလုံခြုံစိတ်ချရတဲ့ခြုံတွေပင်တစ်ခုနောက်ကွယ်မှာပုံအောင်နားနေကြည့်နေတယ်။အတန်ကြာကြာမှခြုံတွေတွေရှင်းလင်းသွားတာကြောင့်ရှိုးဝါကိုထင်ထင်ကြီးမြင်လိုက်ရတော့သူလွန်မင်းစွာအံ့ဩသွားတယ်။အစကသူထင်ထားတာကရှိုးရယ်လို့သာဖြစ်ပါတယ်။ညနေစာရှိခြုံတွေတွေရှင်းသွားလေမှကြောက်လိုက်ကိုဖြစ်မှန်းသိရတယ်။ထိုသူတွေဟာခိတနားနေလိုက်ကြပြီ။တက်တာကြီးကိုအဲ့ဒီလိုက်ကိုတွဲမှတဲသွင်းသွားကြတယ်။သူတို့အတော်နဲ့ပြန်ထွက်မလာကြတော့ဘူး။အထင်းမှဘာတွေလုပ်နေကြပါလဲ။ဒါပေမဲ့သူလိုက်မဝင်သွားပါဘူး။ဒါကြောင့်သူကနေရာမှာပဲစိတ်ရှည်လက်ရှည်စောင့်ဆိုင်နေတဲ့ကြားမှာဘလို့ဖြစ်လဲမသိဘူး။မိကနေတစ်ချက်ဖြစ်ကအိပ်ပျော်သွားတယ်။ဘလောက်ကြာကြာမိရောအိပ်ပျော်သွားလဲမသိဘူး။သူချရာကိုတစုံတရာကစောက်ကင်လာလေတာကြောင့်သူလက်နိုးခရတယ်။ဟင်?သူရင်ထိတ်သွားတယ်။နမင်းကြီးရဲ့မကြည်စားပါနဲ့လို့စိတ်ထဲမှာပြောလိုက်တယ်။လက်မောင်းလုံးခန့်ရှိတဲ့မွေးကြီးဟာသူ့ခြေချင်းဝက်ကိုရစ်ပတ်ထားလို့ပါလား။ဒါကြောင့်သူကလက်တွဲရှိဓားကိုဆန်းလိုက်တယ်။ဒရိုးကိုစောက်ကင်မိတာနဲ့သူ့မှာကြောက်စိတ်တွေပျောက်ပြီးခွန်အားတွေတတိတွေရှိလာပြီလို့ထင်လိုက်တယ်။ဒီမွေလောက်ကိုတော့ပြည့်သူမမို့အောင်ဒီဓာတ်နဲ့ပဲငမန်းဖြူကြီးရဲ့ရှင်းကိုပဲခွဲခဲ့တည်တယ်မဟုတ်ပါလားဝေကြီးရပ်ပတ်ထားတဲ့ခြေကိုတော့ပြည့်သူလုံးဝလှုပ်ရှားချက်မလုပ်ဘူးပလက်အနေထားမှာခါကိုကွေးညွတ်ထားလိုက်တယ်ပလက်အနေထားမှာအထိုင်ဖြစ်သွားရတယ်ရုပ်ချီးဆိုသလိုဝေကြီးရဲ့ထောင်မမက်လေပင်ကိုလက်တွင်းရှိဓာတ်ဖြင့်တွတ်လိုက်တယ်သွေးတွေဖြာကနေပန်းထွက်လာတယ်ဝေကြီးရဲ့သွေးတွေဟာသူ့မျက်နှာပြင်ကိုပြန်လွင့်စင်လာတယ်ပစက်တွင်းကိုပင်ဝင်လာတာကြောင့်ကြပြကတိထွေးထုတ်လိုက်ရတယ်။ညံကြီးကြီးချွဲပြပြညှို့ဆုပ်ဆုပ်ဖြစ်ပါတယ်။ဦးကောင်ပြက်လို့ပြက်ခင်ပြက်သွားရှာတဲ့ငွေကြီးရဲ့ခန္ဓာကိုယ်ကတွန့်လင်လှုပ်ရမ်းလို့နေတယ်။အမိဖျားပိုင်းကမြေပြင်ကိုတပုတ်ပုတ်ရိုက်ခတ်နေလို့သူ့ထိတ်လန့်သွားတယ်။ဒါလောက်ရုံရင်းဆန်ခန့်ဖြစ်နေရကြောင့်သူ့အတွက်စိုးရိမ်စရာဖြစ်နေပြီ။ငွေကြီးအန်ဒီရဲ့ကြောက်စရာမလိုပေမဲ့ဟိုလူတစုရဲ့အန်ဒီရဲ့ကရှိနေသေးတယ်။သူတို့ကကန်ကောင်းတာကထိုလူစုလှိုင်ကိုအတွင်းထဲမှာပဲရှိနေသေးသလားသူအိပ်ပျော်နေစဲမှာပဲထွက်သွားကြပြီလားမသိဘူးသူချရာမွေးကြီးရစ်ပတ်ထားချက်မှလွတ်မြောက်သွားတာကြောင့်လှုပ်ခတ်နေတဲ့မွေးကြီးခန္ဓာကိုကိုနဲ့တက်ပြီးလက်ထဲမှာရှိတဲ့ဓာတ်နဲ့အချက်ပေါင်းများစွာထိုးခုန်နေလိုက်တော့တယ်သူရဲ့လှုပ်ရှားမှုခြေကုန်လက်ပန်းကျသွားတော့မွေးကြီးကလည်းငြိမ်ချသွားတယ်သူတကူလုံးမှလည်းတွေးတွေနဲ့ဆူဆူရွှဲနေပြီအဲ့ဒီတော့သူကအထိတ်တလန့်ဖြင့်လှိုင်ကိုဘက်ကိုလှမ်းကြည့်လိုက်ပြန်တယ်။တော်ပါသေးရဲ့။သူ့ဖြစ်ရင်ကိုဘယ်သူမှမြင်သိဖို့မပေါ့။ဒါကြောင့်သူကလုံမင်းစွာနဲ့ပင်ပန်းသွားတာကြောင့်ရေပေါ်မှာပက်လက်လန်နားနေလိုက်တယ်။စိတ်ပန်းလူပန်းကြောင့်လှုပ်တော့မလှုပ်ချင်တော့ဘူး။ဒီလိုချိန်မှာထိုလူတစုသူ့ကိုမြင်သွားပါကမလွယ်ဘူး။ပြန်လည်ခုခံရင်မပြောလို့နဲ့။အလွတ်ရုံးထွက်ပြေးနိုင်စွမ်းပင်ရှိမှာမဟုတ်ဘူး။မျက်စိအစုံကိုရောပြန်မှိတ်ထားလိုက်တယ်။နားကိုရောဆွတ်ထားမိတယ်။နားနေအမွေးနေတဲ့ကြားမှာစလောင်လာတယ်။ဒါကြောင့်သူကဖြေးလေးစွာထလိုက်ပြီးငွေကြီးရဲ့အသားတထုံးကိုဖဲ့ပြီးတော့ကြိုက်ဝါးစားလိုက်တယ်။မတက်နိုင်အောင်။ငါပစုံကိုရောဖြစ်သူအစိမ်းစားဖို့ရတယ်။ငွေသားကိုစားဖို့ရဲဆိုပေမဲ့ရေလုံးပြုတ်စားဖို့ကျန်တာဖြစ်ပါတယ်။ယခုငွေသားကိုအစိမ်းစားကြည့်ခြင်းဖြစ်ပါတယ်။ငါပစုံအစိမ်းစားတယ်လို့မဟုတ်ဘူး။အသားညက်အောင်အာညောင်းမတက်ဝါးရတယ်။အမြင်တော့ဖြစ်မပြတ်ဘူး။ချူတော့ရတာငန်တော့ရတာခန်းစားရတယ်။ချူချင်းကအသားကြောင့်ဖြစ်မယ်။ငန်ချင်းကသွေးကြောင့်ဖြစ်မယ်။ငန်ကြီးကြီးအချိုးရည်ကိုသာသူ့တောက်ရတယ်လို့ဖြစ်တယ်။အမြင်မပြတ်တဲ့အသားကိုတော့ပြက်သူ့မျိုးမချတော့ထွေးထုတ်ပြလိုက်တယ်။
ซาลองเจ้าหน้าอันนี้ไงปีเปียวตัวอะไรลูกสุยามะตัวลายกูเป็กกูเล่นจีไรเดได้ใส่ลูกนี่เลยห้องมาห้องบาลีซะตัวรู้เรื่องเทมาชีดีละไม่ใช่หรอละตัวมันตีว่าวมองซาเป็นผิวหลังชีวิตสุดละตัวบาสันเล่าเต็มเลยเส้นซาไรเดตัวเล่นเส้นสีอากูเปลี่ยนตัวมาละลายกูจ้วงกูเว้นชียามาละทีนี้ยามาเป็นไอ้สาวจีนยามาละตัวบาสันเล่าเต็มเลยมันเส้นซาจ้าไม่เพี้ยนเลยနောက်ဆုံးသူဆုံးဖြတ်ချက်ချလိုက်တာကလိုင်ကိုတွင်းကိုလိုက်ဝင်သွားရဖြစ်ပါတယ်။အမောင်သူကိုအောက်ကိုပုံရှိုးခွေရှိုးဝင်ရမယ်။ဒါကြောင့်သူကနေရာမှထားလိုက်တယ်။တေးချရဲ့အတွက်လိုင်ကိုဝါနဲ့ပတ်ဝန်းကျင်ကိုဝေးဝိုင်းကြည့်လိုက်တယ်။တိတ်ဆိတ်ငြိမ်သက်နေတယ်။ဟုတ်ပြီ။လိုင်ကိုရှိရာကိုတရွတ်ရွတ်ချဉ်ကပ်သွားလိုက်တယ်။အကာအကွယ်နဲ့အမောင်ရှိတ်ကိုအားပြုတ်သွားလိုက်ခြင်းဖြစ်ပါတယ်။လိုင်ကိုဝါနောက်ရောက်ချေပြီ။တတိကိုတော့ဖြစ်အလင်းမပြတ်ထားနေရတယ်။ဒီကြားမှာမဲမဲအရှိတ်တန်းတစ်ခုနဲ့ပတ်ပင်တို့မိတယ်အာဒီလိုသူကထိတ်လန့်တကြအော်လဲအော်နောက်ကိုလည်းလှည့်ပြေးထွက်လာခဲ့တယ်ထူထူတစုအထဲမှာရှိနေသေးတာပဲတော်သေးတယ်လိုင်ကူပြင်ကိုထွက်လာတဲ့ထူလူစုမှလူတစ်ယောက်နဲ့သာထိတ်တိုက်တွေ့တာကြောင့်ဖြစ်ပါတယ်ထူသူကလည်းသူ့ကိုရုတ်တရက်မမျော်လင့်ပဲတွေ့လိုက်တယ်သူ့ရဲ့ပုံမှန်တန်တန်ကလည်းစပင်းဆုပ်ဖောက်ဖောက်တွေးတဲ့ရရဲ့နဲ့ဖြစ်တာကြောင့်လမ်းပြန့်သွားကတတင်းကငေးကြောင်သွားပုံရှာတယ်။ဒီလိုစက္ကန့်ပိုင်းချိန်ကလေးမှာပဲသူ့အဝေးကိုရှောက်သွားရခြင်းပဲ။ထူထူကတတိပြောင်းဝင်လာနဲ့လက်တွင်းရှိတနက်ပြဲလမ်းပြန့်လိုက်ပြီမဲ့သူကထူထူရဲ့မမြင်ခွေရကိုရှောက်လို့နေပြီဖြစ်ပါတယ်။သူရှိမှန်းတော့သူတို့သိသွားလာပဲ။ဒါကြောင့်သူကခြေဦးတက်ရပြေးထွက်ခဲ့ခြင်းဖြစ်ပါတယ်။မောင်နဲ့မေမေတူကအဝေးကနေလာခဲ့တာကဘယ်ရောက်လို့ရှောက်လာမှမသိတော့ဘူး။သူလင်းစင်နေရကိုလည်းမပြန်တတ်တော့ဘူးသူတို့သူ့နောက်ကိုလိုက်လာကြရမတူဘူးဒါကြောင့်သူကညီပြောင်ပြောင်တက်ပင်အောက်ခြေမှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်သူအတော်ကလေးမောဟိုင်နေတယ်ရှင်းခုန်နေတယ်စာလောင်မှုလည်းဖြစ်လာပြန်တယ်ဒါကြောင့်သူကတက်ပင်ကိုကြောမိမျက်လုံးအဆုံကိုမှိတ်လိုက်တယ်ဒီလိုဆိုတော့မကြာမီချိန်ကလေးမှာပင်သူအိပ်ပျော်သွားတယ်ဘလောက်ကြာကြာအိပ်ပျော်သွားလဲမသိဘူးစူညံနဲ့မြောက်တုပ်အတန်ကြောင့်အိပ်ယာမှာနိုးလာတယ်မိုးစင်စင်လင်းနေပြီ။သူညာကဖြစ်ပျက်ကိုတတိရလိုက်တာကြောင့်ကြပြကတိထရလိုက်တယ်။သူကံကောင်းပြီလို့သူရှိရကိုထိုးလူတစုရှောင်းမလာသေးလို့တော်သေးတယ်။သူ့ကိုလိုက်ရှာကြပြီလိမ့်မယ်။အလွတ်ပေးမှမဟုတ်ပါဘူး။သူတို့ကိုစီမှာတနက်တွင်နေဖြတ်ပါရယ်။ကျုံးကြီးကအကျယ်ကြီးဆိုပေမဲ့သူတို့ဘယ်နားလောက်မှရှိတာမှမသိရလေ။ခလန်းလန်းအတော်လန်းလန်းအဝေးကြီးမှာရှိနေကြရင်အကြောင်းမဟုတ်ဘူး။နင်းနီးမှရှိနေရင်တော့မလွယ်ပါဘူး။အဝေးမှာရှိနေအောင်တော့ဦးတီလျှောက်ခဲ့ကြခြင်းကထိတ်တရင်ဆိုင်နေမခတ်ဘူးလားကံကိုယ်သာလက်ပိုက်ကြည့်နေရတော့မယ့်ပုံပဲရှည်သွားရကောင်းတော့နောက်ပြန်လှည့်ရကောင်းတော့သူ့မဝေခွဲတတ်တော့သူ့ရဲ့ဆက်စုပ်မိခြင်းကသူ့ကိုအခက်တွေ့ခြင်းပဲဟိုအဝေးကကျုံးလေးမှာရှိနေကြမယ်သူ့မိသားစုကသူ့ပြန်လာကိုစောင့်နေကြတော့မယ်သူဘယ်လိုဆက်လုပ်ရပါသူတို့တွေကဒီကျုံးမှာနေကြတော့မှာလားတဏီယာကိုထွက်သွားအောင်မလာခတ်ချေပြီခုနိခာများသူ့လင်းစင်ရှိရာကိုရောက်သွားနိုင်ဘလောက်ကောင်းလိုက်မလဲသူ့အတွက်လုံခြုံစိတ်ချရတဲ့နေရာလေးဖြစ်ပါတယ်အဲ့ဒီလင်းစင်နေရာလေးရနေသူတို့ဒီကျုံးကခွာမခွာသိနိုင်တယ်ပင်လယ်ကြီးကိုလှမ်းမြင်နေရတယ်လေသူတို့လေကိုစီးမြင်နေရတယ်ဒီတိုင်းနေနေလို့လည်းမဖြစ်ဘူးကံကိုယုံပြီးစူးပုံနှင်းတယ်လို့လုပ်ရမယ်သူ့ရဲ့လင်းစင်ရှိရာကိုမှန်းပြီးတော့သွားမှဖြစ်မယ်ဒါကြောင့်သူကဓာတ်ကိုကြက်ကြက်ပေါင်းဆောက်ကန်ပြီးနေရာမှခြေလန်းဆလိုက်တော့တယ်။ဖြန်ကနေတစ်ခုလုံးထူပူသွားတယ်။ညာဘက်ပားပြင်တစ်ခုလုံးနှီးညွှန်အောင်တန်းသွားတယ်။တာကမူလက်တံပြောင်မှန်သူတင်နန်းသားဘဝကလေးကတိရှိပြီးခံခဲ့ရပြီဖြစ်ပါတယ်။သူ့လိုမေယိုကကတမ္မာသူတယောက်မှတော်သေးတယ်။ခက်ပြော့ပြော့ညံ့ညံ့လူဆိုရင်တွားဆောင်ပြုတ်ထွက်သွားနိုင်တယ်။ဒါရမတာကမူကဘယ်လက်ဖြစ်ရိုက်ခြင်းဖြစ်ပါတယ်။တကမူကဘယောညာပါတန်သူဖြစ်ပါရယ်စိတ်ဆိုးဒေါသထွက်ပြီးသူ့လူမျိုးချင်းကိုပားရိုက်ခြင်းရင်ဘယ်နဲ့သာရိုက်တတ်တယ်သူတို့လူမျိုးစုကိုစန့်ကျင်သူလူမျိုးခြားဆိုရင်ညာလက်နဲ့ရိုက်တယ်သူတစ်ချက်ပြင်းပြင်းရိုက်ရုံဖြင့်တွားအဆုံပြုတ်ထွက်သွားတတ်တယ်ယခုသူ့ကိုရိုက်နေခြင်းဟာဒေါသကြောင့်ဖြစ်ပေမဲ့ခွလွတ်တဲ့နဲ့အမားဖြစ်တာကြောင့်ဒီလိုဘယ်လဝါနဲ့သာရိုက်နေဆုံးမခြင်းဖြစ်ပါရယ်
ที่ตัวตูตากามูโกเจสุจะมีเตะตัวเล่ลูกองอ่ะจันดันเนี่ยเทียบไปแม่อเต้เงี่ยวแต่สิตาเย่หูเจ้าตาเต่าอะกูเล่จีที่จงจีมาตัวชี้ชี้เด็ดเทนทาระแต่จะเอาใส่โลโก้โลนิลิตากามะตุยแต่งเย่เย่ตามแม่แม่ยันน้องผิวผิวสเปนสบว่าลูเตียโก้แต่สิตาเย่เทนไล่ตาจังเทียนตัวไม่เลยเจ้าเล่นแต่จะออนไลน์เดแต่สิตาเย่ไม่เพียงหนาวลูตาตาอย่างมันตีไล่ตาเนี่ยและด้วยสิตาเนี่ยเพียกับยางกติทุบยันไล่ไปแม่ทูลูเลือดตัวเลยฉันดูเพี้ยเพี้ยไม่สวยเพี้ยเพี้ยตัวเลี้ยวว่าเช้ากูตีตัวตัวเพี้ยไหมลูกเป๋ลูกไม่เพี้ยปุ๊บถ้าก้าตู้สนาตาเลยมั่วปุ๊บอารมณ์ยังสนาเพี้ยไปเลยจะส่งตัวก้าตัวเลี้ยวว่าเช้ากูตีตัวลูกไม่เพี้ยเปล่าตีตัวได้ตัวเลยลูกเป๋ลูกไม่เพี้ยปุ๊บถ้าจ้าแม่เพี้ยตัวดีจงอ่ะขวาจ้าไหมดีจงดีไลน์กูยังอันนี้ท้าพี่มีบงจิ้วสวยไปหรองาไปไปงาวิเชนชูบีจ้าเลยไหมตัวหาตุยดาวเชื่อบริพเจแต่ปีดาวเวนทันสังเองยามาปีด้วยช่างหลังจ้าเชนพี่ป่าเองตัวง่ายมาตากามุกัดเจจิพเจสิ่งที่จะช่วยปะแกมาดียามาปีมีจังสุโกสิ่งที่มาลามาเป็นเลยทำยาลีจิพี่ส่งเองเขากล่าวมาเก่าหน้าคุณยิ่งชูบีเป็นเลยเพียงด้วยผู้จ้าสมุนีเลยเป็นเลยทำยาริกาตัวเนี่ยด้วยรอการสมุนหมองจ้าลีเชนพี่ป่าเองจ้าชีเมาเย็นเลยลีเชนลบอยู่อ่ะไหมเป็นเลยทำยาลีจีมาอาเจ้าอาศัยกันไปเลยไหมน้าอุณแผ่ช่างมาเลยตาที่ตาเย็นใสจิตจักแค่จ่ารอตัวหาลู่เองอาเป็นเนบินเนบินแม่และนั่นเองตาจริงสนิทจ้าลีเชนทาบีได้ข่ายตมารีพี่จ่าราจ้าเป็นเลยทำยาลีจีโอตัวก็เต็มไปไล่ในบีพี่ป่าเองสายยิ่งช่องไล่ดอกตัวประมาณง่ายเอาจ้าสองปีเป็นเลยทำยาลีประมาณนั่นสั่นนายจ้าสองตาเลยเช่นพันมีเดเป็นเลยทำยาต้องยามาทำยากองสามป่าวเนี่ยถ้าเปลี่ยนเป็นเลยทำยารถไต่ไข่ลุยจ้าเลยชาตินาเปลี่ยนสีสองตาจีตะล้องเหม่งช้าไหลตีเลยที่ชาตินาเรียวตัวรู้เข้าวิอยู่จ้าไหมและตะล้องเข้าวิอยู่จ้าลงมาเพียเดียวอะคุมาตัวรู้ชีแดนสมิ่งนาเปลี่ยงกูทว่าหลังจ้าเจนเพียไปตัวเลียตะก้าวเก่าแต่อยู่ตัวรู้เลยมาเพียกูถ้าจ้าแต่เจ้าจีตากามูเย่ขังไว้มืออย่าสิจีปีโลตรูทานีเปลี่ยนจ้าเมสอยวิญญูเตตัวจ้าเมถ้ามาหมดทานีเปลี่ยนเอาไปอ๋ออีอีจันจันชิมาแต่สุดทวีลายเอาอยู่จ้าเมแต่เกลูที่ง่ายมาไต่เป้จ้าตุเรชิเย่จันลูเรก้าไต่เป้จ้าตุเย่สนีเมียมีบ้าสิมิวเรโกคว้าเวปียนส่งเพียงไรเดถ้าจังตุรกาดีจงโอลาเกจ้าเรตุบันลูกคอยาเรตมีอาต้องยาโกคนละเจ๋งอ่ะตัวก็ที่เป็นเลยเพียงด้วยเล่เล่เจ้สานิจารอที่ตาจวนเจนตัวเรียบตาจ้าฉันน่ะไต่ปีแล้วยมีบงกูตัวกูมีเส้นสวยอยู่ทายาซีเซนไล่ไปมีบงยูชาปีหลานในทุลุต้องยากูต้องเต็มบุเลยตากามุกซีเซนส่งเพียทาตัวเพียไปทับไปแม่จงกูเช่นกันลารอที่จีหาเจ้าสองเจ้าสมียาเพียได้มีกาเต็งซองขายันตัวแรกเชงอควินกองเฉลี่ยเป็นเลยทำยาต้องยากาป้องกันลาโลมาพิมันนี่ตัดพิลายาเลยไอ้นาตุรุกาชีบอตะเกลีกลีเพียฉันนาเตต้าวเตยุลาเจมพิบารีการลัวสาวเองจ้องแรงกูตะคุตุยานเองทุนยามามิ่งเนมพอทายันซีเซนไลเดแต่จงลองตุรุชีตาชีเอลุเทงเอเลยถ้าจะยายาช่องมือเพียเพียเปลุเทไลเดมีวงยงกูตัดตีน้าเลยตลอดสวยมันจ่ายเช่นตอนเล่นตัวมีพิจารณาดีกันนี่ยากุไลกูมาเป็นเอไลจ่าไปแล้วนี่มันแน่โจมาความพิหอยิ่งอยู่เส้นยันนับยังกูตัววุส่งพิจารณาที่มาตัวก็ยัดเอาไว้ไอ้แผ่นสาวตาเวนจ่าเลยถ้าจะเอาไลกูว่ากูตัวถอยหลังดูที่ยังเนี่ยเป็นตัวใหญ่ทุลูกูตัวเล็กยังไม่แผ่นไลแนวถ้าพี่ล้มยาวตัวเลยที่โจมาลูเช่นนี้เป็นตัวลูกว่าจะกูเลยที่ตัวเราเชื่อไปดิลูสโรตากามุเยอาซาปธรรมะอสีเสงมันนั้นซอซอจมาความบุญเพียงไหนเนาะดีจมามาชินเนทูลูกอัลลบเปลุมาเพียดเอาดารามาตุเตยเอาเทหุบาลิซาตะชาอปังพอรีชินีอมลาดามาโมดีจมาทูตัวเพียงตะชาลูซุริโยชินีตีตะลาดาเจ้าตากามุกาซีเซนตะคู่กูชาไลต่อเรยากาลูกูตุยองชาพุยตุเตเมตะชาลูริชินเลตุเตเมยอมเม
ကျောင်းမှာလူသားတယောက်မှမရှိတော့လေမှာရှည်တန်းစစ်မျက်နှာပြင်ကိုခရီးဆက်ကြရမယ်။ဒါကြောင့်နောက်တနေ့မနေ့စောစောမှာသူတို့ဟာငါးတက်တာကိုကိုစီထုတ်ယူဖောက်စားလိုက်လေပြီးမှလူရှာဖွေခြင်းထွက်ခဲ့ကြပါတော့တယ်။ရဲရင်မော်ကင်းဟာမောင်းနဲ့မဲမဲမှာတောချုံကိုတူအရေးဆုံးထွက်ခဲ့ပေမဲ့လင်းစင်ရှိရာကိုပြန်မရောက်နိုင်ခဲ့ဘူး။ညောင်းညပြီးတော့အိတ်ချန်လာပြီးဖြစ်တာကြောင့်မတက်သားလေးတဲ့အစုံတတပင်ထက်ကွားဆောင်တစ်ခုကိုတက်ခါခိုးလူကလူဖြစ်နေကြမှာတညတာနားကိုအိတ်ဆက်လိုက်ရတယ်။ဘဲတက်နိုင်မှမလဲလေ။မတိစိတ်က6လက်နေလို့လာတော့မသိဘူး။မိကနေတစ်ချက်ပြက်လိုက်လမ်းဖြန့်နိုးလာလိုက်နေပဲမိုးစင်စင်လင်းခဲ့ရတယ်။မျက်လုံးတွေကကျိန်းဆက်နေစေဖြစ်ပါတယ်။အလင်းလာပြီဆိုတော့ကြာကြာနေလို့မဖြစ်တော့ဘူး။လင်းစင်ရှိရာကိုမှန်းပြီးတော့သွားရပြောမယ်။ဒီကျွန်းကြီးပေါ်မှာသူ့ရဲ့အသက်ရှင်နေထိုင်ရေးအတွက်လင်းစင်နေရတာလင်းစိတ်ချရမယ်ဒါမှမဟုတ်ဒီကျောင်းမှာဥစွာသူထွက်ခွာသွားရမယ်ဒီလိုလည်းမဖြစ်သေးဘူးဒီကျွန်းကြီးပေါ်မှာသူတို့ရှိနေသေးလို့လွယ်လင်းတကူတော့ဖြစ်ပြေးထွက်လွတ်နိုင်မှာမဟုတ်ပါဘူးတွေးနေကြပါတယ်ဆုံးဖြတ်လိုက်ပြီးတော့ထိုနေရာလေးမှာခတ်သက်သွက်ရှောက်ထွက်ခဲ့တယ်တောင်ကြီးမြောင်ကြီးကြီးကြီးကျောင်းကြီးတော်တော်ရှောက်ခဲ့ရမှာမုံကြီးရိုင်းပင်တွေကိုတွေ့ရကြောင်းအငမ်းမရဆုတ်ယူစားလိုက်မိတယ်စားလောင်နေရအောင်ဒီလိုအာသာငန်းငန်းစားနေစဉ်ဟာပြင်းထန်တဲ့ရန်အားပောက်ကွဲတန်တဲ့အတို့သူ့ခြေသလုံးသားမှာပူကနေဖြစ်သွားတယ်သူကန်တီပေးလို့ရှက်ထိသွားချင်တာသူ့ကိုသူတို့တွေ့သွားကြချင်ပြီဒင်းကနေနောက်ထပ်တစ်ချက်ထပ်ပြလိုက်ပေမဲ့သူကတောင်ကျောလေးအောက်ကိုပြေးဆင်းလိုက်ပြီးဖြစ်တော့တယ်ရောင်လေးတိုင်းကိုဆက်သွားရင်ထပ်ပြေးလွမြောက်ခဲ့တယ်ပြေးနိုင်မှာအသက်ချမ်းသာရှာလိမ့်မယ်တွေ့ဝင်နေလို့မဖြစ်တော့ဘူး။ရောင်ပေါက်လေးအတွင်းမှာအထွက်မှာသူမြင်လိုက်ရတဲ့မြင်ကွင်းကြောင့်သူအံ့အားတင့်သွားသလိုဝမ်းမြောက်ဝမ်းသာလေးဖြစ်သွားတယ်။သူမမျော်လင့်ပဲတောဆက်ကိုရှောင်းလာပြီးဖြစ်တာကြောင့်သူ့လေထားခဲ့တဲ့တောင်ကုန်းတွေကဖြစ်ချင်းကြောင့်ပဲသူအားရဝမ်းသာတောဆက်မှပြေးထွက်လိုက်ကြတယ်။ဟာ။ဟင်။အပေါ်စီးမြောင်ကျော်လေးပေါ်မှာသူ့ကိုလှမ်းပြနေကြခြင်းဖြစ်ပါတယ်။ဘလို့လေရှိရသွားလို့ဖြစ်ပါတော့မလဲ။ဒါကြောင့်သူကတောအတွင်းကိုသာပြန်ဝင်ပြေးခဲ့ရှာတယ်။ဒါပေမဲ့သူကတောဆက်နေရာကိုတော့ဖြင့်မျက်ခြေပြတ်မခံအောင်။စိတ်ချလောက်တဲ့နေရာလောက်ရောက်တော့မှတောဆက်ဘက်ကိုခြေဦးလှည့်လိုက်တယ်။ဟာ?ငနေသားတွေတောင်ပြင်ရောက်နေကြပြီ။သူအသာချောင်းမြောင်းကြည့်လိုက်တယ်။အလိုလေးဗျာ။ရှုံမှလိုက်ကြတာ။သူ့လေကိုတနက်နဲ့ပြက်ခတ်ဖြတ်စီလိုက်ကြတယ်။သူ့ကိုဒီကျောမှထွက်ခွာမသွားနိုင်အောင်ဖြတ်ပါတယ်။ဘလို့တက်နိုင်တော့မှလဲ။သူတို့ဒီကျုံးကခွာသွားပြီလေမသူ့မိသားစုလှည်ကြီးထွင်းပြီးတော့ပြန်ရပြီတော့မယ်ဘလောက်ကြာကြာကြောင်းမလဲတော့မသိဘူးသူတို့သူ့လေကိုဖျက်ဆီးပြီးဒီကျုံးမထွက်ခွာရင်ဖြစ်လေအကြောင်းမဟုတ်ဘူးဒါမှမဟုတ်ကျုံးမထွက်ပြေးလွတ်မြောက်နိုင်ရန်လေမရှိတော့တာကြောင့်တောအုပ်ထဲမှာပဲလူဖြန့်လျက်သူ့ကိုလိုက်ရှာတုတ်တင်ကြပြီတော့မလားဒီလိုဆိုရင်ဖြစ်မလွယ်တော့ဘူးသူ့လင်းစင်ရှိရအရောက်သွားနိုင်ဖြစ်အတော်ကလေးအဆင်ပြေချင်အောင်မယ်မဟုတ်တော့မှညာကြီးညတာမှအေးလူလူအိတ်ဆက်နိုင်ပြီလိမ့်မယ်ဒါလည်းသူ့အတွေ့သူ့စိတ်ကူးတာဖြစ်ပါတယ်ဖြစ်လာမဖြစ်လာတော့ပြောလို့မရသေးဘူးစူးစမ်းကြည့်ရပြီးအောင်မယ်အာရင်ကုန်ခန့်နွမ်းလျားစွာဖြင့်သူဆက်လျှောက်လာခဲ့တယ်သူ့လက်ထဲမှာတော့တခုတည်းသောအာကိုရာဓမြောင်ရှိကိုကြက်ကြက်ပေါင်းဆုပ်ကင်ထားတယ်အလိုလေးဗျာကြားလိုက်ရတဲ့တနက်တန်ကမနီမဝေးလေးပက်လေးတံမှာဖြစ်နေတယ်။လူဖြန့်ပြီးတော့ရှာနေကြပြီ။သူထွက်ပြေးเสียမြေကျင်းသွားရချင်းပြီပေါ့။စီလုံးညညွတ်တဲ့မျိုးနွယ်စုမှသူတယောက်တည်းခွဲထွက်လာတာမှားပြီလို့တွေ့ရလေတော့မလားမသိတော့။သူမိသားစုပြောတယ်လို့သူ့လူမျိုးစုရဲ့ဇယိုက်တဘာဝအတိုင်းစူပေါင်းလာရောက်တစ်ခုတ်လှည့်ထွင်းကြရင်ဒီလိုအဖြစ်မျိုးသူကြုံရမှာမဟုတ်ပါဘူး။အဖြစ်အပျက်ကတမျိုးတမျိုးပြောင်းလဲကောင်းပြောင်းလဲသွားနိုင်တယ်။ဒီလိုတွေးမိပြီးတော့အားငယ်စားပြုလာတော့ငါဟာရဲရင်မော်ကင်းမိပဲ။ဘာပူစရာလိုလိမ့်မလဲ။ထိတ်တရရင်ဆိုင်တွေ့ရင်လည်းဂယူးဆိုင်စရာမလိုဘူး။သူဖြည့်ရှင်းနိုင်ပြီလိမ့်မယ်။သူ့မှာရှိတဲ့တတိတွေဘယ်သွားပို့ထားမှာလဲ။ဒီလိုတဖန်ပြန်စင်းစားလိုက်တော့ခွန်အားတွေပြန်ပြေးလာပြန်တယ်။တက်ကြွလန်းစမ်းလို့လာပြန်တယ်။သူတစ်ချက်ပြောင်းလိုက်ပြီးတော့လက်ထဲမှာရှိတဲ့ဓာဖြင့်ငါမူလုံးကန့်ရှိတဲ့တက်ကိုင်းကိုပတ်ခုတ်လိုက်တယ်တိကနေပြက်ကြလာတယ်အဲနောက်သူကတော်တော်ရှောက်ခဲ့ပြန်တယ်
ကကြမာကသူ့ကိုမျက်နှာသာပေးလာပြီလို့ပြောရမလားမသိဘူးကတိုက်ကရိုက်တုတ်တီးတုတ်ပြာရှောက်ခဲ့တဲ့ချားမှာတင်းခွေချက်တကောင်ကိုရရှိလိုက်တယ်သူ့ဗီဇကိုကအကျင့်မကောင်းတာလားမသိဘူးတင်းခွေချက်ကောင်ရှာလာလေးမှသူစာလာရပြန်တယ်ဒါကြောင့်သူကခြုံနယ်ပိတ်ပေါင်းထူထူချားမှာဖြက်စည်းစင်းနေတဲ့စမ်းကြောင်းလေးကိုတိုးဝင်လိုက်ပြီးရေကိုတဝါကြီးလက်ခုပ်နဲ့ကတ်တောင်းလိုက်တယ်ပြီးတော့သူကရှင်းနောက်ဝဲရတစ်ဖက်တစ်ချက်ကိုမလုံးမလေးကြည့်လိုက်ပြီးတော့လုံးချုံစိတ်ချလောက်တယ်လို့တွက်ခါတင်းခွေချက်ကောင်ကိုအသားဖြတ်တယ်တင်းခွေချက်သွေးတွေကစမ်းရည်စည်းလေးနဲ့အတူမျောပါသွားကြတယ်ဒါကိုသူအမတ်တမတ်ဖြတ်မိတယ်ရေစေးတန်းဆန်ပြီးတော့အသားတော့ကိုတည်ရန်နဲ့တည်ပြီးထူနေရာလေးမှာထားလိုက်တော့ဟင်စမ်းကြောင်းလေးအောက်ဘက်လောက်မှာစူးစူးညံ့ညံ့လူတန်းတွေကိုကြားရတယ်စကားပြောဆိုတန်းတွေမဟုတ်ဘူးညာတန်ပြီးပြီးတော့စမ်းကြောင်းလေးရေတွေထဲမှာဖြတ်ပြီးပြေးလာကြခြင်းဖြစ်ပါတယ်။ဟာဒါငါအမားပဲဆိုပြီးသူဟာထောချုံတွေတွေကိုတိုးပြီးတော့အလောတကြီးပြေးထွက်ခဲ့ရတာကြောင့်သူ့လက်ထဲမှာအသားတုံးတတုံးတီတန်တစ်ချောင်းသာပါလာတော့တယ်။အဲ့ဒီတီတန်တစ်ချောင်းမှာလက်ဘဝစာအသားတတုံးသာပါလာတယ်။ထက်ချက်မကွာလိုက်နေကြပါလား။သူ့ကိုလုံးဝအလွတ်မပေးလို့တဲ့သဘောပေါ့။ဒီလိုသွားလာရင်သူစဉ်းစားမိတယ်။သူသွေးပူနေလို့နေ့စဉ်နေရာပြောင်းနေချင်လား။ဒီလိုဆိုရင်သူခဏလောက်အေးအေးဆေးဆေးနားနေလေးပြီးမှနင်းစင်သွားလန်းရှာရင်ဖြစ်နိုင်မယ်။ဒါကြောင့်သူဟာစာလောင်နေရာလေးဖြစ်လို့နားဖို့နေရာရှာလိုက်တယ်။နင်ရောဟုတ်ပြီ။ရှေကုန်းမြင့်မြင့်လေးဆိုရင်အဆင်ပြေလိမ့်မယ်။အပေါ်စီးကနေအဝေးကိုလှမ်းမြင်ရတယ်။အတော်ဝဝေးကိုမြင်နေရတာကြောင့်သူ့အတွက်အဆင်ပြေလွန်းတဲ့နေရာဖြစ်ပါတယ်။သူကျေနပ်သွားတယ်။သူကုန်းမြင့်လေးပေါ်တက်လိုက်တယ်။ကောင်းဆောင်လောက်မှရှိတဲ့ကញင်ပင်ကြီးအောက်မှာအရှိကောင်းတာလေးဖြစ်လို့ထိုင်လိုက်တယ်။လေးပဲလေးတံကိုအကဲခတ်ကြည့်လိုက်တယ်။ချိမြင်လိုက်ရတဲ့နေရာတစ်ဝိုက်ကတော့ပြည့်ကျင်းနေဆရာမင်းဖြစ်ပါတယ်။ဒါကြောင့်သူကအနားတစ်ဝိုက်မှရှိတဲ့တက်ကိုင်းချောက်တွေကိုစုစည်းလိုက်ကာစုပ်ပုံမိရှုံလိုက်တယ်။အသားတတုံးကိုမိခင်လိုက်တယ်။လိုင်ကိုရှိမှသူ့ကိုဒုက္ခပေးလာတဲ့မွေကောင်ဆက်စားနဲ့အစိမ်းစားလိုက်ရခြင်းကိုတတိယလိုက်ပြီးတော့ချက်သိမ်းမွေးညင်းတွေထထသွားတယ်။ထိုချိန်ကမိကိုအသုံးပြုလို့လည်းမဖြစ်တော့အခုတော့ဖြင့်မိကိုအသုံးပြုလို့ရှားလောက်ချေပြီးဆိုပေမဲ့မျက်စိကိုဖွင့်နားကိုစွန့်ထားရမယ်ပတ်ဝန်းကျင်အနီးတစ်ဝိုက်မှာသူတို့ရှိနေပါကမိခင်ညှော်နှံ့ရရင်မလွဲမသွေရောက်လာကြပြီဟောမယ်ဒီလိုမဖြစ်ပါစေနဲ့လို့နှဆိုးနှကောင်းတို့ကိုစိတ်မှတောင်းပန်နေရပါတော့ရင်ကျွန်တော်တို့အလေမန်ကျောင်းအတွင်းဒီကျောင်းနားကဖြတ်လာခဲ့တော့ကပင်လေတဲရနေမူကြီးတကောင်ဖြတ်သွားသေးရဲ့လေကျွန်တော်တို့လေနဲ့တောင်တိုက်သွားလို့လေရန်ခါသွားတာရောပြီးတော့အဲ့ဒီမွေကြီးဒီကျုံးပေါ်ကိုတက်သွားတယ်လေ။အော်ဟုတ်ပြီဟုတ်ပြီမှတ်မိပြီ။ဒါဖြင့်ကိုပိုက်တွင်းလိုက်တာအဲ့ဒီမွေကြီးပေါ့ဖြစ်နိုင်တယ်။အတင်းဆောင်ခဲ့တယ်ဆိုတဲ့မွေကြီးကလည်းဒီမွေကြီးပဲဖြစ်နိုင်တယ်။ကဲစားပြီ။ဒီမွေကြီးကိုဖြတ်အသားကင်စားကြမယ်ဗျာ။ပြီးတော့မှအတင်းပြောတဲ့လှိုင်းကိုရှိရကိုသွားကြတာပေါ့။ဒီလိုနဲ့ကျွန်တော်တို့ဟာမြောင်ဆက်နားကိုပြန်သွားလိုက်ကြကရရှိလာတဲ့မွေးကြီးကိုခုတ်ထက်ပြီးတော့မိခင်လိုက်ပါတော့တယ်။ကျွန်တော်မစားဝင်ဘူး။ဒီလိုအတင်းကပြုံးဆဆမျက်နှာပေးဖြစ်ပြောလာလို့ဒီမွေးကတော့စားကောင်းတဲ့မွေးပဲအတင်းရဲ့ဒီတကားတော့စိတ်ချလက်ချစားစမ်းပါဗျာလို့ကျွန်တော်ကပြောလိုက်တယ်။အတင်းကနှစ်မြို့ပုံမရပါနဲ့မွေးသားမိခင်ချက်ကိုကျွန်တော်တို့အစွဲကောင်းခြင်းဖြင့်အတင်းတယောက်အမှန်တကယ်လဲစားလောက်မော့သိမ့်နေပြီဖြစ်လို့စပတ်ကြီးမွေးသားခင်ကိုအားပါတရစားဖြတ်သွားတယ်။စားတော့ပြီးတော့အတင်းကနှကန်းသားတဝိုက်မှာပြည်ကျန်နေတဲ့အစီတွေကိုလက်ဖြက်ပွတ်တဲ့ရှာဖြက်ရက်သိမ်းပြီးနောက်ပြုံးပြီးကြည်လာကလက်သီးစုံလက်မကိုထောင်ပြတယ်ခီးဆက်ကြမယ်စားတော့ပြည်ရနဲ့လင်းမြလိုက်ကဒီလိုစကားဆပြီးတော့ထိုင်ရမထိုင်ရလိုက်တယ်နေရမထခြေလမ်းရွှေ့လိုက်မယ်အလုံးမှာဟင်ကျွန်တော်ကလက်တွင်းရှိတဲ့နှက်ဖြက်ကြပြကတိလှမ်းပြလိုက်တယ်ကိုပိုက်လက်ရှိပါသေးကြံပါသေးရဲ့ဗျာလင်းမြလိုက်ကဒီလိုပြောရင်ခလလန်းမှာခွေးခေါက်လင်းနေတဲ့တောဝက်ကောင်ရှိရာကိုတွားလိုက်တယ်။ကျွန်တော်ကတောဝက်တကောင်နဘေးခလလန်းလောက်မှဖြတ်ပြေးသွားတာကိုတွေ့တာကြောင့်လက်တစ်ပြက်ထိုးပြစ်လိုက်ခြင်းဖြစ်ပါတယ်။ကံအလျော်စွာပြက်မက်လွဲချော်မှုမဖြစ်ခဲ့ဘူး။ကျွန်တော်ကတောဝက်ကောင်တည်ကြီးနောက်ရှောက်သွားပြီဖြစ်တဲ့လင်းမြင့်လိုင်းကိုကြည့်လိုက်တယ်။ဟာ?ဟင်?ဘလို့ကြောက်ရင်မသိဘူး။တည်ဆုံးနေတဲ့ဝက်ကြီးဟာရုပ်ကြီးရုံးကန်လာလို့လင်းမြင့်လိုင်းကိုတိုးတိုးဝင်တိုက်ဖြတ်ပြေးသွားတယ်။လင်းမြလိုင်ဘေးကိုလဲပြိုကျသွားတယ်။ဖယားရင်ကျွန်တော်နဲ့အထင်းကလင်းမြလိုင်ထံပြေးသွားလိုက်တယ်။ဘာဖြစ်သွားသေးလဲ?ဘာဖြစ်သွားသေးလဲ?
เลี้ยงไล่กูไปถูสู้ยังจะจีไม่ไล่เดะถ้ามารอมาเพียบเอาฉันเอาของช่างไล่ลูกเลี้ยตัวรับบ่ตัวว่าดีเอ๋ถ้าเพียไม่ด้วยวันเสียตัววันจีมาอาศัยช่วงนี้มีอากาศจะส่งสินี้จังเพียบไปฮะฉันเอาเสียขนาดเสียตัวเป็นกูไม่ไล่ตาจังใส่เปียตัวมีเอ๋ฉันเอาเปียจากกาตัววันกลางกูมาพมันเลยเว้ยเปียไม่ชอบวิโรตัวเป็นกูไม่น่าเว้ยตัววันกลางกา กูไปจีที่แม่ลูกเลี้ยตัวรับมึงเล่าเปล่าตัวตาชี้ก้าวเลี้ยตัวรับพี่แม่เลี้ยไม่ไหลกันฉันเอากูพยองเสียใจอย่างที่ลูกพยองอะไรแกลาบยาที่แม่เช่นอดอลเล่นตัวไปตัวจ้าโซเฮ้โฮมาจีสันอดีตเดียวพากูด้วยตัวเลยมันเตียวแต่ดอกพี่เลี้ยพี่อาจารย์ตัวยงพี่อยากกูเล่นเจนไรเดียอดีตแต่ดอกพี่เลี้ยจีนี่ร่างกายตัวเป็นจีตัวเป็นตาพี่ไปทุ่งชาวมูพามามาเชียตัวเป็นอู พาลูกเอ็งอ่ะแต่เราจีนี่ว่าเลยเจ้เอริเอเป็นจีอาพาเพียโลเลยฉันว่าดีลูกพี่วิโรธทูเตเป็นจีอติจ้าจีไรเจ้เอาเชนส์อ่ะเป็นจีไปเว้ยเตเป็นการรออดอแดนจีว่าเลยยี่เป็นเนี่ยแท้ต้องไปแค่มาเอเชนไลจีบังแต่ในเจนดาตัวใหญ่เอริจีบังก็ตบาว่าเพียงในเจมฮอบุแต่เชนก็ทูเตเป็นกูเข้าเพียทาราจ้าเอเชนก็ลาจามยันหนอจีบังเพียแต่ลาเจมเพียไปทูเตเป็นยันทูชามูมาดีลูกเพียไป แต่ชาวทุ่งชาวหมู่บ้านมันไม่เชี่ยวเจ้าเอ็งอ่ะบ้าจังอันเป็นตาบ้าลูกจีนี่ยาวอะไรอันเดียวเปล่าเลยป้าพี่เนี่ยอะไรถ้าเจ๊ยังมองเห็นลีลูกปู่เข้าทายเป็นจีบีเว่ที่ร้องอ่ะเต็มเป็นอ่ะเป็ดทวายจานี่เต็มเป้าสารีเลยที่ลูกพี่วิโรมีเพียงปอมาอามายสารีกูเกาอยู่ปีอะไรแต่เจ้าจะนอนอันเดียวเอาสารจีนี่มีเลยตัวอยู่ปีอะไรก็เต็มสารีหมอบุไอ้ช่วยชาวกันชาวเนี่ยยี่จีจะกลิ้มยาตาพี่ไป ที่แม่ตอกลีป้าเขาทาวีพี่นี่ว่าเลยที่มาตอกลีป้าเขาทาวีพี่นี่ว่าล่ะแล้วทำไมเราเชื่อใจพี่นี่เลยที่เราจีบังท่านี่เลยเอเชโก้การเตรียมพี่ลาพี่เนี่ยอันนี้เดี๋ยวเขาย้อนหัวเดียล่ะฉันว่ามีพี่เอ๋พี่ท่านนี่จะมาบุจีบังท่านี่เช่นนั้นพี่ตัวเลยฉันว่าลิมิลังกูจีบีรอเนี่ยตาสว่างกลางกาพี่เลยทุนี้มาทักแค่เลยที่เราชอบกันยามาการแค่เลยโอ้โอ้ใส่ใส่พี่นี่เลย เต็มที่เป็นกูด้วยลายจับอย่างเนาะฮะโฮเมโฮเมเอริเต็มที่เป็นอ่ะเชยยังมองเห็นลิ้นเส้นทุ่นี่เป็นพี่ไหมทุ่นเป็นอากูพี่แกตัวกาเป็นปอกูสู้เส้นมอจีนี่เลยจันโอเป็นปอกูตีตาสู้เส้นจีไรเจ้ฮะเขาเป็นโฮเมลิ้นเส้นพี่ไหมที่รู้อายาวันตาเปล่าล่ะลูกโฮนูนูจันโอเราแต่เป็นเส้นสายพี่จีนี่ไม่ได้เป็นมาเล่นลิ้นเส้นลิ้นยังไงก็ไม่ล่ะลูก อาจารย์ฮะกูเลี้ยงอ่ะตัวกลิ้มยาสีมองนี่เอาไว้โอ้ลี่ตีอยู่ที่การเช่าดีเนี่ยพงกวยทาระถ้าจังจะโน้ตีชาสอนจีไรเปล่าเนี่ยลองสอนยาจีมาเลยข้าจะองจีกูเปล่าในเชียงพิจารณาเปล่าไรไม่ได้อาจารย์เดี๋ยวบาริพี่นี่ว่าเลยอ่ะพ่อเปล่าเลยสักเขาใส่มาสวยไปยิ่งมีเงียบมีในเชียงพิจารณาอาจารย์กูทุ่มทุ่ยมันยิ่งจะโน้ตาจ้าถ้าเปล่าแต่ตาจะสีเรศสวยแรงกูตัวจ้าไม่รู้จะโน้ตเปล่าไรเด้ ฮัลโหลยองลี่ปะกูเปลี่ยนตัวจ้าไหมเอรี่ยองลี่อยู่เปลี่ยนยองยิ่งเพี้ยอ่ะพ่อเนี่ยส่งเนี่ยแรงกูเปลี่ยนยองมาบอกที่รู้เนี่ยจะนอนรู้ฮะยองชี้อ่ะปะกูทุ่งสนใจจ้าเลยการกางท้องมาสอบไปไม่จ้าตัวเชิงกะลีมายองลี่กูเช่าหน้าจ้าเลยยองลี่กูเปลี่ยนหลานรอในร้องกวยตัวหน้าจ้าอ่ะมองใจเพี้ยหลานเลยสุดท้ายมาละวิ่งดีละที่มาเจ้าอ่ะชี้กูดูจอดทลายไปป้าเว้นเจ้ากูอดีตจ้าจีไรลีบีน่าเนี่ยยองพี้ เชื่อคุยลีน่ามาตอนที่เชียวเมสโซไปอดีงาเชื่อมาเช่าตัวเลยจะนอนในลิมยังไงก็ตัวน้ามาเกลี้ยสบิเมะอดอกลีรอเปียกว่าเว่ยฮะพาเจ้าเย่มาติวเชื่อมาตัวนี้อดีงาคุยยังเลี้ยจ้าตัวเลยกระเบียกระดีตัวน้าเอาปีบีรอป่วยทุเลาเดอดีป้าพี่จ้ารอปลุกพี่อาจารย์เลยอดีเอ๋สู้ยังสอนเนี่ยมีอะไรเดออ่ะพ่อตรงเลยละเฮ้ป้ามาพี่ไหนเอา อาจารย์เปล่าหลงว่ามาเปล่าเนาะฉันรู้ตัวน้าก็เข้าวิมาไล่แค่จ่าเลยสบิเม่ตัวมีเฉยมาเปียจีเนี่ยไล่แค่จ่าไปตัวเปล่าเลยอ่ะพ่อโอ้กูเลยมาเมียวตัวเว้นใต้ตรงเลยเลยอ่ะพ่อมาเปล่าเลยเนี่ยมีดีตั้งเลยสั่งกางเงงกูมามาเมียไม่เบาฉันว่าเมียตัวบ้าตาคุยเลยตัวรับไปเปล่าเขาเด็กกูไปเองฉันนอนเลยตัวมีเฉยมาเปียจีไปรอช่างไล่แค่ไหนไปตัวบ้าตาคุยเลยตัวรับเขาพูดเปล่า จะนอนในซองเงี้ยพูดว่าจะนอนตรงเลยไปรอพี่ตัวเดียว
ဘာပြောလဲဘာပြောလဲပြောပါအောင်မင်းကဂတိမတည်ဘူးတဲ့ဘာလို့ဂတိမတည်ရလဲအော်ဒီလိုဖြစ်မှာပေါ့ကျွန်တော်တို့ဒီတောတောင်နဲ့လာနေတာတက်တာချင်းနဲ့မပတ်သက်ပါဘူးဆိုပြီးပြန်လာခဲ့ပြီအခုကိုလင်းနဲ့ကိုပိုက်ကိုခေါ်ပြီအဖို့ရှိရဲ့လှိုင်းကိုပြန်လာတော့သိလို့စိတ်ဆိုးသွားတာဖြစ်မှာပေါ့အတင်းပြောစကားကိုကြားလိုက်တော့ကျွန်တော်တက်ပြင်းတစ်ချက်ချလိုက်ပြီးတော့စိတ်ပြက်စွာဖြင့်အတင်းကိုကြည့်လိုက်တယ်အတင်းတယောက်ကြောက်ရွံ့စိုးရိမ်ထိတ်လန့်နေပုံရှာတယ်ကဲလာပါဗျာဘာမှပူစရာမလိုပါဘူးကျွန်တော်တို့နှစ်ယောက်ပါတာပဲအဖိုးနဲ့တွေ့ရင်လည်းကျွန်တော်တို့တက်တာကြီးနဲ့မပတ်သက်ပါဘူးဆိုတဲ့အကြောင်းအဖိုးကိုခြေနဲ့လောင်ပြောပြပါမယ်ကျွန်တော်တို့ဟာဒီတော်တောင်ထဲမှာအသက်80ကျော်အဖိုးအိုရှိနေတယ်ဆိုတာရဲ့ဘလို့နေထိုင်စားတောက်နေတဲ့သိချင်တာ share ပါပဲဗျာတခြားဘာမှမရှိပါဘူးတက်တာကြီးကိုလည်းလိုချင်တတ်မှတ်လို့လည်းမဟုတ်တဲ့အပြင်သိချင်စိတ်တောင်မရှိပါဘူးဗျာအတင်းပြောတဲ့မွေကြီးဆိုတာတော့ကျွန်တော်တို့တွေ့ပြီးမြင်ပြီးဖြစ်တယ်လေဒါပေမဲ့အတင်းကောင်းကိုအိမ်နိုင်လောက်အောင်မွေကြီးကရှင်နေတယ်ဆိုတော့အံ့ဩမိတယ်ဗျာအဖိုးဦးနဲ့အတူလှိုင်ကိုထဲနေတယ်ဆိုတော့အဖိုးဦးနဲ့တွေ့ရင်အဲ့ဒီမွေကြီးကိုလည်းတွေ့ရမှာပေါ့ဟုတ်လားအင်းလေကျွန်တော်ပြောတာမယုံတဲ့သဘောပေါ့ဒါပါအဖိုးဦးနဲ့လည်းတွေ့လိုက်ရှာပြီးဖြစ်တယ်ဆိုတော့လှိုင်ကိုနားကိုရောက်ကာနေပြီပဲသွားကြမယ်ဗျာအဖိုးဦးနဲ့တွေ့မှကျွန်တော်တောင်းပန်ရမှာပဲဒီလိုပြောကကျွန်တော်တို့ရဲ့ဖေးမမှုကိုမခံရလေပဲသူ့ဘာသာအားဆိုင်ထားရလိုက်တယ်သူ့ရဲ့လှောက်ရှားမှုကြောင့်ကျွန်တော်လင်းမြန်လိုင်ကိုရရက်လေးပြုံးပြလိုက်တယ်ညောင်လေးအတိုင်းရှောက်ခဲ့ကြတယ်ဆိုပေမဲ့အတင်းကတစ်ချက်တစ်ချက်ညောင်ကန်းပေါ်တက်တက်သွားကတစုံတရာကိုရှာဖွေနေဟန်ဖြတ်ပါတယ်အတင်းညောင်ကန်းပေါ်ဘာတက်တက်လှုပ်တာတော့ကျွန်တော်တို့တစုံတဦးကလိုက်ချောင်းမြောင်းနေတယ်လို့ပဲဗျမဖြစ်နိုင်ဘူးကျွန်တော်တို့ကမုတ်ဆိုးတွေပဲနားပါမျက်စိလင့်ပါရဗျာဒီတွက်စိတ်ချကျွန်တော်တို့တာဝန်ထားရေခင်းမြင်တာနဲ့ပြစ်လိုက်မယ်ကောင်းပြီလေမမောင်ခင်လိုင်ကူအရောက်သွားမှဖြစ်မယ်ဒီလိုပြောပြီးအတင်းကရှေ့ဆက်လျှောက်သွားတယ်ပြောမဲ့တာပြောရတယ်အတင်းနောက်မှလျှောက်ခဲ့ကြရင်နဘေးမြောင်ဆက်ကိုနားဆွင့်အကဲခတ်ကြည့်မိတယ်ဒီတခါအတင်းပြောတာဟုတ်တယ်လို့လို့ပင်ဖြစ်ပါတယ်ကျွန်တော်တို့ကိုလိုက်လံချောင်းမြောင်းနေသလားအတင်းပြောတယ်အဖို့အများလားလေလားဒါမှမဟုတ်တရဝါတကောင်ဖြစ်နေလေမလားကိုလင်အတင်းပြောတယ်လို့ပဲဗျတတိထားမိလားအေးဗျရှေးကနေမြင်တာနဲ့တော့မဖြစ်နိုင်နဲ့နော်တော်နေအဖို့ဖြစ်နေဒုက္ခသိပါရဲ့ကိုလင်ရဲ့အတင်းကျင်းနဲ့အောင်ပြောလိုက်ရှာတာပါအန်ဒီရဲ့ပြုလာမဲ့တားရဲ့ကောင်ဆိုတာတေးချာလေးမှပြက်မှာပါတတိမပြတ်တော့ရှိမှာနော်ဒီလိုနဲ့ကျွန်တော်တို့ဟာမြောင်လေးအတိုင်းရှောက်ခဲကြရမှာဟာမြောင်ကန်းခြုံနယ်ပင်တစ်ခုကြားမှာစူးစူးရဲရဲကြည့်နေတဲ့မျက်လုံးတစ်စုံကိုတွေ့လိုက်တော့လက်ထဲမှာရှိတဲ့တနက်နဲ့လှမ်းချင်လိုက်တယ်လူတယောက်အဖိုးကိုမဖြစ်နိုင်မှန်းသိလိုက်တယ်ဒီလိုဆိုရင်မွေကြီးဖြစ်နေမလားစဉ်းစားလိုက်မိတာကိုလည်းချက်ချင်းဖယ်ထုတ်ပြလိုက်တယ်မွေကြီးဆိုရင်မျက်လုံးစုံကမြေပြင်နဲ့လွန်ရောရှိလာအမြင့်တပေတပေခွဲပေါ့လူတယောက်အဖိုးကိုဆိုရင်လည်းမြေပြင်နဲ့အမြင့်အနည်းလေး၄ပေတော်ဖြစ်ရှိရမယ်အခုတော့မျက်လုံးစုံကတပေအမြင့်လည်းမဟုတ်ဘူးလေးပေအမြင့်လည်းမဟုတ်ဘူးနှစ်ပေနဲ့သုံးပေကြားတာရှိနေမယ်နောက်ဆုံးကျွန်တော်ပြက်ပြက်တာတာဆုံးဖြတ်လိုက်တယ်မွေကြီးနဲ့လူအဖို့အုံမန်မဟုတ်တာကိုသိလိုက်တာကြောင့်တားရဲ့ကောင်ပဲဖြတ်လိုက်မယ်ဒါမှမဟုတ်တောချောက်တာပဲဖြတ်လိုက်မယ်လို့တွက်လိုက်ကမျက်လုံးနှလုံးသားကိုပြက်မှက်ထားလိုက်ပါတယ်ထိုနေရာလေးမှာလှော့လှော့ရှာရှာဖြစ်သွားတယ်ထိသွားတယ်ဗျလေးမျက်လိုင်ကပြောတယ်ဒီလိုနဲ့ကျွန်တော်နဲ့လေးမျက်လိုင်ကထိုခြုံနယ်ပင်ကိုတွားလိုက်ကြတယ်။ဟာ?ဟင်?မတင်မတ်ထားတဲ့တားကောင်ပါလား။ဘာကောင်နှုံးဗျ?အတင်းကကျွန်တော်တို့ရှေ့ရောက်လိုက်လာရင်လှမ်းမိရဲ့။တောဝံ။ဟာ?အတင်းစားနေရဲ့ဆို။တားကောင်ရှာပြီလေ။ကျွန်တော်မှအဲ့ဒီကောင်အသားမစားတာ။ဟင်?ဟုတ်ပါရဲ့။အာနာစရာ။ကျွန်တော်ကမိတက်ရန်ကော။အေးဗျာ။တောင်းမှန်ပါရဲ့။အတင်းမစားမဲ့အတူအသားဖြက်ရှူမနေပါနဲ့တော့ကိုလင်းရဲ့ဒီလိုဆိုလျက်ထိုနေရာလေးမှာလှည့်ထွက်ပြန်ခဲ့ကြတယ်ဒီလိုနဲ့မြောင်တိုင်းဆက်လျှောက်ခဲ့ရမှာတဖြည်းဖြည်းမှောင်လာပြီးဖြစ်တာကြောင့်အတင်းရဲ့မရောက်နိုင်သေးပါလားအေးဗျာဘလို့ဖြစ်လဲမသိဘူးမြောင်ကလည်းရှည်လိုက်တာမဆုံးနိုင်တော့ဘူးဒါဖြင့်ဒီလိုလုပ်မယ်ကိုလင်းပြောကြည့်လေအတင်းကျွန်တော်တို့ရှေ့မြောင်ကမ်းပေါ်တက်ပြီးတော့စက္ကန့်ချနားလိုက်တော့မယ်ဗျာကျွန်တော်ကလေးမျက်လိုင်ကိုပြောရင်ရှေ့မှာရှောက်သွားနေတဲ့အတင်းကိုလှမ်းအောင်ပြောလိုက်တယ်။ကောင်းတယ်လို့လှုပ်ကြလေ
ทีโลเน่จันนารุอาก้มเปียงเปียงยังกันลีบออกมาน้าในสแกนชาบุส่งเพียงไรเด้จันนารุอาจีมาเรกันยังเป็นที่เฉยมามีผู้ไรเด้กันยังเป็นเที่ยวจอมีน้าในเงี้ยลิมยังไหลกันไปหลายวิสกี้มอตาไรเด้เสียย้อนสัตว์ทาร์เจมิชิอาจ้าเลยจังด้วยปูกันในเพียตัวก้าอาศัยอันด้วยมารุนุยกันในเพียตัวเร่เสียไม่ย้อนอันตีสองไหมเนาะปิ้งซีซีเน่จีเลียเปียงหลายอันเทงก็ปิ้งเปียงหลายไปแต่เป็นหัวจอมี ยังเล่าอสองก็ไม่ไรเด้ข้าน่าจะมาไอเปียวตัวเลยพะเล้าจ๋าจ๋าไอเปียวตัวเลยมันเตียวกูไปทักทักยิ้มยันทักสมากข้าน่ากูเล่นเล่าขอโอ้ขอนู่นล่ะจ๋ามีน้องสองก็พอไรเด้หมูเส้นเส้นเล็กๆไปเว้ยกูไปเจ้าหน้ามือจิ๋วแล่นด้วยลายเตะสูบีไล่ตัวเลยเพียพะลูกพี่อารมณ์มือจิ๋วตู่อันเดียบีมาบ่อีเพียเจ้าหน้าพี่อารมณ์เว้ยกูไป นูไปรอตัวจาราปอลูพี่เราเนี่ยเชฟพี่ตัวมาสูบีรอทัดตัวเราไปตัวเดียวมวยจิ๋วด้วยไรลูล่ะตีบ่าวพี่จันนโรมาด้วยมีบ่าวเอ๋มวยจิ๋วตัวไรเดียดแต่หนูจ้าไม่เลยโอ้ใช่กมูลแล้วกาบ่อแต่ยังรอมวยจิ๋วมวยจิ๋วสูบีรอทัดไรตัวเราไปถ้าพี่ขันยังไงไรตัวมาก้าวไม่ทันเลยทีโลเน่จันนโรเน่เลี้ยงยังไงกาแต่ยังตัวยังน่ากูไรตัวจ้าเลยฮะ ผู้แม่กูเลยจีจันจีจันกำมือก็เลี้ยวชาวบีทับกูเส้นไล่ตาเนี่ยเอ็งหัวด้วยไล่ชาเลยยิ่งไล่ยาเรียนเงินเงินเจ้าต้องรอตัวเลยลงซ้อมยาจีมาเรียนมือจีหาเอ็งขนาดกูเชื่อใจเลยมือจีเอเชื่อใจเชงกูแค่ทายาเรียนเอ็งกะเชื่อกันเชื่อกันเราชาเนี่ยไม่เพียบปุ๊บที่ได้สักจีนี่รู้ว่ารอเอ็งจะอยากอัดแต่เปล่าอย่างมากะมือจีเอวันไปเอ็งหัวชาวตัวไหนเนี่ยถ้าจะ เอเชกูกะจันนนเนี่ยเลี้ยงยังไงกะมวยจีเนี่ยนี่ไหนแต่เนี่ยนี่ไหนเราเตะนี่อากูเช่นกันตัวเลยอวิมาเลยแล้วไม่เปลี่ยวมาตัวเอ็งกูรวยจอมมันตัวใหญ่มันรวยฮะเอ็งเดียวเราใช้ช่วงกันเนี่ยมาจันนรู้กูมีน้าเนี่ยอากูจะจีจีเจจีเนี่ยใช่ถ้าจะจันนนเนี่ยเลี้ยงยังไงกะมวยจีเอ้ากูเนี่ยเลี้ยงกูไปกูเปลี่ยนมาทางกับเปลี่ยนอะไรเด้มวยจีเนี่ยจ้าตัวเลย เจ้าหัวปัตตาเรคณะกูจีอะไรแต่พี่ยี่ยี่ย่อจ่าตัวเลยตัวว่าตีเอ๋พะโล่เล่ามือจีน่ากูไล่ตัวอะไรไม่ไล่จ้าที่รู้จันโอ้ก็เปลี่ยนไล่ตัวแอนโอตัวมีหน้าในจีไล่ไปถ้าอภูจีเนี่ยดูดูนี่เรื่องมือจีเลยพะโล่พี่อะไรมันตีรอบ่าวเปล่ามือจีอาวะจันโอ้เทนเลยใส่กูเนี่ยล่ะอะกูรู้จันโอ้ศาสนาพี่ไหมฮะอ๋ออาเทนกูจีไปลงว่าแอนโอตัวเลย อาทิตย์ที่ยังใส่มากางเดียล่ะมาเพี้ยนนายเราได้แค่สาวตู้ใส่สวยเนียมยาล่ะมาเพี้ยนเชียวเสียสะตัวลงมาเพี้ยนนายมันตีลายตาเจ้าจันนรุไลกูเสียวมาตัวเราดีกันนี่เว้เล็บยันจ้าไม่รู้จันนรุก็เพี้ยนลายจ้าโอ้มาเข้าตีว่าเอาไลกูน่าเอาเช้ากันนี่เว้เช้าตัวมาเพี้ยนไม่เลยจันนรุใส่สูนี่พ่อกูต้องมายามไหมตู้มือจิ๋วตาลายไม่เอาเลยต้องแบบมาเพี้ยนจอมมาปอ ที่รู้เอ็งเอาเปล่าล่ะลูกจันนวลเลี้ยงยังไงกูจีนี่ไรเด้ที่ยังลาบีมามาทุ่รอบ่าวอ่ะพ่อสิเวตัวจันนวลเลี้ยงยังไงยังส่งเพื่อใจใจทุนยาลิมาสัตว์เทะเขยจับยานอเอ็งเอาไปอู้สังตัวลิเจมเพียบารีฉันกูสั่งเลิกขี้ยามยาวตายตัวลิเจมฮอบุโตตัวตัวราจามฮอบุเอ็งยาวตายตัวยามฮอบุล่ะมาลูรอหูเสียมาไล่กูด้วยนี่ไปเลยเพื่อมารู้เพื่อมาเลย ฉันนอนเล่นเลี้ยงยังไงกะกับยากระตีเอเจน่ากูตัวไรจ้าเลยฉันนอนรู้อนาคตตัวไรเอเจงะอู้ไม่ไรกูอารมณ์รีบยาห้อยห้อยตีอะไรมาเตียวกูเล่นด้วยละเลี้ยงยังไงกะฉันนอนกูเล่นจีบีกังขาบยาเลยฉันนอนมีอะไรกะช่วงนี้รู้เพียพงล้านนี่เด้ช่วงนี้ตะคุอพยพตาสวยแม่เกะเอเจตัวจ้าไหมเชื่อใจช่างไรจ้าเลยดีลูกเน่ อาจารย์ลายกูบายเลยลูกพี่หลานเนี่ยกูเช่ากันนี่มาอาจารย์ที่รู้หรอกขมย่าเสียกับเวนตัวเจอพ่อกับขมย่าเอาไว้ตีอ่ะฉันรู้ขมย่าน่ะขลังแรงกันนี่ไล่แค่ไหมฉันรู้กับอาจารย์ก็พี่เลี้ยงหลานไปกูเล่กันยังร้องไม่พี่อะไรฉันรู้สูรุ่ยตัวบ่เลี้ยงหลานตีไล่ตาเจ้าแต่ได้รีบบอกยังพี่อยากกันยังไงฉันรู้อาจารย์จะเจ้าเป็นกูจีบีรอเสียช่วงนี้ตัวกูแรงเกจีไล่เด้ ฉันเอาเทนท่าเร่ช่วยเล่มเขาเปล่าเจ้าตากับพยัญชนะพ่ออ่อนนี่เร่ช่วงนี้จะเป็นดูตาสีเร่แต่วันไหนเนี่ย
ตั้งกูเป้ากูมาเปลี่ยนเลยเนี่ยมวยด้วยลีเราไม่เชียวก็เลยอดีตงูจีสันช่วงนี้เป็นงูกูเพี้ยชาไปอดีตวันยังจูซานีอดีตงูอ้าวสาจีเลี้ยงลายกูเปลี่ยนเลยเด้อีปะอดีตเดียวไม่เชียวเป้ากูเพี้ยวันนี่เลยเซ็งมาเหมือนเดียร์ละไม่เตียวหูนี่ก็จะเชิงลงตั้งยาวลงโดนเรียกเดียวเทนี่ไล่ยาเฉยมาตุยเปียตัวรามยาละเอ้าเราเลยมาเพี้ยนนานลาบุตรมาเลยเขาต้องเข้าบาร์เลยปะ ฮะโอ้โหมาอดีตเปลี่ยนไปแล้วเว้ยอดีตเดียวจะรู้หนาวเช้าหลาร้อนเยอะสิเนี่ยนะเปลี่ยนสอบแย่อ่ะพ่อก็จะหนาวไปมั่วบุต้นต้นเท่าเดตุสกาจ้าสาวอดีตเชนีกูเปลี่ยนมียาวมีเลยอดีตฮะช่วงนี้รู้กูสวยยังวันไหลหนาวเปลี่ยนยังสู้หลาไหลเปลี่ยนยาวเว้ยเมนูตั้งสามเมล์มวยจิ๋วเลยตั้งเยอะเจ้เมนูงานเล่นมาแค่ไหนอ่ะที่จะตาเจเมนูป้ามาเลยมาเป็นแต่ไม่ตั้งสาย ตัวจะเปลี่ยนยาสูบด้วยเท่าเดอพ่อถอดตอนถอดดารามอบเพื่อวันนี้น่าจีนี่เรียบปงไหมถ้าจังจะนอนเล่นเปลี่ยนพี่ลาละลาบะเปล่าเปลี่ยนชาบะโซจะนอนเล่นเนเน่ลีมาเสียมาเก้าเมาจะนอนเล่นเลี้ยงยังไงกับอดีตเป้าในเปลี่ยนในเด็กหัวใจเอ้าเหมือนแต่ไม่จ่ายลาบะเปล่าตัวจะไหมแต่เราสวยจีนเนี่ยลาบะเว้ยจะนอนเปลี่ยนอะไรอยู่ช่องแต่มาเว้ยก้าวไม่เลยสูบี จะนอนรู้ว่าลีเพนในชิลเลียนยาเพ่ทุนียาลีมาเล่บยังเกจาร์เลยทีลูกเนี่ยจะนอนรู้ว่าอ้อเวก้าวหน้าไหมโต๊ะสนาของช่างมันไม่ตีช่างหลังเกจาร์เลยอ่ะใช่มาตัวนี้เลยจริงฮะชีดูนี่วันนี้ทุเลจ่าตัวเลยจริงจริงสวยจริงจะนอนกันไม่ยินปีไรตัวเลยอันน่าเอาอย่างตัวพามันเพียบกับข้าวต่ายเลยละตัวข้าวต่ายเลยได้ใช้กงงจีไรเจ ฮะจะนอนเล่นจีมีเลยตั้งเอาตัวเลยหมอบุแต่ว่าจะเปียกปอนี่เลยอู่กางกงตะคุบจะตาจ้าข้ามาใช่ตาเลยตาเพี้ยตู้ปอนไรเดอลูรีบยาลูอู่กางกงจีว่าละทัวอู่กางกงจะนอนรู้ตรงอย่างอติจ้าไกลด้วยซีซีซาซาจีไรเดเอ๊ะอู่กางกงจูซังเอาเนียจะพัดจะเชื่อสิมาอ่ะเป้าหน้าเป้าสินี่เลยจะพัดมาเป้ากับเจมี่หรือจะพัดมาเป้ากับอัตตังเงี้ยเจวีพอทันี่เลย จะส่งที่อากูตัดที่ยาเลยตาเจ้าแต่เทมาเชียตั้งแต่ตัวมาจีดดังหัวท้องไรกะอ่ะเป้าเจียนไปมาทู่เทไรเดอลูรีบยาฉันเอาหน้ามาอัดเทมเปียวเปียเลยสกัดตะคงโง่จ้าไรมีรอเป็นเลยกันเสียตั้งคงประมาณหลัวตุ๊ตันนักกูปะคงเทมาเจนแทนไปใช้เปียสว่างโตชิลเลียนเพียดอโอโตดังลีอัดเวงโง่เวนตัวเลยอัดแทนจามาโตเจมาเพียงแทนในเชียงอาเป้ากวยแทนทว่าไร เงาตัวก็สูญเงาตัวอัตตัญญาของผิวเหลี่ยแล้วเพียงเพียงทว่าตัวจ่าเลยฉันว่าเลี้ยงยังไงก็ไม่จริงเลยเดอดีมีอะไรอพูดสุราเฉยยังมองเก่งกว่าแต่ไรเดตากามูจะเป็นชิลูเวทเทนทาระมาห้องไหนแล้วตัวอุบยาที่อู่กางกงไปเชียงฮะอะไรจะเป็นจิตากามูตัวกูตัวเตะตัวรับใช่ไหมเพียงไหนเนี่ยถ้าเพียงอพูดสุราประตูเพียงไหนมาเลยเชื่อไหมกูไป จโนตัวสั่งพี่ทอลุชาบีบยาจโนเย่เย่จีพยองลุชาลาการอ่ะจริงอ่ะใส่ใจไหมเช่นนี้ก่อนเนี่ยป้ามามาเพียบผมจโนเนี่ยพยองเนี่ยสกาวอดีตเดียวน้ำเลยนายสวะนี่จังจีนี่เลยจโนป้ามาน้ำเลยรอตัวเวงแค่พยองราจังจโนเนี่ยเลี้ยงยังไงก็ตัวพยองจีเองแกน่าดูพยองยังไงแล้วเราใส่ที่จงอ่ะนี่คว้าชาลาบ่ทีลุงเนี่ยจโนรู้ว่าต้องสั่งมาลีกเลี้ยวยี่ชาบี อะไรมันจงบอกกูอุติรถทักแค่ใจก็เลยต้องจงเอาวิววิรถใจแค่วารอเองเนี่ยเสกแค่จากแค่ลีบีน่าอะไรมันจงมาแสดงลีจีตเซงอ่ะวิลีวิลีเฉยมาทักกว่าลาวารีลีจีเยลูพี่อาบีเม่ซีเนไลปันลาตูลิงเอาเมียตาชิวารีทูลีจีบอกมาลีมีไลจันนนเอ็ดูสลีปันเชนเอเทนอูองโบอูแม่เอ สลิสปูมูกูจะใช้หนูตามเพียบไปฉันเอาเงินไม่เสียเพียตัวอันยิ่งสาบูจีทอมเมนตุกาอะไรแบบขอรู้ชาวเขยใจยามาต้องเลี้ยนในบีพบเพียงกูเพียงขยิบเพียบไปพบเพียงมาตั้งเสียงยังคงกูเลี้ยนเนี่ยเพียงจะมาเพียโลน้าตัวเนี่ยเลี้ยนทั่วความมีเฉยเพียงลาเกเฉยเพียบไปอะไรแมงกูจะไปเสียใจจงกันละจังกูชาวต่ออู่องปูกาอะไรกันละจังมาอียามาตั้งแต่จีด้วยเรศเบ็ดแต่เขาตั้งมากับพี่เรียบ ไอ้รอไปใส่ตายไปได้ช้าใจเลยด้วยล่ะฉันว่าอู่องปูพยองซีซีลองยังมีเลย
ปลุกไปเช้าๆไม่ตื่นเบาเปล่าอะไรตะโกตะมากาเปล่าหรอเนี่ยสิเลยแล้วมาบีจ้ากูจีตะโกเช้าตัวอะไรตัวจ้ากูจีเรามาแต่ตาจีจิวตื่นอะไรอะไรแต่ตาจิวขัดท่าเลยตัวจีอะไรจีจีสวยเปล่าแต่เสียเรื่อยตัวเช้าจ้าเราไปไม่ตื่นแกจ้าบ้าบูเลยปลุกเลยไม่ตื่นเบาเปล่าถ้าไม่รู้ตัวเช้าจ้ารออารมณ์จีเรตเป็นจีตเป็นมาสลงทื่นท่าด้วยลูกเพียวลากเปล่าเราไป เอ๊ะบาสลงทวินท่าทาร์เรเลยบ้ามาไม่เชียวล่าช้ามันจะเนื้อหลุดที่เบียร์เลยจะเป็นสลงหนุ่ยเลยเอ๊ะเตียวยาวกันนับอย่างบีรอยี่ทาร์พี่มาบอกที่รู้จะน้องอับยองไรเด้อารมณ์อยู่เลยมั่วผู้เลยเนี่ยตัวจ้าจ้าก้าสลงทวินท่าไอ้ปงเนี่ยบีรอชีบังน้องเต้นเนี่ยบีรอเปล่าเลยจะน้องเนี่ยเลี้ยงไรก็เตียวกูเตียวอะไรเป็นป้าป้าจีไรจ้าเลย พี่รอสั่งเลยไปไกลเนี่ยเด้งหัวแล้วจีไรเด้อผู้องผู้พิอสักข่าวเด้งกลางกลางจ้าเนี่ยไปเลยไหมฉันนอนรู้ปลุกตัวเนี่ยตู้จีลาจ้าเราที่ไรเช่นเจ้าเด้งอาตัววันที่ตายพิองพิอาไปและที่สกัดละมากูทางพิอาลาลีปารอเร่เพื่อแต่ไม่ใช่นายจะมาเลยจะมาเรียนเช่นนี้อันนี้โอ้โหสั่งเล่ากูมีอาสวะกูเต้นสับปีต่อมาพิอาไปเองอากูเลยมีอาไปน่าเสนอตัวเลยเจ้าจะมีอาจิตมาเรื่อยใช่